ဒီကြာဈေးကွက်တွေကအများဒီကြာဈေးကွက်လက်ရှိနေကြာဈေးကွက်တွေကိုကျမတို့ဘယ်လိုဟိုဟိုဘယ်လိုပြောမလဲသူတို့ဆီကနေဘယ်လိုထက်ယူမလဲဆိုတော့ပလန်ကိုတော့ချထားတာတော့ရှိရရှင့်ဟုတ်ဟုတ်ကဲ့ဟိုငါပြောတဲ့နေပေါ့နော်ဟိုနေတဲမှာပေါ့နော်အခုကြည့်မယ်ဆိုရင်ညီမရန်ကုန်လိုနေရာမျိုးဆိုရင်ကျွန်တော်တိကျကလူကြီး 50,000 လောက်ရှိတယ်ဆိုတော့ရန်ကုန်မားကတ်ကတုံးဆွဲသူမနေဘူးများတယ်ရန်ကုန်တက်ကတ်မှာတုံးခုလက်ရှိနေတဲ့လူတွေကိုကျမတို့ကနေကြတခြားနေကြတယ်နဲ့ပြန်ပြီးတော့မှအပြန်ဝင်နေရတဲ့အချိန်ခါလည်းဖြစ်တယ်ရှင့်ပို့ဆိုးတာကသူတရုတ်ပြည်ကနေကြစည်းတွေဝင်လာတာလဲပို့ဆိုးတယ်ဟုတ်သူက ဟုတ်ကဲ့အဲ့ဆိုရင်မအကယ်ပြီးပေါ့နော်ကျွန်တော်ကျွန်တော်ကြင်နယ်လို့ပြောလိုက်တဲ့အချိန်မှာမြင်တာဥမာမွန်တို့ရခိုင်တို့ဆိုရင်နည်းနည်းစစ်မဖြစ်ဘူးမှာလက်ရှိမှာပေါ့နော်ဟုတ်ဟုတ်ဟုတ်အဲ့အဲ့လိုမျိုးဒေတာတွေရတယ်အမားတို့ပစ္စည်းတုံးဆွဲတဲ့သူနည်းရလားဒါမှမဟုတ်ကိုယ်ဟာရောဟိုမပို့ပြလို့များလားမှာ အားဝေးတဲ့ဒေတာတွေကြတော့မပို့ဖြစ်ဘူးကချင်ပြည်နယ်လောက်ဆိုတော့ပို့ဖြစ်တယ်အာတအားဝေးတဲ့နေကြစီဘာကြောင့်မပို့ဖြစ်လဲဆိုတော့နေကြစီကစီစော်နန်းနာမြန်တယ်လေဟုတ်ကဲ့ဟုတ်အဲ့တော့ဟိုလောတဲ့ကတော့အမဒါကက်ကိုအရင်ကြီးမျောလင့်ထားဘူးလက်ရှိ maintain ဟိုဒီဒီတိုင်းလေးဆက်သွားဖို့လည်းတော့တော်တော်လေးပလန်ဆွဲထားတဲ့လူနားလေလူရတာပေါ့နော်မဟုတ်တယ်ဟိုတအားကြီးတက်ဖို့လေကျွန်မမမျောလင့်ထားဘူးလက်ရှိရှိနေတဲ့ဈေးကွက်ကိုပဲဟိုကြမသွားအောင်ဆက်ထိန်သွားမယ်လို့ပဲရည်ရွယ်ထားတယ်လောလောဆယ်တော့ဟုတ်โอเคဟုတ်ကဲ့ပါမှာဟုတ်โอเคအကျေးဇူးပါတယ်ဟိုအမစင်တန်းဦးတို့ရောမှာအမတို့လည်းပလန်နေတော့ချနေပြီနဲ့ဒီချိန်ဆိုရင်ဘယ်လိ
ဟုတ်ကဲ့မှာအော်ကျွန်တော်တို့ကတော့စားသောက်ကုန်ဖြစ်တဲ့အတွက်ကတော့ဒီကိုဗစ်ကာလကောဒီနိုင်ငံရေးခက်ခဲမှာကတော့တိတ်တော့မထီပါဘူးရှင်အဲကျွန်တော်တို့ကလည်းပိတ်ရက်လည်းတိတ်မထားတော့နေဘယ်လိုမျိုးကြောက်လဲပါလေအဲ့တော့အယောင်းဝယ်ကတော့စားသောက်ကုန်ဖြစ်တဲ့အတွက်တော့လုံးဝတော့မကြောက်ဘူးဒီနှစ်လုံးဒီနှစ်ကြရင်တော့ကျွန်တော်တို့ကဒီရန်ကုန်မြို့မှာကျွန်တော်ကလှိုင်းတိုင်ရာရွှေပြည်သာမြောက်ဥက္ကလာတောင်တကုန်တင်းရင်အဲ့ဒီမြို့နယ်တွေကိုအဓိကထားပြီးတော့ဖြန့်လာဆိုတော့နောက်ထပ်ထပ်တိုးပြီးတော့ဟိုကတ်စတမာအစ်စ်တွေထက်ရှာပြီးတော့ဟိုချဲ့ပို့တော့လောက်ထားလို့ရှိဟုတ်ကျွန်တော်ပြီးခဲ့တဲ့တစ်ခေါက်ကအမမေးတဲ့မေးခွန်းနေမှတ်မိသလောက်ဆိုရင်ပေါ့နော်အမကတော့များသောအားဖြင့်ဟို import ဝင်တဲ့ဒီပစ္စည်းတွေကိုဖြန့်လာလားလို့ပေါ့နော်ဟုတ်ပါတယ်ရှင်ဟုတ်ပါရှင်ဟုတ်အကယ်၍ပေါ့နော်အခုမြန်မာနိုင်ငံမှာကြည့်မယ်ဆိုစစ်ဖြစ်နေတဲ့နေရာအများစုကနေဆက်နေရာတွေပေါ့နော်အကယ်၍အဲ့ border gate တင်ရနေဝင်လာတဲ့လမ်းကြောင်းက2022ခုနှစ်မှာအခြေအနေတွေပိုဆိုးလာခဲ့ရင်တော့မှဘယ်လိုတွေကြိုပြီးတော့ညှိထားတာတွေမျိုးရှိလာမှာကျွန်တော်တို့အခုဆိုရင်ဒီမြောက်ပြည်ဘက်မှာဖြစ်တယ်ပေါ့နော်အဲဒါပေမဲ့လည်းသူ့အနေနဲ့သူကတော့ PC ကတော့ဝင်နေတယ်ကောအဲ့လိုဘလောက်ကြီးပဲဟိုမှာ leak ကောင်မှာဖြစ်တယ်ပဲပြောပြောတော်လန်ကနေတော့ဝင်နေတယ်အဲအဲ့လိုဆိုတော့ဟိုဟိုအရင်ကြီးတော့နည်းနည်းတော့အခုဆိုရင်တရုတ်ပစ္စည်းရောနည်းနည်းထိသွားတယ်အရင်တော့ဆိုကျွန်တော်ကတရုတ်ကြောင်းလိုင်းတွေရောင်းရောင်းလာတယ်အခုတော့တရုတ်ကဝင်ခွင့်နေနည်းနည်းပိတ်ထားလိုက်တော့အဲ့ဒီပစ္စည်းမှာတော့နည်းနည်းရောင်းကြသွားတယ်ကျန်တာကတော့တော်တော်လေးအဆင်ပြေတယ်ဟုတ်ကဲ့မဟုတ်အဲ့တော့အမားတော့လောတဲ့ရန်ကုန်ပဲပေါ့နော် target ကတော့ဟုတ်ရန်ကုန် target ထားတယ်ဒါပေမဲ့အဲ့လို save plan မှာ target တူတော့မယ်ဆိုတော့အခုနေသမားကြီးတော့ရှာနေပြီနောက်ကျွန်တော်ကကြောက်လေဒီဟိုမိသားစုစီပွားရေးလုပ်ငန်းလိုမျိုးဖြစ်နေတော့လူကလည်းရန်ဝင်တဲ့အမများဘူးလေဟောအဓိကကကိုကိုတိုင်းပါဝင်ပြီးလုပ်နေတာအများကြီးတဲ့ကြောင့်မို့လို့အဲ့နေသမားတွေမှလည်းအားနေချက်ရှိနေတယ်အဲ့ဒါပေမဲ့ဒီနှစ်တော့ထပ်ပြီးတော့နေသမားတွေတို့တော့ကိုယ့်ရဲ့ account page လောက်တာတို့အဲ့အဲ့လိုမျိုးတော့တိချပြန်လုပ်ဖို့တော့စိတ်ကူးထားရင်ရှင်ဟုတ်ဟိုပုံမှန်ဆိုရင်တော့အမကြီးကျွန်တော်တို့ company အကြီးတွေဆိုရင်တော့တို့ရဟို target တစ်ခုချဲ့တော့မယ်ဆိုရင်ဟိုဒီ data တွေမှာ research တို့ဒါမှမဟုတ်လည်းတို့က information တွေကိုရအောင်ယူကြရတယ်ပေါ့နော်ကျွန်တော်တို့အမတို့လို့ company အသေးလေးတွေကြတော့အဲ့ information တွေရဖို့ခက်တော့အမရောအခုလောလောဆယ်အမဒီ ney တွေဘက်ကိုဖြန့်မှုစူးစမ်းတဲ့အချိန်မှာပေါ့နော်လုံလောက်တဲ့ information ပေါ့ဥမာအမကျွန်တော်စီတင်ပြောရင်လဲကူရင် sorry ရန်ကုန်ဆိုလဲကူရှိမယ်အင်းတကော်ရှိမယ် okay အဲ့ဘက်မှာရှိတဲ့
a chella go on a Uma Louis Blauchi, a now do Blauchi, a Tesso and let him a Louis Blauchi, so a chella di Rio, a maru, you know, you be some chajadala, Hamamoe, Gua Ibermachi, Didag and Diago Vesado Rio, do, Dibang Abjasi Pianine, Pianine, Machine, so that do you think, Bono, Sina Voneve, who say what chajala, Blumialo Jalandi. โอเคครับดูโชว์แชร์ดิบ่หมูดิพี่แล้วมาอะไรเสร็จเฉยจ๋าเลยบ่โอเคครับโอเคครับโอเคครับโหเจนเนี่ยอกูดิมาดิบ่เนาะจนเอาดิตะชู่อกูดิลงงานเนี่ยหมุนไม่หลบครับโหไอ้อกูโหลงงานนี่อนิเนี่ยบ่เนาะซีสตาร์เก็ตดิเนี่ยทําเหมือนโฟกัสก็เลยบ่รู้เหมียสวยทาเลยครับเสียก็เปลี่ยนย่องนี่อืมย่าเลยย่าเลยเปล่าป่ะงาถามอ่ะครับอ้าวแล้วอกูจนอกูคุมเว้นมาจะแช่ซ้อนอกูเนี่ยเปล่าละสาลิเป็ดละอกูเปลี่ยนเสร็จมะล่ะกู ยาเลยกดแต่มีเป็ดมาไว้ซื้อยังเป็ดไล่ลาละเป็ดไล่ลาละอ๋อนี่ตะนี้ก็จะโหลผิดนี่ครับๆอะสู้อกูเนี่ยซ้อนซีสตาร์เก็ตกลีเนี่ยโหอะไรเสร็จพี่เปล่าบ่จนเราไม่มีอ่ะตั้งชื่ออ่ะรู้ไม่มีอะไรบ่อ๋ออ่ากดแต่เมย์ไล่ดาว่าบ่เนาะบาโลตาร์เก็ตกูปูพี่รอมาตื่นไล่เลยบ่เนาะคุณน่ะว่าโอเคโอเคบาโลตื่นไล่เลยสรุปเราดีเนียบ่เนาะใช้ยังแล้วปีกันนี้พี่บ่ พี่กันนี่วินัยแล้วถ้าแช่ลงยามเปโปรดักชั่นแช่ลงยามเปพี่รู้สึกเราอะคู่ว่าบ่ตัวเมียเรามาเลิกได้ปองซันนี่เลิกพี่รอมาเราตั้วแม่บ่ลูกดิเลยเนเนเลยโหเทรนท่าได้เลยสิเดสู้ท่าได้สิเดบ่อะเราจะมาโลดีแท้ปูพี่ตั้วลงยาเลยแม่รู้တော့เทียนน่ะบ่เนาะอะเราจะมาตาร์เก็ตโหถ้าเมียนไล่ล่ะตะซะตะซะนี่นี่บ่ตะซะนี่นี่ถ้าเมียนไล่တော့ โอเคโอ้อกูรู้สิยังบีอาร์ดีปีด้วยไม่ผิดน่ะครับรีเอ็กซ์โปล่ะดาม่วยปีด้วยปีด้วยเป้กดปีด้วยเอามาดีเป้แชมป์ปีเนี่ยแชมป์กะยาบ่โอเคอะคูกะยาก็แชมป์กะยาเป้กูกะยาก็ตั้วลงไม่ได้สรุปดิแชมป์ปีเนี่ยแชมป์ปีเนี่ยมามากะอกลงโหอกลงไม่ห่มเนาะมากลงนี้บ่เนาะยาอ๋อเราตั้วแม่บ่ อะไรเหมือนเราแมนทาร์ดีไซน์ควอรี่แล้วยงควอรี่แล้วพ่นโบเลยโอ้ซีซั่นเนี่ยครับโอเคแล้วก็ถ้าก็แชมป์แชมป์ด้วยกูแมนทาร์ดีทาร์เก็ตป่ะเนาะแชมป์ปีเนี่ยตะคู่ด้วยแมนทาร์ดีทาร์เก็ตป่ะเนาะโอเคครับจนเราอกูเอ็กซ์โปแมนเอ็กซ์โปมาเอากูแต่โอเคโอเคแต่ไปแต่ไหนเราไปเลิกได้สรุปโอเคครับ เอาเจนเนี่ยกูดิมาดิครับเนี่ยจนเราจะช่วยลงงานเนี่ยจนเราไม่ตีเลยครับเนี่ยไอ้รอกูรู้เท่มาล้อเลยทาร์เก็ตสวยทาร์เลยดูดิเป็นโฟกัสเลิกทาร์เลยหาดิชินจะแช่ซวยนี่ไปบ่ครับอืมบรีนบอสก็เสียซวยนี่จริงๆเนี่ยดูโอเค โอเคเสียเสียเอเสียดาเกจนเราบอกได้นะเสียดาเกอ่ะอควนอควนมูรอไทม์โหตั๋วเลยเสียดาเกก็ไปตั๋วไปตรงเนี่ยตรงเนี่ยเตียนนี่มาไปได้เนาะโหตัวนี้ใส่แท้มาใส่แท้มาใส่ยางกาวนี่เลยลูกเทียนเอาลูกไปถ่าไล่ตาพี่แล้วมาเราไปตะกาพ่นพี่แล้วยางไว้เลิกจ๋าล่ะ ที่ระกาที่ระกาไปเลยจ้ะเนี่ยตันตะกาตะกาอีช่าไล่นะตะกาพ่นท่าไปเสียสิมาเออไฟแนนเชียลแอคเคาท์เนี่ยนักคู่เราสิมาบ่เสียนักคู่มากูไม่ใช่ล่ะนักคู่ท้าเนี่ยชุบเลยนักคู่มากูไม่ท้าเสียเนาะอะเสียนี่กูเห็นกรมนี้สิ้นเปลี่ยนเนี่ยเสียต่ายไปมั้ยเนาะเสียไม่ใช่ว่าเราไม่ทีมสิเด Jangan aku bunyi macam tinggi. Oh bau. Saya ada ingat cenderung misa biar mah.
What is the meaning of sales focus? What is the meaning of meaning of sales target? Sales focus karo amaga ma naga so shin ne khu so 2020 sa bi 2022 ma belaw law chang chin de le law law phit la su chin le so focus tha da ba ho sait the ma tin nai le phit da raw ma hoh focus so sait phin ya da lo ya da ma hoh bian nit ka yang ji belaw chi le chi pi twa de nit ma hoh no ho bae de nit ko pyo da ခု လက်ရှိ ရောင်း နေတာ ဘယ်လောက် တုန်း အခု ဆို ပါဆို 2021 ဆိုရင် 2020 ကို ကြည့် ရအောင် 2020 တုန်း က ဘယ်လောက် ရောင်း ခဲ့ ရလဲ 2021 ကို current situation ဆိုတဲ့ ထဲ မှာ ထည့် မယ် လက်ရှိ current မှာ ဖြစ် နေတဲ့ အခြေအနေ က 2021 ကို ကို ဘယ်လို ကြော် ဖြတ် ခဲ့ ရလဲ နော် တက် လိုက် ကြား လိုက် တက် လိုက် 2021 ရဲ့ graph ကို ကြည့် မယ် ဆိုရင် တကယ် ကို line ထား နေတာ တွေ့ ရ တယ် ဘယ် ဖြစ် ဖြစ် business လုပ် တဲ့ ခါ မှာ ဟို တခု လဲ တက် သွား တာ မရှိ တက် လိုက် ကြား လိုက် တက် လိုက် ကြား လိုက် က ကျင်းနေရရပေါ်မှာ external ရော internal ရော နှစ်ခုစလုံးပေါ်မှာမူတည်ပြီးတော့ပြောင်းလဲနိုင် environment ကိုကြည့်လိုက်တဲ့အခါမှာ external environment ကြောင့်ဘာမှပစ္စည်းမဝင်တော့တာရှိတယ် external environment ကြောင့်ဟိုသွားရေးလာရေးတွေအဆင်မပြေတော့တာရှိတယ် rebound line တွေပိတ်တယ်ဒီကြီးသွားလာရေးတွေခက်တယ် သွားရေးလာရေးကုန်စည်ပို့ဆောင်ရေးတွေမလွယ်ဘူးဆိုတာမျိုးတွေဖြစ်တယ် ဒါထဲမှာဆိုရင် 2021 ရဲ့ခြေပိုင်းမှာ 20 အကုန် 21 အခုမှဖြစ်လို့ရှိတာ ကုန်ကားသမားတွေကကောင်းမောင်းညင်တော့ဘူးဆိုတာမျိုးတွေအထိကြားလာရတယ်ခဏခဏသူတို့နှာခေါင်းတက်လောက်ခံရတော့ကြားတော့နှာခေါင်းတွေနာနေပြီမမောင်းညင်တော့ဘူးဆိုတာမျိုးအထိဖြစ်လာခဲ့ကြတယ်ဆိုတော့အဲ့ဒါကလည်းပုံစံစီစဉ်မှုကိုနောက်ရက်ဖြစ်စေတဲ့ကိစ္စလော့ဂျစ်စတစ်ကိုနောက်ရက်ဖြစ်စေတဲ့ကိစ္စအဲ့တော့အဲ့ဒီကနေမှအတက်ကြတွေများလာတယ်ကုန်ပစ္စည်းရဲ့စီစဉ်မှုမေးသွားတဲ့အခါမှာဒီမန်း
သူ့ရဲ့ဂုံစီကရက်အကန့်တရှိတယ်။ဘယ်ရက်အကန့်တအတွင်းမှာမေဂျာကစီထွက်တဲ့မျိုးဒီထွက်လာတယ်ထွက်လာတဲ့စီကတကယ်တိတ်ခွဲပြီးတော့စီအဖြစ်ဖြစ်နေတဲ့စီမဟုတ်ဘူး။မေဂျာထဲမှာငကိုတဲ့အောင်းနေတဲ့အောင်းစီသာဖြစ်တယ်။အဲသူ့မှာတက်တန်းရှိတယ်။အဲမှာ ring set ဆိုတဲ့ status တစ်ခုကိုဖြတ်တန်းရတယ်။အဲ ring set ကိုကျွန်တော်တို့ကဗမာလိုပါပြောလဲဆိုတော့တန်ကြီးစော်နန်းနေဆိုတာမျိုးဖြစ်တယ်။စီကြီးစော်နန်းနေဆိုတာမျိုးဖြစ်တယ်။တကယ်တော့အဲ့ဒါအခုသမားရှိနေတဲ့အစီဓာတ်ပြေဝအစီဓာတ်ကနေ saturated fat ကနေအသွင်ပြောင်းဖြစ်လာတယ်။ဒါကတားရတဲ့တောက်တဲ့ကုန်တွေမှာအများဆုံးဖြစ်လို့ရှိတယ်။ခဏရဲ့ကျော်သွားရင် expire ဖြစ်သွားတယ်ဆိုတာရှိတယ်။နောက်ပြီးတော့မှတမတ်ရဲ့အတွင်းမှာတမတ်တဲ့နေရာကိုအရောက်မပို့နိုင်တဲ့အခါကျတော့ဆုံးရှုံးမှုတွေရှိလာတယ်။ပို့သွားပြန်ရင်လည်းရောက်လို့ရှိရင်အခက်မတင်ရင်နာမည်ပြည့်အောင်မယ်။ရောက်တာငါတို့မကောင်းတာတွေပို့တယ်ဆိုပြီးတော့ပြည့်အောင်မယ်။အဲ့တော့အဲ့ဒီမှာဆုံးရှုံးမှုတွေရှိတဲ့အခါမှာကျသွားတယ်တခါဒီမားနဲ့ supply နဲ့ kait တဲ့အချိန်မှာပြန်တက်လာတယ်တက်လိုက်ကြလိုက်တက်လိုက်ကြလိုက်ကအဲ့ဒီ2021တခုလုံးဟာတော်တော်ဆူဆူဝါးဝါးလိုင်းကြီးကြီးတွေထနေတာတွေ့ရပေါင်းပြီအဲ့ဒီလိုင်းတွေကနေကိုပါအမြတ်ရမလဲဆိုတော့ဘယ်လိုင်းဟာဘယ်လောက်ထိညံ့သွားပြီးတော့ဘယ်လိုင်းဟာဘယ်လောက်ထိနိုင်မလဲဆိုတာကို curve နဲ့လေ့လာဘယ်လောက်နဲ့ဘယ်လောက်ကြားထဲမှာတော့ဘာဖြစ်သွားလဲအဲ့ဒါဘာကြောင့်ဖြစ်တာ virus infection ကြောင့်ဖြစ်တဲ့သို့မဟုတ်ဟို data မတည်ငြိမ်မှုတရားဥပဒေမစိုးမိုးမှုဆိုတာတွေကြောင့်ဖြစ်တယ်အဲဒါမှမဟုတ်ပြစ်ခတ်နေကြလို့ဖြစ်တယ်သွားလို့လာလို့မရအောင်ဖြစ်နေကြတယ်ဒါမှမဟုတ်ကိုယ်ပစ္စည်းတွေဖျက်ဆီးခံရသလားအဲဒါတွေလည်းထက်တွေ့ရတယ်အဲဒါတွေအားလုံးကိုတစ်ခုချင်းထက်တွေ့လိုက်ရင်ဘာကြောင့်ဖြစ်တယ်ဆိုတော့အဖြေရဲ့အနည်းဆက်ဆုံးအမှန်ဟိုတိတိကျကျမဟုတ်သိတာအနည်းဆက်ဆုံးအဖြေမှာတစ်ခုကိုရနိုင်တယ်အဲတော့အဲ့ဒါတွေအားလုံးဟာကိုယ်အတွက်ထက်စဉ်းစားရမယ် case တွေဖြစ်တယ်အဲ့ဒီ factor ကိုထည့်စင်စားပြီးရင်အခုလက်ရှိရောပဲရှိနေလေစဉ်းစားလိုက်လက်ရှိနောက်ဆုံးအခြေအနေကတစ်နှစ်တာရဲ့နောက်ဆုံးပိုင်းမှာလူတွေကမထူးတော့ပါဘူးကွာဆိုတဲ့စိတ်မျိုးဖြစ်လာသလားဒါမှမဟုတ်ပို့ပြီးတော့ခံနိုင်ရင်ရှိလာသလားပို့ပြီးတော့ကြောက်လန့်စိုးရိမ်လာကြသလားပို့ပြီးတော့ခြွေတာလာကြသလားပ
ပို့ပြီးတော့ပတ်စံတွေရှာနေကြသလားပို့ပြီးတော့သုံးစွဲနေကြသလားအဲဒီချက်တွေကိုကြည့်ပြီးစဉ်းစားကိုယ်နယ်ပယ်တစ်ခုတည်းကိုစဉ်းစားလို့မရဘူးနယ်ပယ်အသီးသီးကိုဖြန့်ပြီးစဉ်းစားဥပမာအင်ချမ်းမြေဈေးကွက်ပါဖြစ်နေလေကြည့်ပါဒါအတိုင်းပေါ်မှာကြည့်ရင်မြင်ရတဲ့ကိစ္စကုန်စည်တိုင်းဈေးကွက်ပါဖြစ်နေလေဒါလည်းလိုင်းပေါ်မှာကြည့်ရင်မြင်ရတဲ့ကိစ္စစားသုံးပြီးနိုင်ရဲ့ထွက်ရှိမှုပါဖြစ်နေလေဒါလည်းသိနိုင်တဲ့ကိစ္စရိတ်သိမ်းမှုအောင်မြင်မှုဒါလည်းသိနိုင်တဲ့ကိစ္စနောက်တစ်ခါတည်ယူဖို့ဆောင်ရတဲ့နေရာမှာဘယ်ဈေးတွေဘလောက်တက်သွားလဲဘာကြောင့်တက်တာလဲလက်ရှိဈေးတက်လို့တက်တာလားဟို risk factor တွေဒီချက်ပုံများတဲ့ risk factor တွေကြောင့်ဈေးတက်တာလားလူတွေမတည်မဆောင်ရဲမသွားရဲမလာရဲဒါကြောင့်မလို့သွားရဲတဲ့လူကဈေးပုံယူပြီးပို့ပေးမယ်ဒါဆိုရင်ကုပ္ပစီကလည်းအထိုင်လျောက်ဈေးတက်တော့မှာအဲ့တော့ဒီထဲမှာနောက်ထပ်စဉ်းစားလို့ရတာကျောင်းကုန်ဆိုရင်ကုပ္ပစီကိုကိုယ်ကဈေးတင်ရောင်းလို့ရနိုင်တဲ့ပစ္စည်းမျိုးလားဒါမှမဟုတ်ဈေးငြိမ်မဖြစ်မှာလားဒါလည်းစဉ်းစားအောင်ဆိုတော့ဈေးကွက်ထဲမှာရောကိုယ့်ရဲ့ပြန်ရက်တွေကဈေးကိုတင်ယူနေသလားရှော့ယူနေသလားငြိမ်ယူနေသလားဒါကိုလည်းစဉ်းစားဖို့လိုတယ်အဲ့ဒီဟာလေးကိုဘယ်လိုအပြောင်းလဲလုပ်ကြမလဲဘယ်အပေါ်မှာအခြေခံပြီးပြောင်းမလဲဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာကတကယ်တော့ branding အကြောင်းကိုပြောမှာ brand ကောင်းနေတယ်ဆိုရင်ခုနကိစ္စတွေတော်တော်များများကို brand တစ်ခုတည်းနဲ့ထိန်းချောင်းလို့ရတယ် branded ဆိုတဲ့ဟာပုံမှန်မူတည်ပြီးတော့ထိန်းချောင်းလို့ရတယ်အဲ့လိုမှမဟုတ်ရင်ခုနစီးနေတဲ့ line ကြီးပေါ်မှာ light စီးနေရမှာပေါ်တက်လိုက်အောက်ဆင်းလိုက်နဲ့စီစဉ်နေရမှာပါ။ဒါဆိုဒါကတော့ဟို brand နဲ့ဆိုင်တဲ့ကိစ္စခုန sales focus sales target အဲ့နှစ်ခုနဲ့ကြားထဲမှာတကယ်တမ်းထိန်းချောင်းမောင်းနေတာကဘာတူလဲဆိုတော့ brand သာဖြစ်တယ်။အဲ့တော့ brand ခုကဘလောက်ခိုင်မာတယ်လဲအဲ့ဒီခိုင်မာတဲ့အပေါ်မှာ trust ဘလောက်ရထားလဲလူတွေဘလောက်ယုံကြည်ထားလဲယုံကြည်ထားတဲ့အပေါ်မှာဘလောက်ဝယ်ကြတယ်လဲအဲ့ဒါကိုစဉ်းစားစဉ်းစားဖို့အတွက်ကဘယ်နယ်ပယ်မှာမဆို brand ဆိုတဲ့ကိစ္စရှိပါတယ်ကြည့်တော့အဲ့ဒီ brand ဆိုတဲ့ကိစ္စကိုစိတ်ဝင်စားကြရအောင်ဟုတ်လား sales focus ကိုအထိုင်လျောက်ပြီးသွားတဲ့အခါမှာ sales target ရှင်းနှစ်မှာခုမှ sales target ကတယောက်ချင်းကိုသတ်မှတ်ပေးရအယောင်သမားတယောက်ချင်းကိုသတ်မှတ်ပေးရကိုက company အနေနဲ့ focus လုပ်ပေးလိုက်တယ်လုပ်ပေးလိုက်ပြီးတဲ့အခါမှာအယောင်တာဝန်ခံတွေရှိလိမ့်မယ်ဘယ်နယ်မြေကိုဘယ်သူတာဝန်ယူပြီးရောင်းနေတာဘယ်နယ်မြေကတော့ဘယ်သူနယ်မြေဘယ်လောက်တာဝန်ယူပြီးရောင်းရတာနော်ဒါကိုအကားလို့ဆိုရင်ဒါပို့ပြီးတော့ကြည်ကြည်ပြတ်ပြတ်ဆွေးနွေးနိုင်ပါလိမ့်မယ်သူတို့မှာတာဝန်ယူထားရတဲ့ area အသီးသီးရှိတယ် area manager area executive စသဖြင့်ပေါ့နော်ခေါင်းဆောင်မျိုးမျိုးတက်ပေးထားတယ် branch manager ဆိုတော့အဲ့လိုလူတွေကသူ area ထဲမှာဘယ်လောက်ရောင်းရမလဲဒီနှစ်အတွက်ဘယ်လောက်ရောင်းရမလဲဆိုတော့သတ်မှတ်ထားပြီးသားရှေ့နှစ်အတွက်ဘယ်လောက်ရောင်းရမလဲဆိုတော့သတ်မှတ်ထားပြီးသားအဲ့ဒီရှေ့နှစ်အတွက်ဆိုတဲ့ target ဒီအခုနှစ်မှာဘယ်လောက်ရောင်းရသလဲဆိုတဲ့ပုံမှာအဲ့တော့ဟိုအခုနှစ်မှာရောင်းရတာနည်းလို့ရှင်းနှစ်မှာတိုးရောင်းမယ်အဲ့လိုမဟုတ်ဘူးเนาะအချိန်တွေပေါ်မူတည်ပြီးတော့ရှင်းနှစ်မှာနည်းမြေချက်ထွင်ပါလားသို့မဟုတ်ရောင်းအားတက်လာအောင်ရောင်းအားချက်ထွင်ပါလားဒေနုံလျှော့ချပြီးတော့ပြန်ဆိုင်ပါလား service ပိုကောင်းအောင်လုပ်ပြီးပြန်ဆိုင်ပါလားပြန်ဆိုင်မှုကိုတော့တိုးချက်ရအဲ့လိုနဲ့တယောက်ချင်းအယောင်တာဝန်ခံတယောက်ချင်းရဲ့အရေးချင်းကို challenge လုပ်ရတာက sales target ဖြစ်တယ်အဲ့တော့အဲ့ sales target ကလည်းတစ်ဖက်မှာ challenge လို့ရှိလာပြီဆိုရင်given date အယောစားရှိလာမယ် compensation ရှိလာမယ်မင်းအဲ့ဒီ target ကိုမှီလာရင်မင်းအတွက် bonus က value ပေးမှာဒါကြိမ်တော့တစ်ခါတည်းသတ်မှတ်ပြီးတော့ပေးရမယ်တစ်ခါတည်းသတ်မှတ်ပြီးတော့ပေးရမယ်အဲ့ဒီချက်ကိုကြော်လာမင်းဟိုဒီဟာကပေးမဲ့ဟို target အဲ့ဒီ target ကို hit ဖြစ်အောင်ထိလာအောင်ရောင်းနိုင်ရင်မင်းအတွက်ဒီလောက်ရမယ်အဲ့ဒီ target ကနေဘယ်လောက်ကြော်သွားရင်မင်းရကြိမ်တော့ဘယ်လောက်ရမယ်အဲ့ဒီပုံမှာလေကိုကသူ့ကို incentive ပေးထားရတာမှဒါတဲ့ဒီစာကကပြည်မိမယ်ကြော်လွန်မယ်ဆိုတာမျိုးဖြစ်လာအဲတခါသူ့ကိုလည်းသတိပေးထားမှာတချို့ကမေးပြီးတော့ဆွဲတင်တတ်တယ်ဒီနေ့ငါတလောက်ရောင်းပြီးနောက်နှစ်ကျရင်တို့လာအောင်မှာသူကသိနေပြီသားဘဝပဲအတိအကျသိနေတာဖြစ်တဲ့အတွက်နောက်နှစ်အတွက်ဒီနေ့ကလေးကချန်တာအောင်မှာဆိုတာမျိုးလုပ်တယ်မလုပ်ပါစေနဲ့သူလုံနိုင်တဲ့နားအစွမ်းကုန်လုပ်ပါနောက်နှစ်မှာမင်းကိုဒီထက်ကြီးတဲ့ရာထူးပေးမယ်ဒီထက်ကျယ်ပြန့်တဲ့နယ်မြေပေးမယ်ဒါကြောင့်မလို့မင်းဒီနှစ်ကိုကြိုးစားဖို့လိုတယ်မင်းလုံနိုင်တဲ့နားအစွမ်းကုန်လုပ်ပါဆိုတာမျိုးနဲ့အားပေးရမှာဆိုတော့ sales focus sales target ဆိုတာအဲ့ဒါပါအဲ့ဒီကနေမှကျွန်တော်ဒီနေ့အတွက်ဘာသာရဆွေးနွေးမဲ့ဘာသာရက branding ဖြစ်ပါတယ်အဲ့တော့ branding အကြောင်းကိုပြောကြည့်ပါအောင်အမြင်ရရင်ပြောပါ okay အားလုံးမြင်ရပြီဖြစ်ပါတယ်စားပြီကကျွန်တော်တို့ရဲ့2022မှာကျွန်တော်တို့ဟာဒ
တကယ်စဉ်းစားချင်း2000ရက်ဒီဘက်က2000ရှင်းလမ်းပေါက်20ကောင်းပြီနောက်ဆုံးနှစ်အစ်စ်လို့ပြောလိုက်တာနဲ့ရာစုနှစ်အကြောင်းကိုပြောအောင်မယ်2000ကနေ2100ဆိုတော့ရာစုနှစ် 2099 2100ဒီသွားမှာနှစ်100အဲ့ဒီနှစ်100ကို2020 5ချိန်ဖြတ်လိုက်ရင်အခုက20ရာခိုင်နှုန်းကျော်လာခဲ့ပြီနှစ်100ရဲ့နှစ်ပေါင်း20ကိုကျော်လာခဲ့ပြီ5ပုံတစ်ပုံကိုကျော်ဖြတ်ခဲ့ပြီအဲ့ဒီလိုကျော်ဖြတ်ခဲ့တဲ့အချိန်မှာကျွန်တော်တို့22ဆိုတာကိုရောက်လာပြီရောက်လာဒီနံပါတ်ကအင်မတန်လာပါတယ်2022ဆိုတဲ့ဟာဘယ်လိုခေါ်ပေါ်မှာမသိပါဘူးသူရဲ့ဖြစ်စဉ်ဘာတွေဖြစ်လာမလဲဒီနေ့စတာပဲ2020ကြာရတော့မယ်စလာပြီဘယ်လိုစလာမလဲဟုတ်ကောင်းတော့တတ်တင်ခြင်းနဲ့စမှာလားဒါမဟုတ်ခါတိုင်းလိုပဲတုံရင်နဲ့စမှာလားဒါမှမဟုတ်ပိုကောင်းတော့အချိန်တစ်ခုကိုအန်တီနဲ့စကြမလားဒါတို့ကျွန်တော်တို့စဉ်းစားရလိမ့်မယ်အဲ့ဒီလိုစဉ်းစားလိုက်ရင်ကျွန်တော်တို့ဟာနောက်ပြန်မလှည့်ဘူးWe are not going back. ရှေ့ဝဲသွားမှာရှေ့ဝဲသွားမှာဖြစ်တဲ့အတွက်ဘယ်တော့ကတော့ဘလောက်ရောင်းကောင်းခဲ့တာကြီးဆိုတာမပြောနဲ့တော့မိလိုက်တော့ဘယ်တော့ကဆိုတာကျွန်တော်တို့ရှိမှာမရှိတော့ဘူးဘယ်တော့ကမှမရှိတော့ဘူးဘယ်တော့ဆိုတာစဉ်းစားမယ်ဘယ်တော့ဖြစ်လာမလဲနောက်တစ်လနေဖြစ်လာမလားနောက်ကလနေဖြစ်လာမလားနောက်သုံးလနေဖြစ်လာမလားဆိုတာကိုပဲစဉ်းစားကြကြည့်အဲ့တော့ကျွန်တော်တို့က challenge တွေကိုအရင်တွက်ကြည့် opportunity ဖြစ်လာမှာပေါ့အဲ့တော့ challenge ကဘာလဲတဲ့နံပါတ်1ဒီနေ့အားလုံးကျွန်တော်တို့ကြုံတွေ့နေရတဲ့လက်စစ်ပြဿနာလက်စစ်မျိုးလုံးလောက်ပြဿနာအဲ့တော့အကြောင်းပြချက်အမျိုးမျိုးရှိပါတယ်ဒီလက်စင်မီမလုံးလောက်လာခြင်းဟာ CNG ဒီမော့ပြန်သွားလို့ငွေကဒီမှာရောင်းစရာမှာဒီလိုမှာကထားပြီးတော့ CNG အသွင်ပြောင်းပြီးတော့လက်စင်ထုတ်ပေးနေတဲ့ဒီမော့တွေရှိတယ်ပြန်သွားပြီးဒီကဒီမော့လည်းပြန်သွားပြီးရောင်းကောင်းဒီမော့လည်းပြန်သွားပြီးဆိုတဲ့သတင်းတွေထွက်လာတယ်အဲ့ဒါကြောင့်မမျှနိုင်ဘူးအဲ့ဒါက1000 MW လောက်ရှိတယ်နိုင်ငံလုံးမှာတုံးနေတာ4700 MW လောက်1000ဆိုတဲ့အတွက်လေးပုံတစ်ပုံကြီးပါကျော်သွားပြီးရှိတော့တခါတဘာဝတန်းွေဖြစ်ရှိမှုနည်းလာတယ်နေလာတဲ့အတွက်တဘာဝတန်းွေနဲ့လက်ပတ်ရတဲ့စက်ယုံတွေကလည်းလက်ပတ်နိုင်စွာနေသွားတယ်ထုတ်လုပ်နိုင်စွာနေသွားတယ်တတိယတစ်ခုဆယ်ဒီမှာမိနစ်ကရေဝင်နေတဲ့အတွက်ဒီနေ့ဆယ်ရနိုင်တော့ဘူးဆယ်ကတမတ်တဲ့အမျက်ပေကိုကြော်လာမှသာတာပိုင်တွေကိုသွားလှည့်ပြီးတော့ရေထုတ်လို့မီးထုတ်လို့ရအောင်တာပိုင်တွေကိုလဲလောက်အောင်အခြေလေး elevation မှာမရှိနေဘူးကြီးကအဲ့လောက်ထိမတက်လာဘူးမတက်လာတဲ့အတွက်မရဘူးအဲ့တော့အခုမိုးကုံလို့ဆောင်းရောက်လာပြီဒီနေ့မိုးကလည်းလုံလောက်လောက်မရွာခဲ့တဲ့အတွက်ဒီနေ့လည်းမပြေပါဘူးမနေ့တုန်းကအဲ့ဒီလိုမပြေလိုက်တဲ့အပေါ်မှာဆယ်ရီရေမပြေလိုက်တဲ့အပေါ်မှာစိုက်ကြွေးကဏ္ဍမှာတတိကြိုက်တယ်နှွေစပားမစိုက်နိုင်လိုက်ဘူးနှွေစပားဆိုတာဆယ်မကြီးပုံမှန်လွဲပေးတာဟိုဒါထုတ်တော့အောင်လောက်တဲ့ဒီ level ထက်မြင့်နေတဲ့ခါကျမှသူကထုတ်ပေးနိုင်တာနှွေစပားစိုက်လို့ရတယ်အခုအရာမရဘူးမရတဲ့အတွက်မိုးစပားကိုဒုစားပြီးစိုက်ကြတယ်အခုမိုးစပားရိတ်သိမ်းချိန်မှာမိုးစပားစိုက်ထားတဲ့နေရာတွေမှာပြဿနာတွေဖြစ်နေကြတယ်ဘာလို့လဲတော်ပြင်းကြရတယ်ကျွန်တော်တို့မချိုခံရတယ်တို့စဘာတို့ပြန်လာရိတ်တာရိတ်လို့မရဘူးဆိုတော့ပြဿနာတွေကတိတိမမမဟုတ်ဘူးအဲ့ဒါအကြီးဖြစ်နေတယ်အဲ့ဒီဟာတွေကစာနာရိတ်ခါရှားပါမှုဆိုတဲ့ပြဿနာကိုတနေငံလုံးရင်ဆိုင်ရတယ်အဲ့စာနာရိတ်ခါနဲ့ပတ်သက်ရင်မပေါ်ပါနဲ့မတို့ခုပဲလိုရနေတာပဲစားလို့ရနေတာပဲဆိုတော့အခြေအနေကိုမတရားမိပါစေနဲ့တကယ် reality က2022ဒီစာနာရိတ်ခါရှားပါမယ်နှစ်ဖြစ်ပါတယ်အထူးသဖြင့်ကျွန်တော်တို့ကစံစားတဲ့အတိုင်းကြီးပြဆံဝင်တိကထားပြီးစားတာဖြစ်တဲ့အတွက်စာရင်စဘာပေါ်များနေရင်ပြဿနာအများကြီးရှိဘူးအဲဒီတော့ရှားပါသွားတာနဲ့နောက်ဆက်တွဲမမြင်နိုင်တဲ့တရားပြဿနာတွေအများကြီးရှိလာ။အဲ့တော့အဲ့ဒီရာဇဝမှုတွေထူထောင်လာမယ်၊လူရစာစာနာရိတ်ခါအတွက်တတ်ကြမယ်၊ဖြတ်ကြမယ်၊လုကြမယ်၊ရကြမယ်ဆိုတဲ့အမျိုးဖြစ်လာလေ။ဒါကိုသတိထားပြီးတော့ဉာဏ်ဆိုင်ရမှာဖြစ်တယ်။အဲ့ဒါ challenge အကြီးစားကြီးဖြစ်တယ်။ဒုတိယ challenge ကလက်စစ်တာမလုံလောက်တဲ့ပြဿနာ။အဲ့ဒါအဲ့လက်စစ်တာမလုံလောက်တဲ့အတွက်ကျွန်တော်တို့အမှန်မှန်နေရတဲ့အချိန်ကားလာမယ်။လောင်စာစီတွေပို့သုံးရမယ်၊မိစက်တွေမောင်းရမယ်။ solution တစ်ခုကတော့ solar ဒီပညာဟာတော်တော်မြင့်နေပါပြီ။ solar သုံးနိုင်ဖို့ပြင်ဆင်ကြပါ။အခုချိန်တွေကနေစပြီးတော့တက်ဆင်ထားရင်တော့မမှားဘူးဒါတစ်နှစ်တမောင်းနှစ်နှစ်ဒီဝိနာကိုခံစားရမှာကျွန်တော်ကတော့24နှစ်နှစ်လို့ခံမှန်းထားပါတယ်2024အထိတက်ဆင်မီယာရော့ပါသွားလိမ့်မယ်မရနိုင်ဒါတစ်နှစ်တညတရက်တလရဲ့အလုံးမဟုတ်ဘူးနှစ်ချီပြီးတော့သွားမယ့်ဟာဖြစ်တယ်2024အထိရွယ်ပြီးတော့ပြင်ဆင်ထားပါအဲ့တော့အိမ်သုံးကို solar power သုံးပါစက်ယုံသုံးလိုအပ်လာရင်တော့ခံပြီးသုံးကြရပါလိမ့်မယ်အဲ့တော့စက်ယုံတွေလေပတ်ဖို့မိစက်လိုတာပေါ့မိစက်ရောင်းတဲ့လူတွေမိစက်လုပ်ငန်းရှင်တွေမိစက်တွေတွန်းလာတာပါတွန်းလာကြပါလိမ့်မယ်အဲ့ဒီကမှကိုနဲ့အမွေများဖြစ်မဲ့ဟာကိုဒီစားတွက်ချက်ပြီးတော့ဝေကြဖို့လိုမယ်လို့ဒါလမ်းညွှန်ပြပါတယ်ဒါကတော့2022ကနေ2024အထိပေါ်နေတာမဟုတ်ဘူးတကယ်ဖြစ်နေတဲ့ reality ကိုတွက်ပြီးတော့အနာဂတ်ကိုကြိုကြည့်လိုက်တာပါကြိုကြည့်တဲ့အခါမှာဒါဟာအဲ့ဒီလိုများပါလိမ့်ဖြစ်ချင်းလေးမြင်ရမှာပါ next အဲ့တော့ကျွန်တော်တို့ဘာလုပ်ကြအောင်လဲ branding အမှတ်တံဆိပ်တစ်ခုထည်ထောင်ရအောင်ဒီနေ့ကျွန်တော်ဗမာလိုပဲပြောမှာအကုန်လုံးဒီ slide တွေအားလုံးကမြန်မာလို slide ဖြစ်တဲ့အတွက်ဒီနေ့မှစတက်မဲ့ဒါနဲ့ဒီမှာခိုင်စာလို့လဲအလွယ်တကူ study လုပ်လို့ရမယ်ဒီထဲမှာစီးမျောလာလဲ shock မရှိတော့ဘူးနောက်ရက်ကျမှသာ
ဇန်နဲ့ဟာကိုဆက်ပြောပါမယ် strategy ကိုဆက်ပြောမယ်အဲ့ဒါ branding တခုကိုစပြောပါပြီဒါဟာလည်း part of marketing မှာ marketing ကိုတကယ်တော့ branding ကဦးဆောင်နေတာပါဒါမဲ့ branding ဦးဆောင်တယ်လို့ပြောရင်လူတွေကမဟုတ်တော့ပါဘူးကွာ marketing ဆိုတာ marketing ပါပဲ branding က branding တသက်ပါပဲတွေးလိမ့်မယ်ကျောင်းမှာစိုက်ကျက်ပစ္စည်းကိုဈေးကွက်သွားရှာပါ brand မဖြစ်သေးခင်ကာလမှာဘယ်တော့မှဈေးကွက်ရလို့မရှိပါဘူးဒါတည်ကြတဲ့ကိစ္စအဘရန်တခုကိုတိဆောက်တဲ့ဟာမှာအဆင့်လိုက်ရှိပါတယ်အဲ့ဒီအဆင့်တွေကိုဒီနေ့ကျွန်တော်ဆွေးနွေးသွားမှာပါကောင်းပြီ brand ဆိုတဲ့အမှတ်တံဆိပ်ဘယ်ကနေဖြစ်လာတာလဲထုတ်ကုန်ပစ္စည်းတွေဝန်ဆောင်မှုလုပ်ငန်းတွေ company တွေနော်ဒါတွေအားလုံးဟာကိုယ့်ကိုယ် unique kitchen လို့သူများနဲ့မတူခြင်းလို့ brand ဆိုတဲ့အမှတ်တံဆိပ်ဖြစ်လာကြတာပေါ့တချို့ကကိုယ်လုပ်ငန်းကိုအယောင်နဲ့သတ်မှတ်တယ်တချို့ကကိုယ်လုပ်ငန်းကိုဒီဇိုင်းနဲ့တတ်မှတ်တယ်တချို့ကကိုယ့်လုပ်ငန်းကိုနာမည်နဲ့တတ်မှတ်တယ်ဒီဇိုင်းတစ်မျိုးပြီးတစ်မျိုးထုတ်ပြီးတော့တတ်မှတ်တယ်တီချာဖြစ်ချင်တာပါငါနဲ့မတူချင်တာမတူချင်တာဖြစ်တဲ့အတွက်မတ်တစိတ်ဆိုတဲ့ကိစ္စဟာဖြစ်လာရတာဒီမှာကြည့်ပါလူရဟိုးပဲဘယ်ဘက်ဆောင်းဆောင်းထိတ်ကားဆိုရင်လည်းဒါလူတိုင်းရဲ့ယဉ်ကျေးတဲ့မတ်တစိတ်လေးပါ MTV နော် MTV ဆိုတာအဲ့ဒီ logo လေးမြင်လိုက်တာနဲ့ဒါ music television ဆိုတာကိုသိသွားတယ်ဟိုးညာဘက်ထိတ်ဆုံးမှာပြရဲ့အနီရဲ့အစိမ့်ရဲ့အဝါရဲ့လေးတောင်ွက်လေးတွေ Windows ဆိုတာသိနိုင်တယ် Microsoft ဆိုတာကိုသိနိုင်တယ် Canon ဆိုတာကိုလည်းလူတိုင်းသိတယ် Lego ဆိုတာကိုသိတယ် Rolls-Royce ဆိုတာကိုသိတယ် Harley Davidson သိတယ် Mercedes သိတယ် Playboy သိတယ် Coca-Cola သိတယ် Carlsberg Nokia Intel ဆိုတာတွေကိုသိကြတယ် Nike Nike ဆိုရင်စားတော်မကြီးတော့ဘူးဒီအမှန်ကြက်ကလေးမြင်လိုက်တာနဲ့သိနေပြီသားအတိတ်သွားအောင်ဒီသူလောက်ထားတယ်အဲ့ဒါဟာပါလဲဆိုတော့သူအမှတ်တံဆိပ်ကိုသူမြင့်တင်နိုင်စွမ်းမြင့်မားလာလို့ဖြစ်တာအလိုလိုနေရင်တော့လူတွေသိကုန်တာမဟုတ်ဘူးသိအောင်လုပ်ယူရတာအဲ့တော့သိသွားတော့တနည်းအားဖြင့်ဒီနေ့ကျွန်တော်တို့ဘာလုပ်ကြလဲဆိုတော့ဆင်းရဲတဲ့နိုင်ငံတွေချုပ်တဲ့နိုင်ငံတွေအတူလိုက်လို့အဲ့တော့ဒါမှန်စမ်းသာတော့ဟာအဲ့အတူလုပ်တဲ့လူတွေမဖမ်းဘူးလားသက်ဆိုင်ရာကုမ္ပဏီကလိုက်ပြီးတရားမစွဲဘူးလားအယောမတားဘူးလားမလုပ်ပါဘူးအဖြစ်လို့မလုပ်ကြတယ်သူတို့ရှိနေလို့သူ့ကုမ္ပဏီပို့ပြီးနာမည်ကြီးလာတာသူ့ကုမ္ပဏီပို့ပြီးတော့ branded ဖြစ်လာတာလူတွေကသိတယ်အတုဟာအတုပဲအစ်စ်ဟာအစ်စ်ပဲအစ်စ်ကိုတုံးပြီးရလူကအတုဟာအစ်စ်မဟုတ်မှန်းသိတယ်အလားတူပဲအတုကိုတုံးနေရတဲ့လူကလည်းတကယ်တော့သူပဲတုံးချင်မလဲအစ်စ်ကိုချစ်လို့သာအတုကိုတုံးတာပေါ့အဲ့ဒါလို့စဉ်းစားကြည့်အောင်အစ်စ်ကိုသူနာမည်ဖျက်ဖို့ကြိုးစားတာမှမဟုတ်တာနော်အတုတုံးတယ်ဆိုတဲ့လူကငါတို့အစ်စ်တော့မတတ်နိုင်ဘူးကွာဒါကြောင့်မလို့နော်ဒီအတူလေးသုံးပြစီလူပြီးထောင်းလို့ဟာမျိုးလူပြီးထောင်းအဲ့ဒီလုံးကို330လောက်တန်တယ်330လောက်တန်တယ်အနည်းဆုံးတန်တယ်အဲ့ထက်မှရာကနန်းထိရောက်တယ်အဲ့တော့အဲ့ဒီလိုအဲ့ဒီလုံးဟိုအစ်စ်မဝယ်နိုင်တဲ့အခါကျတော့330တန်လောက်တော့ငါဝယ်ခြင်းတယ်အဲလာပြီး made in china ဆိုပြီးတော့ထုတ်လာတယ်စိတ်ကိုတပုံစံနဲ့ပြအောင်လုပ်ထားတယ်သူ့စိတ်ထဲမှာအထိုက်လျောက်ကျေနပ်မှုရဒါမှမဟုတ်သူ့စိတ်ထဲမှာသိနေတယ်ဒါအစ်စ်မဟုတ်ဘူးသူကသိดูเอาหลุดท่าတော့ replica ป่ะเนาะ replica ဆိုတာဟိုပုံပုံดูหลุดท่าได้ห่าอ่ะหลุดลุยาอ่ะเออだจ้ะตัดสายอ่ะคอมมานีကြီးတွေอ่ะလဲသူနာမည်ရထားပြီးသားပစ္စည်းကိုအတူလုပ်ခဲ့အတွက်သူ့မှာအထိုက်လျောက်ဆုံးဆုံးမှုရှိဒါပေမဲ့အဲ့ဒါသူ့ဈေးွက်မဟုတ်ဘူးသူ့ရဲ့ target market ကအဲ့ဒါမဟုတ်ဘူးအဲ့ဒီဈေးွက်ကမဟုတ်ဘူးဒီဈေးလဲသူမရောင်းနိုင်ဘူးမရောင်းနိုင်တဲ့အတွက်သူ့ရဲ့ high end market ကိုပဲသူဒီယူဆိုင်ပြီးရောင်းတယ်အောက်ချိန်မှာအတုပေါ်လာလေလေအပေါ်ပိုင်းမှာအစ်စ်သုံးမဲ့လူကိုသူပို့ပြီးဆွဲဆောင်နိုင်လေလေဖြစ်ပါတယ်เนาะဒါကြောင့်မလို့ brand အစ်စ်အမှန်တစ်ခုကိုရဖို့ဆိုရင်အချိန်လေးပေးရပါမယ်လူတော်များများဟာဒီနေ့ခေတ်စားသုံးသူအများစုဟာကုန်ပစ္စည်းထက်အမှတ်တံဆိပ်ကိုပို့ပြီးတော့ဝယ်ယူကြတယ်ငါတို့က brand ကိုစားကြတာ brand ကိုစားသုံးကြတာမို့လို့သူက brand ကိုပဲဝယ်တာ branded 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 ကျွန်တော်အစောပိုင်းရဲ့ဒီမှာပြောခဲ့ပြီးပါတယ်မြန်မာပြည်ကထုတ်လုပ်တဲ့အချိုရည်တွေနဲ့ကိုကာကိုလာရောက်လာတဲ့အခါမှာဖြစ်ပြက်သွားတဲ့ဈေးွက်ကြီးကိုကာကိုလာရောက်လာတာနဲ့ဒပလင်းကို200ဆိုပြီးတော့ပလင်းနေချရအောင်ပြီဘူးတော့ကျွန်တော်မသိဘူးအခုလည်းဈေးကတော့အမှန်တော့မဟုတ်ဘူးတနည်းတနည်းနဲ့မတူပါဘူးသို့တော့လက်ရှိပြည်တွင်းမှာရောင်းအဲ့ဒီအချိန်အဲ့ဒီကာလကသူဝင်ပြိုင်တဲ့အချိန်မှာရောင်းနေတဲ့ဈေးထက်သူစော့ရောင်းနိုင်စော့ရောင်းနိုင်တော့marketing theory တခုပါပဲပြောပြတယ်ပစ္စည်းချင်းတူရင်
Zijin tu yin kaun na yu. Kaun na wen. Kaun na jin tu yin zita tara wen. Da. Pyo piya ziya malu lao hong, shim piya ziya malu lao hong, shen le ne chere. Pisi na khu shen a re. Khu a pisi A a branded kide. Pisi B a branded maho hu. Era, nama ziya tu ni re. Ini kuat je, dulu yang naik ni soin dulu ya. Branded mahu deh aku, makan jiru aku. Branded je deh aku, eh, tu tahu macam. Sejen tu ye, isi kau ni aku tahu ni. Kesejen tu ye, kita dah deh aku tahu. Ada kau ni, dulu kau ni, wala kau ni. Khusus lom kau ni, dia asli pun curah aku, dia curah aku, tahu macam. Ada dulu ye, sejam apa tu ya leh sebab tua, omni ye, macam tu juga, boleh cai dah. Ubi jaya, bisiklia lah, bisiklia kau ni. Tadi malu, aduh log deh, tanya orang ah, luya, seneng ni sesa mabe, aduh log jah. Seko, terbongsa ni tu deh, tu si deh, raw replika lu korre, seneng matu aong, ni sesa, tu dia asal lu maya aong lu lepio aong, matu aong lu dah lah, so baru Adidas, Adidas tu deh, agaknya amat seko, Adidas. Do, di mana sah? Adidas tu bilang apa? D atau B log lah. Bukan D, bukan B. Kalau pengusaha dulu eh, pasi bawa dulu eh. D ni, B ni, tu kujen dua lagi. D ni lawan siapa ni amat? Tu kuat D, tu kuat B. Jadi orang macam ni jila ni, tu dua elu tengah ni tu kan hobi. Tu lah biro. Ye tu macam ni asal macam soin lebe. Cenoh ha, tengah pusing ni, macam dulu le, cuma seni dah bersih dah. Kalau ni di sapa cipta. Oh, itu ni apa? Adidas atau apa? Show dua ke? Tu dia asal lu mian ke? Kompis sih dia tu dia, mana sih tu? Obi buat jala. Eh, lengan tak kumar, nama yang tak iye juga. Nama dia apa tu? Aku dah ukur. Eh, dah haji lija nama isu, show dua siapa lagi? Haji lija dah haji dah le, kadang ni. Oh, dah jangan pilih lengan ni, nama kena jangan aku. Nama yang iye juga lu biar aku biar aku lihat tu pilih. Kemarin aku mana mesti izin dia, pak. Nanti tuan juga. Oh, dah jumpa dia. Kena nama dia ni lah. Nama dia dia. Tu mahu dah lalu ni lah. Baca lalu ni kira. Nama dia dia ni lah. Kami brand sebab dia ni pelara. Brand sebab hot iron stand. Tapi buat saya kan ini sahaja pelara. Tapi orang tua ni tua muda ni buat dia, buat dia kapal aje, kapal aje kah mah. Nama mah yakin, tahu mah yakin orang. Ayah ni sah. Cerita mah dah terus hari ni. Awal lagi kau yakin tangsi mulai hari ni mah. Hari ni ni tu kau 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 suruh kau le. Lu le lu nama kau bila si kain lu jam apa ni? Nara dua ilu ni ni ber. Terus hari ni ye jawa mah tamu tuh biar mana deh. Era brand lu kau kejar. Cuma cipah tak brand ni mata terkuba. Jian, tambu mana MK sudah disego, apa ye apa mah tuh udah bumi bukia le, ni bukia bila puni le cima, kalai de, kalai bila yang kuala de, kuala kama, ye bila down bila pala, pala le kama, disega nama tuh bila jangan ker, cima jian ni ada, dah lor, terusan semua bau, bau log hari pama, terus log deh surau sampel dia, segelu di ni ama. Nuar gang, cuit gang, alu tabi tapi orang yang dia suka kan, terusan yang saya mulai, tu to di cangci dah ini, tangi cangci tangi mulai ha, jangan rusi mah, gang mulai lah, tapi alau suka yang terom yang ni, ni nuar cang belau sih leh, gang dia ha, gang dia suka yang ni, oh mah, George W. Bush Junior aru mulai thare, Arizona mah mulai thare, cang ni mah, gang ni terdahulu mah sih, mah gang ni terdahulu mah mulai thare, tadang, oh Southern American ni, nama Amerika ni, Northern Southern mah, Southern mah kan, tahun tu leh tu mahari sih deh, North China sih deh, tadi sama ni juga sih deh. Kadang kau buat yang macam kahari, alam ha, hari berkatur. Kau buat yang niensi biru, North China mah. Ia kau buat lawli kuat lene, suku mandai ni ha, balu jar. Kuah kau buat dia, macam aku, tiga gua niensi cuan cing ada. Kau jayu pasi ada, tiga dua kau nyaiu di kain ni tengah mah. Di luar mat nyari, thura ada, tu. Osuko osu makwe anglo, majuah tu anglo, tapi ya, ayah ni sah biro, adik sah polar. Eh di masa leh cik, raga, brand, lekta do, turu do ojiu, zaiti turar.
ဒါဟာကျွန်တော်တို့တိုင်းပြည်မှာတော့စိတ်နဲ့ရေးလေးရှိတယ်။ဒါသူတို့လည်းစိတ်နဲ့ရေးထားတာဖြစ်မှာပါကျွန်တော်တို့အဲ့လိုပဲစဉ်းစားကြည့်အောင်။အဲ့တော့တိုးအုပ်ကြီးတဲ့အုပ်လုံးကအကောင်ကြီးထောင်ချီတောင်းချီရှိနေတဲ့အချိန်မှာမျက်နှာတွေကလည်းဆင်တူတယ်။သူတို့អော်တဲ့အတန်ကလည်းအတူတူပဲလေ။အတန်ကိုကြည့်ပြီးခွဲလို့မရဘူး။မျက်နှာကိုကြည့်ပြီးခွဲလို့မရဘူး။အရာမောင်းကလည်းအတူတူပဲ။အရာမောင်းကိုကြည့်ပြီးခွဲလို့မရဘူး။အလေးချိန်ကလည်းဆင်တူရုံးမှာပဲ။ဒါကြောင့်မို့မြန်မာအချိန်နဲ့ဆိုရင်စစ်ပိတ်တာဝန်းကျင်ရှိတယ်။နောက်လိုချိန်လိုက်တော့ဘယ်ကောင်းတဲ့ချိန်တလောက်ပဲဆိုတော့ရုပ်ကြည့်ပြီးလည်းခွဲလို့မရ။အသားအရည်ကြည့်ပြီးလဲခွဲလို့မရအလေးချိန်ကြည့်ပြီးလဲခွဲလို့မရသူတို့ရဲ့အော်ဒါမြည်တမ်းကြည့်ပြီးလဲခွဲလို့မရစားပုံတောက်ပုံကြည့်ပြီးတော့လဲခွဲလို့မရအဲ့တော့သူတို့မှာမှတ်သားဖြစ်နေအပေါ်မှာစာရေးထားတယ်စာရေးထားပြီးတော့ဒါဘသူအုပ်စုဘသူအကောင်ဆိုပြီးတော့မှတ်ထားလေးရှိတယ်အဲ့ဒီကနေ brand ဆိုတဲ့ဘောဟာကပေါ်လာတာကောင်းပြီဒါဆိုရင်ဒီထဲမှာသူများနဲ့မတူအောင်လုပ်ချင်တယ်ဘယ်လိုလုပ်မလဲအဲ့ဒါကို brand differentiation လို့ပေါ့ထူးထူးခြားခြားဖြစ်နေဖို့ကို brand ကသူများနဲ့မတူချင်ဘူးသူမွေးတာချင်းအတူတူပဲသူတွေတော့မွေးထားတယ်ဒါပေမဲ့စိတ်ထိုးထားတာလည်းဟုတ်တယ်အဲ့ထဲမှာမှထူးထူးခြားခြားဖြစ်ချင်တာအဲ့တော့နီလန်ရှိပါတယ်ဒီလိုလေးလုပ်လိုက်ပါတယ် differentiate ဟောမြန်မာတက်ထားသောတိုးလေးအတိုးလေးတကောင်မြန်မာတက်ပေးလိုက်အဲ့တိုင်းမှာ brand မှာ differentiate ဖြစ်သွားတယ်တိုးချင်းအတူတူပဲဒါကြိတ်ထိုးထားရရင်အတူတူပဲအဲဟောဒီတော့ကပိုးဖြူတယ်အသားမွေးပိုးဖြူတယ်မျက်လုံးမှာမျက်မှန်လေးနဲ့အကွင်းလေးပါလာတယ်ဟောဒါမှတ်သားစရာထူးထူးခြားခြားဖြစ်လာအဲ့တော့အကောင်တွေမှာတို့ရဲ့တီချာထူးခြားချက်တွေရှိပါတယ်နှရွက်မှာမှတ်သားပါတယ်နှာရောင်မှာမှတ်သားပါတယ်လက်ဘင်းမှာမှတ်သားပါတယ်စသဖြင့်အဲ့လိုထူးခြားချက် differentiate လုပ်လို့ရတဲ့ဟာတွေရှိပါတယ်ဒါကို brand differentiation လို့ခေါ်ပါတယ်ကောင်းပြီနောက်တစ်မျိုးကြည့်အောင် brand name company တစ်ခုထူထောင်တော့မယ်စက်ရုံတရုံထူထောင်တော့မယ်ကုန်ပစ္စည်းတစ်ခုရောင်းတော့မယ်ဆိုရင်တဲ့မှတ်ပုံတင်ရမယ်ကိုယ်ပိုင်ဖြစ်ကြောင်းပြောရမယ်အာကျွန်တော်ထုတ်နေတာပဲလေလူတိုင်းသိတယ်ကျွန်တော်စက်ရုံမှာထွက်တာဟုတ်တယ်ဒါပေမဲ့အဲ့ဒီလိုမျိုးလူတိုင်းလောက်တတ်တယ်လုံနိုင်တယ်လုံနိုင်တာဖြစ်တဲ့အတွက် live လောက်ကြနိုင်တယ်အဲ့ဒါကိုကိုယ်ပိုင်ဖြစ်ဖို့မှတ်ပုံတင်ထားဖို့လိုကိုယ့်ရဲ့အမှတ်တရစိတ်ကိုကိုယ်ပိုင်အဖြစ်မှတ်ပုံတင်ထားနိုင်ဖို့နာမည်ပေးရတယ် brand name တောင်းပြီအဲ့ဒီနာမည်နဲ့ပဲမှတ်ပုံတင်လို့ရတယ်လုပ်ငန်းကိုကျွန်တော်ဘာလုပ်တာပါဆိုပြီးမှတ်ပုံတင်လို့မရဘူးလုပ်ငန်းနာမည်ပြောပြီးတော့မှနာဘာလုပ်တယ်ဆိုတာဒုတိယအဆင့်ဖြစ်တယ်ပထမအဆင့်ကနာမည်ဒုတိယအဆင့်ကလုပ်ငန်းရဲ့တဘာဝဘာလုပ်တယ်ဆိုတာကိုပြောရတယ်မှတ်ပုံတင်တဲ့အခါမှာနာမည်နဲ့တင်ရတယ်ပြီးတော့မှနောက်ကလိုက်လာတာကအဲ့ဒီနာမည်နဲ့ဒီလုပ်ငန်းကဒါလုပ်တာပါနာမည်တူရင်ရှိနိုင်တယ်သို့တော့လုပ်ငန်းမတူရင်ရတယ်မှတ်ပုံတင်လို့ရအဲမှတ်ပုံတင်ထားပြီးရင်သူကဥပဒေရဲ့ protection အကာအကွယ်ရပြီးသားမှတ်ပုံတင်ထားပြီးတာ ਨੇ ဥပဒေကအကာအကွယ်ပေးပြီးသားဖြစ်တယ် brand ကိုမှတ်ပုံတင်ပြီးရင် trademark ဖြစ်သွားအဲဒါကိုသတိထားပါ trademark ဆိုတဲ့စကားလုံးဟာမှတ်ပုံတင်ပြီးသားဆိုတဲ့အဓိပ္ပာယ်ပါ brand တခုကို brand ကမှတ်ပုံမတင်လဲရတယ်တင်မှရတယ်မဟုတ်မတင်လဲ brand ဖြစ်နေတာသို့တော့အဲ့ဒီ brand နာမည်ကြီးလာတဲ့အခါမှာကြုံတယောက်ကအဲ့ဒီနာမည်ကိုယူပြီးမှတ်ပုံသွားတင်လိုက်တဲ့ကိုကမတင်ထားမိဘူးဆိုရင်ပိုင်ဆိုင်မှုကပြဿနာတက်ပြီကို brand ကိုကြော်ချားအောင်လုပ်ထားသော brand ဖြစ်တော်လည်းပဲတရားဝင်မှတ်ပုံတင်မထားတဲ့အတွက်ဘာမှမကြော်ချားသေးတဲ့လူကလာကောက်ပြီးတော့ယူပြီးတော့မှတ်ပုံတင်လိုက်တဲ့အခါမှာဒီပိုင်ဖြစ်သွားတယ်ကိုလုပ်ထားတဲ့ဟာအလကားဖြစ်သွားတယ်ဒါကြောင့်မလို့အမှတ်တရစိတ်တစ်ခုကိုနာမည်မရခင်ကတည်းကမှတ်ပုံတင်ထားပါမှတ်ပုံတင်ထားရင်ဥပဒေရအကာအကွယ်ပေးပြီးသားဖြစ်ကောင်းပြီအမိပေးတဲ့စနစ်ကျွန်တော်တို့ဒီမှာတော့အလွယ်တကူပေးပြလိုက်တာနာမည်လူနာမည်လည်းပေးခြင်းပေးလိုက်တာပဲဟိုကိုအိမ်ကသားသမီးတွေ9ယောက်ရှိရင်တယောက်နာမည်တစ်ခုစီနိုင်အဲ့နာမည်တစ်ခုစီလောက်ပေးလိုက်တာဘယ်လိုလဲလို့လို့ရတာဒါပေးပုံပေးနေစနစ်ပတ်ဝန်းကျင်မှာမြင်နေကြနာမည်မျိုးကိုယူပြီးပေးလိုက်တာမျိုးလည်းရှိတယ်အဲ့တော့ဘာလုပ်မလဲစနစ်ကြလေးလာကြအောင်တစ်မျိုးက acronym လို့ခေါ်ပါတယ်အမိရဲ့အစစလုံးတွေအသုံးပြုတယ်အစဆုံးစလုံးတွေပဲအသုံးပြုတယ်ဥပမာ HP MCC RR BSA PNG BBA ဒါမျိုးတွေစလုံးတွေရဲ့အစအဆုံးသုံးတယ်အဲ့တော့ HP ဆိုတာ Hewlett Packard Hewlett Packard ဆိုတဲ့နှစ်ယောက်တွဲလုပ်ထားတဲ့ company ကိုအတူခေါ်လိုက်တာ
H.K. Hewlett, P.R. Packard. MCCR, Myanmar Computer Center. M nga Myanmar, C nga Computer, natha C nga Center ဆိုတာကိုပူဇော်ပြုတယ်။ RR ပါပါတယ်ကျွန်တော်မှတ်ပြီးတော့ Okay. BSA. BSA ကRR Rolls Royce အမလီတကယ်ကဘာကျော်နာမည်ကြီးကိုကျွန်တော်ကမမှတ်မိတော့ဘူးလို့ပြောလိုက်တာဆက်စရာကြီး။ RR ဆိုတာ Rolls Royce ကိုနှလုံးကိုအထူးပြုထားတာ။ဒါပေမဲ့ RR လို့ပြောကြအောင်နော်တော်လိမ့်မရှိဘူး Rolls Royce လို့ပဲအပိတပြောကြတယ်။နောက်ပြီး BSA BSA ဆိုတာ Birmingham Small Arms သူရှိမှာခုဒီနေ့မော်တော်ဆိုင်ကယ်လေးထုတ်တယ်စီဟို BSA မော်တော်ဆိုင်ကယ်လေးထုတ်တယ် BSA ကလေသနက်ဓမ္မဘီယိုအများဆုံးရောက်တာလေသနက်တွေရောက်တယ်ဘာမေကန်ဆောလာမှာလည်းနဲ့ငွေစားတွေထုတ်ပြဲဆိုတာမျိုးတွေအမဲလိုက်တဲ့လည်းနဲ့ငွေတွေထုတ်တယ်ဆိုတာတွေလုပ်တယ် BSA ဒီ Birmingham Small Arms PNG Procter and Gamble ဒီနေ့ PNG ကုမ္ပဏီကထုတ်တဲ့ toiletries တွေအားလုံးကတစ်ကဘာလုံးမှာပြန့်နေတယ်ရေချိုးခန်းလုံးပစ္စည်းတွေစပ်ပြားတွေသွားတိုက်စီးတို့စတဲ့ဟာတွေအားလုံးဟာ PNG ကအများဆုံးထုတ်ပြဲUnilever နဲ့ PNG နဲ့ပြီးတော့ BBA အဲ့ဒါတော့ကျွန်တော်အကြောင်းပါ Rainbox Acumen Rainbox Acumen ကို BBA ဆိုပြီးတော့ကျွန်တော်အတူပြုထားပါတယ်စတာဟာတော့အမီဘေးပုံစနစ်ပါ acronym နဲ့ပြောတာတောင်းပြီးနောက်တစ်မျိုးကပါတယ်ဆိုတော့ descriptive descriptive ဆိုတာပါတယ်ကိုယ့်ရဲ့ကုန်ပစ္စည်းကိုတရုတ်ပေါ်ပြနာမည်ကြားလိုက်တာနဲ့ကိုယ့်ကုန်စည်းကိုသိသွားတယ်မြင်သွားစေတယ်တရုတ်မျက်စိထဲမှာမြင်ဥပမာAirbus Bus car ဆိုတာမြေကြီးပေါ်မှာပဲသွားတာလေ Airbus ဆိုတော့လေထဲမှာပြန်တန်းနေတော့ Bus car ကြီးဟောမျက်စိထဲမှာပေါ်လာလို့ရပြီကွန်ပျူတာကိုတရုတ်ခေါ်ပြီးပြောတာ Airbus လေထဲမှာပြန်တန်းနေတဲ့ Bus car ကြီးဖြစ်သွားတယ်အဲ့တော့ Bus car ဆိုတာလူတွေစီးကြတာမြေကြီးတွေစီးကြတာသူကလည်းအဲ့လိုပဲလေထဲမှာပြန်တန်းပြီးတော့မြေကြီးတွေတည်းပို့ဆောင်ပေးမယ်ဒါကနာမည်ပေးပုံဒုတိယနည်း descriptive လို့ပြောမယ်တတိယနည်း alliteration and rhyme ဒါရနဘီနဲ့ပေါ်ပြနာမည်လေးသူ organization သူ့ရဲ့အဖွဲ့အစည်းသူ့ရဲ့လုပ်ငန်းကိုဒါရလေးပါအောင်ပြောရဥပမာရွှေကြီးပြည့်မှန်အမတ်ခန္တီအောင်သမားဤသရာဖြတ်တန်မြမအာမန်သံဘောဇပန်အဲဆိုတမ်းမျိုးတော့နောက်အတန်ဘက်လေးတွေ rhyme လေးတွေရှိတယ်ဒါရန်လေးတွေရှိတယ် Rhyme Wine Dine အဲဆိုတော့ဒါသူကအဓိက Wine Rhyme Wine ကိုရောင်းကြတာ Rhyme Wine Dine ဆိုတော့သူကြော်ညာတာသူရဲ့ brand ကိုနာမည်တက်တာကဘာကျော် Wine မျိုးစားပါ Rhyme Wine နဲ့ Moselle Wine ဆိုပြီးမျိုးရှိတယ်အဲတကယ်ကိုပဲနာမိုးကြီးတဲ့ Wine လေဟောလူလေးစားခံရတဲ့ Wine အဲ့လိုပြောပြန်တော့ Wine ဆိုတာalcoholic ကဘာလို့လေးစားကြရစီလဲမဟုတ်ပါဘူးသူတို့မှာ rule ရှိပါတယ်အဲ့တော့ rhyme ရဲ့ base ကပေါက်ရောက်တော့သပြစ်ချန်နေရနေထုတ်လုပ်ထားတဲ့ wine rhyme wine အလားတူပဲ mozol မြစ်ကနေမြစ်ဘေးတစ်ဆောက်မှာဟိုဘက်ဒီဘက်ရှိနေတဲ့သပြစ်ချန်နေရနေထုတ်လုပ်ထားတဲ့ wine ဖြစ်တဲ့အတွက် mozol wine သက်ကိုစေးကြီးတာဒါအဲ့ဒီမျိုးစလုံးကစေးကြီးတယ်သူတို့ရဲ့ blend တို့ပုံဖွဲ့စည်းပုံစေးကြီးတဲ့ blend တွေကိုကြည့်လိုက်ရင်အံပလဲမဟုတ်ပဲနဲ့ကျွေပလင်းတွေဖြစ်နေတာကိုတွေ့ရတယ်။အဲ့တော့ဟို rhyme wine နဲ့ mozol wine နဲ့ပုံစံတူတယ်။ရုပ်ချင်းလဲဆင်တယ်။ label တွေကအစခက်ဆင်ဆင်တူတယ်။ဒါပေမဲ့အရာမတူပလင်းရဲ့အရာမတူ။ mozol wine က mozy green အစိမ်းဟိုရေညှိစိမ်းအောင်ဖြစ်တယ်။ rhyme wine ကမိခိုးရောင်။တန်တော့ဖြူဘက်ကိုလည်းလူရဲ့ဖြူဟိုတိမ်โอ้โมเดลคัพเผาะๆอย่างမျိုး rhyme wine ตราราကိုကြည့်ခြင်းအပြင်သူတို့ရဲ့တံပိုးကိုလည်းပေါ်ပြတယ် rhyme wine dine evocative နောက်တစ်မျိုးอ่ะ evocative ဆိုတာပါလောက်တာလေတွေးကြည့်ရတယ်တွေးပြီးတော့စဉ်းစားရတယ်အဖြေမပေါ်ဘူးဘာကြောင့်ပေးထားလဲဆိုတာအဖြေမပေါ်ဘူးဒါပေမဲ့တွေးရတယ်တွေးရတယ်တွေးလိုက်တဲ့အခါဥပမာ amazon ဆိုတာတကယ်ကိုတော်ကြီးမြက်မယ်တော်တိုင်းလုံးလည်းမတော်ဘူးအဲ့ကဲဟို Amazon နဲ့ကိုရောက်သွားရင်တကယ်ကိုပဲ
စိတ်မောင်းနေတဲ့ဒေါ်ကြီးထဲမှာတော့ကောင်မျိုးစုံကျန်လဲကျစားတယ်။အဲကောင်မျိုးမျိုးရှိတယ်။ဒါကြောင့်မလို့ Amazon ကထုတ်တဲ့ပစ္စည်းတွေရတယ်။ဘာမှမဆို Amazon မှာဝယ်လို့ရတယ်။ Amazon က online retail အကြီးစားရောင်းတယ်။ Amazon ကဝယ်လိုက်ပါကွာဒါမျိုးပြောလိုက်ရပြီ။အဲ့ဒီမှာမျိုးစားစုံလင်စွာနဲ့တကယ်ကိုပဲ Amazon ဒေါ်ကြီးထဲကိုရောက်သွားသလိုပဲ။ခံစားရမယ်။ဒါကြောင့်သူအရီလို့တွေးပြီးတော့မှိုင်းယူရတဲ့စကားလုံးကိုပေးထားတယ်။နောက်တစ်မျိုး North Face North Face ဆိုတာတည်ယူထားတဲ့လူတွေတောင်တက်တဲ့လူတွေသိပါတယ်။သူတို့သုံးတဲ့ဇောဘုံအိတ်တွေရေခဲတောင်တက်တဲ့ခါမှာဝတ်တဲ့အင်ဂျီတွေဒီရေခဲတောင်နဲ့အများစုကမြောက်ချမ်းမှာရှိတာ။မြောက်ဘက်ချမ်းမှာရှိတာ။အဲအဲ့ဒီမြောက်ရက်ကိုဥတီပြီးတော့သွားရတာဖြစ်တဲ့အတွက် North Face Face to North နောက်မြောက်ကိုဥတီပြီးသွားကြ။မြောက်ဘက်ကိုဥတီပြီးသွားကြ။ဒါကြောင့်သူရဲ့ဝတ်စုံတွေသူရဲ့ပစ္စည်းတွေသူရဲ့အသုံးဆောင်တွေကို not face လို့နာမည်ပေးတာအဲဒါကမြန်မာရဲ့အသုံးဆောင်မှာအဲ့လို evocative ဖြစ်တာမင်းကြီးကြိုက်မင်းကြီးကြိုက်ဆိုတာအစိုးမတော့သိတာပေါ့ဒါပေမဲ့မင်းကြီးကြိုက်လို့ဇက်ကပြောလိုက်ရင်ဘာမှမသိကြဘာမှမသိကြသူကဘာပါလိမ့်စဉ်းစားတဲ့အခါဩဒါတွေကမင်းကြိုက်ဇူးကြိုက်ဘာမျိုးတွေသူတို့ရေပေါ်လွာတွေကြိုက်တယ်ဆိုတာမျိုးကိုပြောချင်တာဥပစာတွေကိုဒီလိုကြိုက်ကြပါတယ်နောက်တစ်မျိုး neologism neologism အသစ်ထွင်တဲ့စကားလုံးအသစ်ထွင်ပြီးတော့ပြောရတာ Kodak Zabudi he knows နာမည်ပေးထားတယ် Zabudi ဆိုတဲ့စကားလုံးကဘယ်ကနေလာလဲဆိုတော့မြန်မာဝါဟာရဟိုပါဠိလိုပြောတဲ့ Zabudi ပါဆိုတဲ့စကားလုံးကိုအဲ့ဒီကနေလူတော်ဖြတ်ထုတ်လိုက်ဟုတ်တယ်ဖိလမ်ကုမ္ပဏီကပေးထားတဲ့နာမည်ဘာအဓိပ္ပာယ်ရှိလဲလို့ပြောရင်အဓိပ္ပာယ်တော့ဒီပတိမရှိဘူးဟီနိုလဲဆိုနေလည်းကောင်းဟီနိုဆိုတဲ့စကားလုံးကိုကြည်လိုက်ရင်သူကအသစ်ထွင်ထားတဲ့စကားလုံးဖြစ်အသစ်ထွင်ပြီးတော့ခေါ်တဲ့အခေါ်ဝေါ်ဖြစ် foreign word နိုင်ငံခြားတခြားဘာသာစကားလုံးတွေကိုသုံးတယ်ဥပမာ Samsung Sony ဒါမျိုးတွေကိုသုံးပြီးတော့ထုတ်လုပ်တယ်။သူတို့ရဲ့ငွေစကားလုံးเนี่ยမဟုတ်ဘူး။ Samsung ကလည်းကိုရီးယားစကားမဟုတ်သလို Sony ကလည်းဂျပန်စကားမဟုတ်ဘူး။နိုင်ငံခြားစကားကိုယူသုံးတာ။နောက်တစ်မျိုး Founder's name. Founder's name ဆိုတာဒီလုပ်ငန်းကိုထူထောင်တဲ့ပိုင်ရှင် owner ရဲ့ထူထောင်သူမူလထူထောင်သူရဲ့နာမည်။ဒါနဲ့လည်းပေးကြတယ်။ Founder Matsushita Disney Zani ကရမျိုး Zani Electronic ကို Zani ရတဲ့ Economics ရှင်တို့ထည့်တာ Zani Electronics ဆိုသူ့နာမည်ပြုပေးထားတယ်တခါမျိုးသိန်း Electronics သူ့နာမည်ပြုပေးထားတယ် Disney Disneyland Walt Disney သူ့နာမည်ပြုပေးထားတာ Matsushita Matsushita တတိယသူ့နာမည်က Matsushita Honda Honda လည်းသူ့နာမည်က Honda မဟုတ်လို့သူ့ company ကိုသူ့နာမည်ပေးထားတာပေးလို့ရတယ်ဒီဘေးဘုံစနစ်တက်မှာနောက်တစ်မျိုးရေကန်မြေကန်ကိုလိုက်ပြီးပေးရဂျိုဂရာဖီဒေတာအမှတ်အသားကိုဆွဲပြူပြီးမှဲ့ဥပမာ Fuji Film Fuji Film ဆိုပြောလိုက်ရင်ဒါ Fuji ရာမတောင်ကြီးကိုအားဘယ်မှာရှိလဲ Fuji ရာမတောင် Fuji တောင်မှာရှိတယ် Rhine Wine ဒီမှာပြောခဲ့တဲ့အကြောင်းအရာပါ Rhine Wine Dine ဆိုပြီးတော့ကြော်ညာတဲ့ဟာမှာ Rhine Wine Rhine မြေကန်ဘေးမှာရှိတော့ဒီချန်နီယန်နေထုတ်လုပ်တဲ့ဝိုင်းမလို့ Rhine Wine လို့ခေါ်တာ Mont Blanc မြို့သားတွေအမှန်တန်ကုန်ယူပြီးသုံးစွဲတဲ့ပစ္စည်းတွေ Mont Blanc ဘောဘန်တစ်ချောင်းပေါင်းတဲ့တစ်ချောင်းကဒေါ်လာ300လောက်ကြီးပေးရပါတယ်မင်းထွက်တာအတူတူပဲဒါရေးလို့ရတာအတူတူပဲဒါပေမဲ့ Mont Blanc ဆိုတဲ့နာမည်ကကြီးစိုးလွန်တဲ့အခါကျတော့တကယ်တမ်းဘာလို့အဲ့လာတွေသုံးကြလဲဆိုတော့ယောက်ျားတွေကတကယ်တမ်းကနားစရာကောင်းသူတို့မှာမျိုးသမီးတွေလို့စိန်နေရွှေတွေကြောက်တံပရမားတွေအများကြီးဝတ်ဆင်ွယ်မရှိတော်တော်သနာစရာကောင်းမျိုးသမီးကြကသူ့လေတိုင်းကိုကြော့ကြော့လေးထားပြီးတော့စိန်ဘေးရဲ့ကလေးစီကမလီသလိုက်ပြန်စိန်ဘေးရဲ့ကိုက300တန်းတာ300တန်းတာ600တန်းတာပြောတယ်ယောက်ျားတစ်ယောက်အဲ့လိုစိန်ဘေးရဲ့ပတ်ပြီးတော့သွားကြည့်ပါလားကြောက်ခံရမယ်မျိုးအဲ့တော့ဘာပဲဒါမျိုးဖြစ်သွားမယ်ယောက်ျားစင်တဲ့ကနေဘာနေဘာဖြစ်သွားပြီဆိုတာမျိုးပြောခံရအောင်အဲ့တော့ယောက်ျားတွေမှာသနာစရာပါဝတ်စားဆိုလေမိန်းကလေးတွေကလက်တူလိုက်လက်ပြလိုက်လက်ရှည်လိုက်လက်ပွားလိုက်လက်ချလိုက်လက်မပါဘဲနဲ့ဝတ်လိုက်စသဖြင့်ဝတ်လို့ရတယ်။ကားတို့ကားရှည်
တော့ခွဲပေးခွဲနောက်ခွဲရှိခွဲဘာမှစုခွဲလို့ရတယ်။ယောက်ျားတွေအဲ့လိုဝတ်တာလည်းမရဘူး။ယောက်ျားဆက်အင်းညာရှေ့မှာခွဲထားမယ်။ကျယ်ပြီးတတ်ထားမယ်။ဒါပဲတူတာနဲ့ရှည်တာတွေလို့တို့အများကြီးဘာမှလို့လို့မရဘူး။ဟိုးရှည်ကြတဲ့ရှိကြတာ။အကန့်အသတ်တွေ limitation တွေပြောတော့တာမဟာပူရိတာ120ဘို့ဘာညာပြောတာ။ဒီကရန်ကျတော့တို့မှာ very limited ။ဘောင်းမီဆိုလည်းအဲ့လိုပဲ။ယောက်ျားတွေဝတ်တဲ့ဘောင်းမီညာချက်တာရယ်၊ကွာတာရယ်။အဲ့နှမျိုးကပဲလွယ်လို့ဘာမှရှိဘူး။တူတာရယ်ရှည်တာရယ်။ဒါတော့ရွယ်စားပါမူပြီတူတယ်ရှည်တယ်ကြက်တယ်ပွားတယ်အဲ့ဒါကိုခက်ဆက်ဆက်ဝတ်လာကြတာဘာမှထပ်လို့လို့မရဘူးမျိုးသမီးတွေကြတော့ရတယ်ဗျာသူတို့မှဝတ်စရာအများကြီးရှိတယ်စကတ်ဝတ်မယ်ဂါဝန်ဝတ်မယ်ဘောင်းမီဝတ်မယ်ဟိုအဲ့ထက်မှတခါ3 quarter လို့ 2 quarter လို့ 1 quarter လို့ 0 quarter လို့မလို့ဟော်ရီလည်းအများကြီးရဲ့ဒီပြင်းနဲ့တိုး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 လာလိုက်တာရှည်တဲ့ခါရှည်လိုက်တိုးတဲ့ခါတိုးလိုက်ဒုက္ခတုကာလာနဲ့ပြောင်းလဲလို့ရရောက်ကြရမရဘူးဟိုးရှည်ရှည်ကျွန်တော်တို့ဘိုးရီတဲ့ခါလည်းကျွန်တော်ရှိမှာအဖိုးရဲ့ကိုကြီးတည်းကူတီရှိတယ်။ဝတ်နေတော့မယ်။ဝတ်လို့လည်းရတယ်။ဘာမှလည်းမပြောင်းခုလည်းဒီတိုင်းပဲဒီလိုပဲဝတ်ကြတယ်။အဲ့တော့ဒါဟာပါလဲဆိုတော့ဟိုယောက်ျားတွေရဲ့တနာစရာကောင်းတဲ့အချက်ဘာမှပြင်လို့မရချဘူးသူတို့မှာ။အဲ့တော့သူကဘာလို့ပြောဆိုသူတို့ dress ability ခပတ်အကောင်းစားတယ်။ဘောပဲအကောင်းစားတယ်။နာယီအကောင်းစားတယ်ထုတ်လာ။ Rolex နာယီဆိုရင်1500လောက်တန်းတယ်။အာမလေးပေါင်းလိုက်တာ3500ပတ်ထားတာနာယီကပါတော့ Rolex လူရှိမှသူကမနေပြရှာတာ Rolex နာယီပတ်ထားတဲ့အကြောင်းတခါဘောပင်ကလည်းဒူကန်ထားတဲ့ဘောပင်ကလည်း Mont Blanc ဖြစ်ကြောင်းလူတွေမြင်သာအောင်သူကအဖုံးထိပ်မှာကျယ်လေးပါတယ်စားလေးပါတယ်အဖြူအောင်ကျယ်လေးအဲ့ဒီကျယ်လေးကပလဲအစ်စ်နဲ့လုပ်ထားတာသဘာဝပလဲကနေရတာပလဲကိုလွှာပြီးတော့ကျယ်ပုံစံလေးဖြူမိခဲ့တာအဲ့တော့အဲ့ဒါလေးပါမှအဲ့မှတ်တစိပါမှအဲ့ဒါမွန်ဘလန်ဟောမွန်ဘလန်ကဈေးကြီးတာမင်းကုန်သွားရင်မင်းပြန်ဖြည့်ရတာဈေးကြီးတယ်မွန်ဘလန်မင်းအိုးတစ်လုံးဟာဒေါ်လာ60လောက်တန်းဒါပေမဲ့ဘာกว่าလဲဆိုကျွန်တော်တို့တစ်ချောင်းတရာနဲ့ဝယ်ရေးနေတယ်ဘောပန်မင်းဆိုဘောပန်ရဲ့ထွက်လာတဲ့မင်းနဲ့အတူတူပဲဒါပဲတရာဘူးသုံးမလားဒေါ်လာ60တာမင်းအိုးဝယ်ပြီးတော့မွန်ဘလန်ဒေါ်လာ300တာပုံနေထဲမှာထည့်ပြီးတော့သုံးမလားဒါကတော့ဒီပုံမှန်မူတည်တာပဲစဉ်းစားရုံပေါ့အဲ့တော့အမျိုးသားများအတွက်ပါအဲ့ဒါတော့ခပတ်ကောင်းသူပတ်ထားတဲ့ခပတ်ကောင်းကဘယ်လိုဟာမျိုးအဲဒီကအချင်းချင်းကြည့်တဲ့အခါမှာဘယ်လိုတွေ့ရစိတ်ထားတဲ့ဟိုဘောပင်လေးကဘာမျိုးသားတခါလက်မှာတတ်ထားသောလက်ကျယ်သည်ကာဖလင်းလို့ခေါ်တယ်လက်ကျယ်သည်ကဘာနဲ့လှုပ်ထားတာဟောပင်လေးဖြူကမာနဲ့လှုပ်ထားတာမျိုးကိုနိကမာနဲ့လှုပ်ထားတဲ့ကျယ်သည်လေးဘလောက်တန်တာတစုံစသဖြင့်ဘာမျိုးနဲ့ပဲသွားလို့ပါလို့ရအဲတစ်ခါမှာနောက်ထပ်ပါတွေ့ရလဲဆိုတော့အရှိတိုင်းမှာပဲတွေ့ရတာပါအရှသာစစ်ဘိုလ်ချုပ်ကြီးအခုံးပေါ်မှာရှိတော့အပွင့်များကိုရွှေစစ်နဲ့လုပ်ကြည့်ကြားဘူးကြမယ်တွေ့လဲတွေ့ဘူးကြရှိပါတယ်ကိုယ်နိုင်ငံတစ်ခုလည်းမဟုတ်ဘူးအရှရဲ့ culture လို့တောင်ပြောလို့ရတယ်အရှသာစစ်ဘိုလ်ချုပ်ကြီးကအခုံးပေါ်ကအပွင့်တွေကိုရွှေစစ်နဲ့တက်ဖို့သိစိတ်ဝင်စားတာဘယ်ရရတဲ့ရွှေလဲတော့မသိဘူးပေါ့လေဒါတော့လုပ်ယူပါတော့ဝယ်ယူအောင်ဝယ်ပြီးတက်အောင်တက်ကြတော့ဒါအဲ့လိုလဲလုပ်လို့ရှိတယ် Fuji Film Rhine Wine mon blank ဆိုတာလေရှိတယ်ဆိုတာဒေတာနေရာအခြေအနေကိုကြည့်ပြီးတော့ပြောတယ်ဟာ personification ਆ ပါလေဆိုတော့အတွေးသူ့ထဲမှာတွေးပြီးပေါ်လာတဲ့ဟာအကောင့်ထဲပြစရာမရှိဘူး abstract ဖြစ်တယ်ဒါမဲ့ဟိုတက်ရှိခဲ့သူပေါ်ပြခြင်းတွေးကိုတွေးတာဥပမာ nike nike ဆိုတာပါလေကွာမသိဘူး nike ဆိုတာ nike ပဲဒါမမင်းအဲ့နာကြည့်ဘလို့အိဗယ်ဖွင့်လဲလို့မမင်းနဲ့တွေးမင်းထိုင်တွေးတွေးနဲ့နာကြည့်ဆိုတာဩဒါမျိုးတွေကိုနာကြည့်လို့ခေါ်တာပါလားအဲဆိုတာမျိုးသိလားနာကြည့်ရဲ့အဝတ်အစားတွေရှိလားမယ်နာကြည့်ရဲ့ဖက်နတ်တွေရှိလားမယ်နာကြည့်ရဲ့ဥစုံတွေအကစားဥစုံတွေရှိလားမယ်အကစားပစ္စည်းတွေရှိလားမယ်ဆိုတာတွေကတွေးကိုပြုတ်ခေါ်ပြီးတော့ရလာတဲ့နာမည်မျိုးအဲ့တော့ဒါဟာမိဘေးကိုစနစ်ပါကိုပေးတဲ့အခါမှာဘယ်လိုနည်းနဲ့ပေးမလဲပါကြောင်ပေးရတယ်ဆိုတော့နောက်ွယ်ကအကြောင်းပေးရတော့ရှိဖို့လိုကို company ကို organization ကိုဈေးတိုင်းကိုထုတ်ကုန်ကိုကြိုက်တာကိုပေးလို့ရဘာပေးပြီးတော့အဲ့ပေးရရဲ့နောက်ွယ်မှာအတိတ်ပဲရှိတော့တစ်နှစ်တခုရှိဖို့လိုပါ Yeah trademark မှတ်ပုံတင်အမှတ်တရစိတ်တွေကို trademark ကိုခေါ်ပါတယ်မှတ်ပုံတင်လာတယ်ဘယ်လိုမှတ်ပုံတင်လာလဲသက်ဆိုင်ရာမှတ်ပုံတင်ရုံးမှာတရားဝင်မှတ်ပုံတင်ရမှာပေါ့ဒီမှာဘုံတင်ပြီးကာကွယ်ထားတဲ့အမှတ်တရစိတ်သင်္ကေတအယောင်ဆောင်ဘုံအဲဒါတွေအားလုံးဟာကိုကမှတ်ပုံတင်ထားရင်ညာကိုလိုက်တူလို့မရဘူး
မိမိဆက်ဆက်တယ်အဲ့တော့မပုံတင်တဲ့အခါမှာတခုတတိထားစရာလေးကျွန်တော်ပြောပြချင်ပါတယ်စင်တူယုံမှာဖြစ်တတ်တယ်ဇလုံးဇလုံးကြောင်းလိုက်တာလို့ဇလုံးဇလုံးကြောင်းလိုက်တာလို့ဆိုပြီးဖြစ်တတ်ဖြစ်တဲ့အခါမှာကိုကကြိုစဉ်းစားထားပါဘယ်လိုမျိုးတော့တရားကိုလာပြီးစင်တူလုံနိုင်တော့မိမိဆက်ဆက်ဘာလုံနိုင်တော့ဆိုတာမျိုးဆိုပါစို့မန္တလေးမှာဦးချမ်းပစိုးဆိုပြီးနာမည်ကြီးတယ်နော်ဦးချမ်းဦးဆိုပြီးတော့ကန်းငယ်ရပင်နဲ့ကြံလာတယ်ဦးချမ်းပစိုးဒါပေမဲ့အဲ့ဒါကိုနောက်တစ်ယောက်ကသဘောကျတဲ့ခါကျလိုက်လုပ်တယ်ဦးချမ်းပစိုးဆိုပြီးခဝေးရပင်နဲ့လုပ်လိုက်ထားကြည့်ပဲဒါပေမဲ့အတန်တွက်ကခတ်ဆင်ဆင်ဖြစ်သွားတယ်သလုံးမောင်းကလည်းခတ်ဆင်ဆင်ဟိုပုံစံယူလိုက်တာလည်းဒူကိုကလည်းခတ်ဆင်သူကအတူမဟုတ်ပေမဲ့လိုက်တူအောင်လုပ်တာသူပါတယ်ဒါကဦးချမ်းနဲ့ဦးချမ်းနဲ့ပြဿနာတက်တာဦးချမ်းဆိုတာဘယ်လိုဦးချမ်းဆိုတာဘယ်လိုလုံးကလားတခါတလေမှာဦးချမ်းကသူ့ဈေးကွက်ဖောက်ချင်တဲ့ခါကျတော့ကျွန်တော်ကဦးချမ်းရဲ့ညီပါရယ်လွတ်ဆင်လုပ်ပါဘူးဦးချမ်းရဲ့ညီဦးချမ်းကျွန်တော်တို့ဆေးရုံဒီရုံတွေကပြောတာတိုင်နဲ့အတူတူနေတာညီကိုချင်းပြောချင်တယ်ပြောမှာပေါ့ဒါမသေးကြတဲ့ကိစ္စเนาะအဲ့တော့ပတ်ပုံတင်တာပါပတ်ပုံတင်တဲ့အခါမှာအဲ့ဒီလိုမျိုးနာမည်စင်တူယိုမာဖြစ်နိုင်တဲ့ဟာမျိုး၃လေးခုကိုပါစဉ်းစားပြီးတော့တခါလေးတင်တာကိုကမတော်ဘူးအဲ့ဒါတွေတော့မှာမဟုတ်ဘူးဒါပေမဲ့သူများကိုနားမှာစင်လူယူမှာလို့လို့မရအောင်ဘတ်ပုံတင်ကအကုန်ခံပြီးတော့ပါခွဲထားတင်ဒါကတော့ကျွန်တော်ရဲ့အကြံပေးချက်တစ်ခုပါဟိုလောက်ထားတဲ့အခါမှာသူများကိုနားစင်လူယူမှာလောက်လာတော့မှလုံးနေပြီးတစ်ခါတလေမှာရှေ့တုန်းနောက်ဆုံးလောက်လိုက်ကြတယ်ဝယ်ဒီပြောင်းမြန်ခံလိုက်ကြတယ်ကြည့်ရစကလုံးကိုကစလုံးလုံးနဲ့ဖွဲ့ကြည့်ခဲ့တယ်တွားလေးစလုံးလုံးနဲ့ဖွဲ့ကြည့်တယ်ကိုရှေ့ရစလုံးကိုသူကနောက်မှာတုံးတယ်နောက်ပါစလုံးကိုရှေ့မှာတုံးတယ်အဲ့တော့အမတ်တမဲကြည့်တော့တူနေတာပေါ့တူနေတော့သူကမစင်စားတော့ဘူးလိုက်တယ်ဝယ်လိုက်တယ်ပြီးတော့မှအဲကိုယ်လည်းမဟုတ်ဘူးဆိုတာဖြစ်လာတယ်။အဲဒါကြောင့်မလို့အကြောင်းလည်းဖြစ်ဖြစ်ကိုသုံးတဲ့သင်္ကေတပဲဖြစ်ဖြစ်ကိုရေးသားပေးလိုက်တဲ့ဆောင်းပုံးပဲဖြစ်ဖြစ်ဒါတွေအလုံးဟာမှတ်ပုံတင်ပြီးသားဖြစ်ဖို့လိုပါ။မှတ်ပုံတင်ထားပါ၊သာဝယ်ထားပါ။ဒါဒီမှာမှတ်သားစရာလေးတစ်ခုကမော်တော်ကားထုတ်တဲ့လုပ်ငန်းရှိတယ်။ပြိုင်ကားတွေထုတ်တယ်။ပြီးလို့ပြန်ပြိုင်ကားတွေထုတ်တဲ့လုပ်ငန်းကအမှတ်တရကို brand လို့မခေါ်ဘူး။မာလို့ခေါ်အိုးဖိနစ်တူပြင်စစ်တူမှာဒါမာကီလို့ပြောမာကီလို့ပြောမာအင်္ဂလိပ်လိုပြောတော့မာကီဘရန်လို့ခေါ်ဘူးဒါတော့အဲ့မြတ်ပဲတစ်ခုတည်းမှာပဲသုံးတာအခုထိလဲခေါ်နေတော့အခုထိလဲသုံးနေတော့မတ်ပုံတင်ထားပြီးတော့အမှတ်စိတ်တစ်ခုမှာယုံကြည်မှုကိုးစားမှုကိုရှိသွားတယ်အဲ့တော့မတ်ပုံတင်ထားပါတယ်လို့အတိပေးလိုက်တာနဲ့ဟာဒါကတော့တကယ်ပဲဆိုရစာချုပ်စာရမပုံတင်ရောမမပုံတင်လာတာဟေးဆိုပြီးတော့ယုံကြည်တယ်အာဝေဒါသူလိမ္မာမဟုတ်ဘူးတာမန်နာမည်တစ်ခုကိုချိတ်ကျွဲထားရုံသာမဟုတ်တော့ဘူးနာမည်တစ်ခုကိုပေးလိုက်တယ်ပေးပြီးချိတ်ထားတယ်ဒီ slide ကြီးအစလုံးမှာပြောတဲ့အတိုင်းနာမည်ဟာရေးကြည့်တယ်กว่าဆိုတားလို့တဲ့လူကဩဒီဒါကခဏခဏနာမည်ပြောင်းနေတာဘူးတကယ်လို့မပုံတင်ထားရင်ဒီပြောင်းလို့မရတော့ဘူးမပြောင်းနိုင်တော့ဘူးဒါပဲတွားရမယ်သူရဲ့ကောင်းကျိုးဆိုးပြေကောင်းမွေဆိုးမွေအားလုံးဟာဒီမှတ်ပုံနဲ့နာမည်ပေါ်ပါပဲဒီလေး brand identity ဆိုတာတည်ချာဖြစ်တည်မှုကို identity လို့ခေါ်ပါတယ်အမှတ်တရစိတ်တစ်ခုရဲ့တည်ချာဖြစ်တည်မှုကပါလေအဓိကပါလေဆိုတော့အဲ့မှာအဓိကအကြုံနံပါတ်1အချက်ကထိတ်ဆုံးမှာပါပါတယ်ကိုယ်ကုံစီဒီအမှတ်တရစိတ်ဟာကိုယ့်ပစ္စည်းပဲဖြစ်တယ်အော်တခြားသူစီမပြောင်းဘူးဆိုတာကိုအမှတ်ခံရပါဘူးမိမိရဲ့ကုန်စည်ဟာပြောင်းလဲမည်မဟုတ်ကြောင်းပြဆိုတာပါ brand နဲ့ identity ဆိုတာဒီစိတ်ဆိုရင်ဒါဟေးဒီကိုတည်တယ်ဒါဒီကိုတည်ရပြောင်းဘူးပြောင်းတာမဟုတ်ဘူးမပြောင်းဘူးဆိုတာကိုဟန်ကိုင်းမာမာဆိုတာကိုပြောကြတာကိုထီထောင်ထားတဲ့အဖွဲ့စည်းကိုကိုစားပြုတာအဖွဲ့စည်းကဒါလုပ်တာဒီကျောင်းကဒါလုပ်တာဒီကုမ္ပဏီကဒါလုပ်တာဆိုတာမျိုးဒီကိုစားပြုပြီးတော့ပြောရတယ် brand identityဒီချာဖြစ်တာမိမိဒီချာရည်တည်မှုကိုပေါ်ပြတာဘယ်သူနဲ့မှမတူဘူးတော့ဘယ်သူနဲ့မှမတူဘူးတို့ကဒီချာဖြစ်တယ် unique ဖြစ်တယ်ဆိုတာကိုပြောတာနောက်ထပ်တစ်ခုက organization ကကိုယ့်ဖွဲ့စည်းရဲ့စိတ်ငြိမ်စိတ်ထားဟာဟိုသိစေတယ်စိတ်ငြိမ်စိတ်ထားကိုပေါ်ပြဟိုမတ်တရားမျိုးကိုယ့်ဖွဲ့စည်းရဲ့စိတ်ငြိမ်စိတ်ထားကိုပေါ်ပြနိုင်တယ်ဒီချာဖြစ်စီမှု brand identityတခါအမှတ်တရစိတ်ကိုဆွဲမြဲတဲ့အခါမှာ
ကိုယ့်ရဲ့ဖောက်တယ်ဟောင်းနေရကိုအမှတ်တရစိတ်ကိုဆွဲဆွဲနေနေအပေးကြအပေးရင်အပေးရင်လည်းဟုတ်တယ်စစ်တေးရတာဘာသုံးတာတော့အဲဒါသုံးတာဒီစိတ်သုံးတာဆိုပါစို့ကျွန်တော်တို့ခန့်ငယ်ငယ်တုန်းကစပ်ပြာရေချိုးတဲ့အခါစပ်ပြာတိုက်ကြရဒီခက်ကလေးတွေကတော့စပ်ပြာတိုက်ကြမဟုတ်တော့ဘူးသူကဟို body form ပေါ့နော် bad form လိုက်သုံးရတယ်စပ်ပြာမြုပ်ဘူးရနေညှက်ထည့်ပြီးတော့ကိုယ်ကပုတ်တိုက်ပြီးသုံးတာမျိုးစက္ကကဲကြီးရောအတုံးလိုက်ကြီးကန်ပြီးတိုက်တာမျိုးမဟုတ်တော့ဘူးလို့ကျွန်တော်နားလည်ပါတယ်။ဒါပေမဲ့ကျွန်တော်တို့ငငယ်ကအဲ့လိုမဟုတ်ဘူးစက္ကကဲကိုခိုင်ပြီးတော့တိုက်ရတယ်။အဲ့ဒီချင်းအဲ့ဒီကာလမှာရနိုင်ဆုံးစက္ကကဲရတယ်။ကာဗိုလိစက္ကနဲ့မွေးစက္ကနှစ်မျိုးပဲရှိတယ်။ကာဗိုလိကအမီအောင်တုံးကြီးမွေးစက္ကကအစိမ့်အောင်ဒါဟာလေးမှာဟိုအဖြူရောင်ဖြစ်တတ်တယ်။နောက်ထပ်အဲ့ဒီခုနဲ့အပြိုင်ဝင်လာတာလက်စက္ကအဲ့တော့မျိုးအရလို့သိမှရှိဘူး lux ဆက်ပြာတကယ်ကို luxury သူကနာမည်ပေးထားတာကို lux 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 ဆိုတာ luxury ကိုပေါ်တူးတာဇိမ်ခံပြီးတော့မှုေးတယ်တော်တော်ကိုမှုေးတယ်တိုက်လို့ရှိရင်ရေချိုးပြီးမှုေးတာပဲဒေးလည်းကြည့်တယ်ဒီတိုင်းလည်းမတုံးနိုင်အဲ့ lux ဆက်ပြာအဲ့တော့ကိုယ်တစိတ်ကိုစောစောနေနေအားပေးတဲ့အခါမှာဟုတ်တယ်တက်တယ်ရလာနိုင်ကာဗိုလိတ်ဆက်ပြာကာဗိုလိတ်ဆက်ပြာကာဗိုလိတ်ဆက်ပြာလို့ပြောရခြင်းဟာဘသူကထုတ်တာတကယ်တော့ Unilever company ကနေစပြီးတော့ထွက်လာတာပါကာဗိုလိတ်ဆိုတာ chemical တစ်မျိုးပါကာဗိုလိတ် acid ပါအဲ့ဒီ acid နဲ့ချက်လုပ်ထားတဲ့အပြာကဲကြီးပြောင်းနေကြီးပြောင်းကျွန်တော်ငငယ်ကဇပင်ကိုလည်းအဲ့ဆက်ပြာကြီးနဲ့တိုက်ရတာကာဗိုလိတ်ခဲကြီးနဲ့ကောင်းမှတိုက်ပြီးတော့ရေလောင်းဆိုးဘယ်လိုပဲလုပ်ခဲ့ကြဘာမှကောင်းချော်ရေးတွေပါလေကြီးများနေနေညောင်းဒါနဲ့ပဲတိုက်ဆိုးရတယ်အဲနောက်တစ်ခါခန္ဓာကိုယ်မှာပေါက်နေရှိတဲ့ဒီမတတ်မှုကြောင့်ဘာကြောင့်ဖြစ်လာလဲဝဲလို့ရာနာလို့လည်းကာဗိုလိတ်ဆက်ပြာပျောက်ကင်းတတ်တာစီတကယ်တော့ acid ပါတော့စသွားတာပဲစသွားတော့ပျောက်သွားတယ်နောက်တစ်ခါသူနဲ့ခစ်ပြိုင်နောက်ထပ်ရှားပါလာတဲ့တစ်ချက်မှာဘာထွက်လာလဲဆိုအစိုးရစက်ရုံကြီးထွက်တယ်တမာဆက်ပြာစီဆိုဆက်ပြာကလေးဆိုထွက်လာတမာပင်ကတမာဒီတမာစီကိုချက်လုပ်ပြီးတော့ဆက်ပြာကလေးအဖြစ်ပုံတွင်းပြီးရောင်းနေတာအဲ့ဒါလေဘူးသက်စီဘုဒ္ဓဆက်ပြအနတ်သိဆိုးလာတယ်သူကတော့ဘလုံးမမွေးဘူးဘလုံးမကမွေးနိုင်တယ်တမာစီနဲ့တိုက်လာလို့ချင်းဒီလိုမှအေးတမာစီနဲ့ညံ့နှမ်းစောနေတာအဲ့ဒါတွေကရနိုင်တာအဲ့ဒီချက်မှာဒါပဲရတာဒါပဲရတော့ဒါပဲတော့ရတယ်အဲ့ဒါကိုအလူရဲ့ဝင်ရတာအများမရနိုင်ဘူးဒါပေမဲ့ဆက်ပြကတကယ်ဆိုလေရနေထပ်ပိုင်းရတယ်အပိုင်းကြီးအတုံးတုံးပြအောင်လုပ်ပြီးတော့လှည့်ပြီးတော့ရတယ်ဒီလိုလဲလုပ်ခဲ့ကြရတယ်အချက်တခါပြည့်ရဘူးပါမှတ်စိတ်အင်းချားရှိခြင်းဟာဒီကွက်ထဲမှာအောင်ရင်မှုရရမရှိမဖြစ်လို့ပါတယ်။အော်။နောက်ဆုံးကြမှာပြောတယ်။မှတ်တစိရှိဖို့လို့တယ်။အဲ့တော့ကိုဘာပစ္စည်းထုတ်တာလဲ။ကိုဘာပစ္စည်းရောင်းတာလဲ။ကိုဘာပစ္စည်းပြန်တွင်းလာတာလဲ။ဒီထဲမှာကျွန်တော်မိတ်ဆွေတွေထဲမှာပါပါတယ်။တယောက်ကငုံချမ်းပစ္စည်းကိုတင်ရစီရယူမယ်။သူတစိတက်ပြီးတော့ရောင်းမယ်။ဆိုတော့ business lady တယောက်ဒီထဲမှာပါတယ်။အဲ့သူကငွေရင်းထုတ်လို့သူမဟုတ်ဘူး။ဒါပေမဲ့သူဟာမတ်တဆိတ်ပန်းရှင်ဖြစ်တယ်။သူမှာသူတတ်မှတ်ထားတဲ့မတ်တဆိတ်ရှိတယ်။ဒီမတ်တဆိတ်နဲ့ဟောဒီကုံစီကိုထုတ်လုပ်တယ်။ဒါပေမဲ့အဲ့ဒီကုံစီကိုသူထုတ်တာမဟုတ်ဘူး။သူကမတ်တဆိတ်ကြိုက်ထားတော့ကွန်တိန်နာတွေကိုထည့်မယ်။ဘူးကဖြစ်ဖြစ်မယ်။ပတ်စိတ်အိတ်ဖြစ်ခြင်းဖြစ်မယ်။အဲ့ဒီအိတ်ထဲမှာထည့်ပြီးတော့အိတ်ပိတ်မယ်။အိတ်ပိတ်ပြီးသူတဆိတ်နှိပ်လိုက်။ဒါဟာသူတဆိတ်ကိုယ်ပိုင်တဆိတ်ရှိတာ။ brand identity ရှိတာ။တခြားစိတ်ရှိတာ။ဈေးကွက်ထဲမှာအောင်မြင်မှုရရှိဖို့မဖြစ်မနေလိုအပ်တာဟောဒီနားမှာကျွန်တော်နားမှာရှိတာလေးကိုကျွန်တော်ပြပါဒါလေးကစောက်ဒီစီပြာစောက်ဒီအခုံကိုလှုပ်ထားတော့ရွှေမတ်တစိစောက်ဒီစီပြာအထဲမှာပါတဲ့စောက်ဒီစီပြာတော့တခြားစောက်ဒီစီပြာနဲ့ဘာမှတိတ်မကြည့်ဘူးစောက်ဒီကောင်ဒီကောင်တစ်ခုလှုပ်ထားတယ်ကြိတ်ထားတယ်ပြားထားတယ်လေးတော့အတောင်းလေးလှုပ်ထားတယ်ဒါပေမဲ့နာမည်ပြောတဲ့အခါကျတော့ရွှေဆိုတဲ့ branded ဖြစ်တယ်အဲနောက်တစ်ခုဘယ်ဘော်လဲဒီကူရှိတာပြရင်ဂျိုဒုအစာကြည်လေးဒါကိုကျွန်တော်တော်တော်များများကျွန်တော်အချိန်တော်တော်ကြာကြာတိဂျိုဒုကိုဗာမှတ်ထားလဲဆိုတော့သောက်ဆုပ်ကြောက်စိတွေပဲမှတ်တာဒီကရတာသောက်ဆုပ်ကြောက်စိမဟုတ်ဘူးဒါအစာကြည်လေးအလုံးလေးတွေဖြစ်တဲ့အတွက်ပထမငုံငါရင်လက်ချောင်းရားနေတာလဲတက်တာအဲမြန်မာဆင်းရဲထုံသန်းဆင်လာအတိုင်း96ပါအကုန်ပြောက်ပေါ့96ပါအတွက်စိတ်ချရတယ်ဆိုတော့မဆိုးပါဘူးဆိုးတာလည်းပြောက်တယ်အဲတကယ်တမ်းဆိုးပြောက်တာဟောဒီပါကွန်ရွက်ရဲ့စား
အဲ့ဒါမှာကွန်ရရဲ့စာတော့မျိုးမျိုးရှိတယ်။ဥမာနာမည်ကပါပါတယ်ဆိုတော့ကိုထုံးဝေမခင်အေကျူလို့ကွန်ရရဲ့စာဆိုပြီးတော့ကွန်ရနဲ့ရစာနဲ့ပေါင်းထားတယ်ဟာ။ဆိုတော့အဲ့ဒါပါတယ်ဆို brand identity ။ဒါပဲကျွန်တော်သဘောပေါက်ကြည့်တာဒီသုံးမျိုးပဲစားကြတယ်။စာပြီးစားကြရင်လည်းဒါပဲ။စားများသွားရင်လည်းဒါပဲ။ငါဒီစားရှိဖို့ကဒီဘက်ထဲမှာအောင်မြင်မှုရှိဖို့လိုပါတယ်။အဲ့ကျွန်တော်တို့ကဒါကိုစားလို့ကြိုက်သွားပြီဆိုရင်သောက်သီးဆေးပြားဝယ်တဲ့အခါမှာရွှေသောက်သီးဆေးပြားရှိလားမေးတယ်။အစာကျဆေးလုံးဝယ်ပြင်ဂျိုဒုရှိလားမေးတယ်။အဲမေးနာမည်တက်ပြီးမေးတာပေါ့။ကိုကတကယ်ပဲအမတ်တစိတ်တီချရှိနေတဲ့အခါမှာကိုအမတ်တစိတ်ကိုတက်ပြီးတော့ဒီကရမေးလေးရှိပါတယ်။ဒါက brand identity ဖြစ်ပါတယ်။နောက်တစ်မျိုးအမတ်တစိတ်ရဲ့ဂုဏ်သိက္ခာ brand impression brand ရဲ့ impression ကိုဘယ်လိုထိမ့်မလဲ။အမတ်တစိတ်တစ်ခုကတင်ပေါ်ကြော်ကြားလာတာနဲ့အများဘက်ကရှိလာတယ်ရှိလာတာပေါ့ impression ရှိလာတော့တတမမဖြစ်လာတယ်အဲသူကဘာပဲလုပ်တာသူ့လူကဘာသူ့ရဲ့ဒီစိတ်ကဘာအထဲမှာဘာပါတယ်ချက်ချင်းသိလာနိုင်တယ်အဲ့တော့အဲ့ဒီစိတ်တစ်ခု tempo ကြော်ကြားလာအောင်ပဲလုပ်ကြရတာပေါ့အဲ့ဒီကုံကိုတံပိုးရှိစွာအသုံးချနိုင်ရင်အကောင်းဆုံးကြော်ညာဖြစ်လာတယ်အဲဆိုပါစို့ကျွန်တော်တို့အဲမှာအခုမန္တလေးမှာအခုကျွန်တော်အပတ်စဉ်ရှင်းမှာတက်ရောက်နေတယ်မတ်တရတီညင်လုံငန်းကြောင်ပြောကြည့်အောင်နောက်တစ်လုံငန်းကမိုးဝေကျော်တပိတိုင်အမိုးဝေကျော်လို့ပြောလိုက်တာလည်းအဲ့နာမည်ဆွတ်လာတာ ਨੇ လူရဲ့တပိတိုင်ဆိုတာကိုသိမိုးဝေကျော်ဒီစိတ်သားတိုင်မဟုတ်ဘူးမိုးဝေကျော်ဒီကောက်ဆွဲကျော်တိုင်မဟုတ်ဘူးမိုးဝေကျော်ဒီပေါက်စီတိုင်မဟုတ်ဘူးမိုးဝေကျော်ဒီတပိတိုင်ဒီအဲ့ဒီမှာတခြားအစားအစာတွေရကောင်းရနိုင်တယ်ပေါက်ဆွဲလည်းရနိုင်တယ်အကြွေးလည်းရနိုင်တယ်ဟိုတံပြုတ်လည်းရနိုင်တယ်သို့တော့အံပြုတ်ဆိုင်မိုးဝေကျော်ဆံပြုတ်ဆိုင်လည်းမပြောဘူးမိုးဝေကျော်ဣဇာကွေးဆိုင်လည်းမပြောဘူးလူတွေပြောကြတာကမိုးဝေကျော်နပိဆိုင်ကိုပြောတယ်ဒါကြောင့်သူဒီသူ့အမတ်တစေရဲ့ဂုဏ်သိက္ခာကိုတင်းတင်းတော့အပြင်တပိရေအများတိုင်းရောအဲဒါပြကြတဲ့ကိစ္စဒီနာမည်ရလာတာဒါကြောင့်အဲ့ဒီဂုဏ်ကိုတံပိုးရှိစွာအသုံးချပါကောင်းဆုံးကြော်ညာဖြစ်လာလိမ့်မယ်အမတ်တစေပိုင်ရှင်ဟာဈေးကွက်အတွင်းမှာကောင်းစွာနေရာရစေဟောသူကသူ့အမတ်တစေကကြော်ကြားလာပြီဆိုတာနဲ့ဒီဘက်ထဲမှာဒီနေရာရပြီပေါ့ဒါကတော့ဘယ်ရပါဘသူပါဆိုတာပြောလို့ရသွားတယ်ပြောတော့တစိမ့်နာမယ်ပြောလိုက်တာနဲ့ပြီးသွားတယ်ကျွန်တော်အတွေ့အကြုံရအခုဒီကြွားချင်းမှာတောင်းပြီးပြီးသားတောင်းသူတယောက်နားထောင်နေပါတယ်မနီနီအေးပါသူလုံမှာညရတနာသေးအမုံမျိုးစုံအမုံမျိုးစုံပဲဆိုအမုံမျိုးစုံဆိုတော့ဟိုဗီလာမင်းအမုံလို့ဟုတ်နေမှောင်းလို့မရဘူးကလဘဲမှောင်းရမယ်ဆံမှောင်းရမယ်မြုပ်တိမှောင်းရမယ်စနဲမှောင်းရမယ်ဆိုတော့ဒီလိုဒီလိုအရင်ဟင်းချက်စရာအမှောင်းတွေအကျော်ကျော်တဲ့အမှောင်းတွေကိုအကုန်လုံးရအောင်သူကိုယ်ပိုင်ချက်ကနေချိန်ပြီးတော့ရအောင်လေတောင်းပြီးတော့နည်းသီးသီးကိုဖြတ်ဒါပေမဲ့အဲနှစ်ပေါင်းများစွာဟုတ်အဖေလက်ထက်ကလေးကဘူးဝါညာလက်ထက်ကလေးကလှုပ်လာတယ်လှုပ်လာတယ်အခုတဖြည်းဖြည်းနဲ့သူတို့လူငယ်တွေလက်ထက်ကိုရောက်လာတဲ့အခါမှာနီးသည့်စနစ်သည့်တွေနဲ့ကြိုးစားလာတယ်အောင်မြင်လာတယ်ကျွန်တော်ကူညီလမ်းပြပေးနေတော့ organization တစ်ခုပေါ့နော်ကျွန်တော် consultancy ယူထားပါတယ်သူတို့ရဲ့လုပ်ငန်းကိုယူပေးလမ်းပြလုပ်တာကျွန်တော်ပါငွေကိုရှိပြီးသားလုပ်ငန်းကမောမှန်တာ polish တင်စေတုပ်မြင်ကောင်းအောင်လုပ်ဈေးအောင်ဆိုတာမျိုးလုပ်အဲတခါမှကျွန်တော်တို့မလုပ်ကြရဲဆိုသူတို့အကြံပေးတာနင်တို့ promotion ပါလေးလုပ်တော့ကားရဲအင်ဂျီတွေပေးတယ်လက်ဆောင်တွေပေးတယ်လုပ်ပါတယ်ဘလို့ပေးတော့ဘူးဆိုတော့ဘာနဲ့ထည့်ပေးလိုက်တာအဲဘုသူ့ကိုထည့်ပေးလိုက်တာလို့ဆိုတော့ဒီစီကိုများများဝယ်တဲ့လူတွေစီကိုထည့်ပေးလိုက်တာလေတဲ့ဟောရေဟုတ်သားပဲသူတို့ဒီမှာလက်ကားလာဝယ်ပြီးတော့လက်လီပြန်ရအောင်မဲ့လူတွေရှိတယ်အဲ့ဒီကိုဘလောက်ဖို့ဝယ်မှုတဲ့လူဆိုတဲ့ record သူတို့မှာရှိတာပေါ့တစ်နှစ်တစ်နှစ်ကို10သိန်းမိုးဝယ်တဲ့လူ15သိန်းမိုးဒိန်းသိန်း10ကိုဝယ်တဲ့လူတွေရှိတယ်သူတို့ကိုစောင်းတွင်းရောက်တဲ့အခါမှာစောင်းရာသီဝယ်ဒိန်းကြီးတွေလက်ဆောင်ပေးမယ်မိုးတွင်းရောက်တဲ့အခါမှာမိုးရာသီတုံးဒီလိုမိုးကတော့လက်ဆောင်ပေးမယ်စသဖြင့်တရားပွဲရပြီရောက်တဲ့အခါမှာတရားပွဲမှာအခန့်ကျွေးမိုးလို့ရအောင်ထိုးမုံတို့ဘာလို့စသဖြင့်ရိုးရအညာရိုးရမုံနေလက်ဆောင်ပေးမယ်ဆိုတာမျိုးတွေမပြတ်လို့လေဒါပေမဲ့သူတို့လောက်တာကဘာလဲဆိုတော့ရှင်းမှာပြောခဲ့တဲ့အတိုင်းပဲအထုပ်ကိုနဲ့ထုပ်ကိုပြီးတော့ပေးလိုက်တာနာမည်တက်ပြီးစိတ်ကြပြီးတွက်လိုက်တာဒါကညရဏသေးရလက်ဆောင်မှာဘယ်ဆိုင်အတွက်ပါကိုဘသူတော့ဘသူမဘသူကိုဘသူတို့အတွက်ဆိုပြီးတော့ထည့်ပေးလိုက်တယ်အဲဟိုရတဲ့လူတွေကလည်းပြောတာပေါ့โอเคဒါရနေကြဒ
နှစ်မှာ3တင်ရတယ်4တင်ရတယ်ဆိုပြီးပြောကြတယ်ဒါပေမဲ့ကျွန်တော်တို့မေးတယ်မေးတဲ့အခါကျအဲ့လိုပို့တယ်ဆိုတာဟာမဟုတ်ဘူးဒါမျိုးကလူကိုယ်တိုင်သွားပြင်ပို့ကောင်းတယ်နင်းငယ်တစ်ခါမှလည်းမသွားဘူးတဲ့ဒါပေမဲ့သွားကြည့်ရအောင်သွားစီစဉ်ပါဆိုပြီးတော့သွားစီစဉ်ခိုင်းတယ်ပစ္စည်းတွေတင်တယ်ပြပြီးပါပြီလက်ဆောင်ပေးရမယ့်ပစ္စည်းတွေရဲ့ခုရှိတဲ့ staff ဖျောက်တော့လောက်ရယ်ဟိုစားအော်မမစိုင်းတစိပါတော့ဝတ်စုံနေ uniform တွေဝတ်ပြီးတော့သွားကြကျွန်တော်လည်းလိုက်သွားလိုက်သွားပြီးတော့အဲ့ဒီနည်းမြေကြီးပေါ့သူတို့သွားရတယ်တကယ်တော့ရွာတွေဗျာရွာတွေသွားရတယ်သွားပြီးတော့ပစ္စည်းပေးတယ်ပေးတဲ့အခါမှာကားရက်လိုက်တာနဲ့လူရကြည့်တာပေါ့ဒါဘသူတွေလဲဘယ်ကလာတာလဲဆိုကြည့်တယ်ကားပေါ်ကဆင်းပြီးတော့မနီနီရကားပေါ်ဆင်းသွားတယ်ကျမတို့ညရဏထေးရပါရှင့်အော်တဲ့ချီးဦးနဲ့ညရဏထေးရလာတယ်တဲ့ဟေးအင်းအဲ့စားပြီးပြောလိုက်တာဟာအိနာအိနေအကုန်ပြတ်သွားတယ်အိနာဆိုင်လေးအဲ့လက်ဆင်ကန်လက်ဆင်ကန်တိတ်သွားကြတယ်ဒါပြီးရင်အဲ့ဒီမှာကျွန်တော်တကယ်ရဲဘာလို့လုပ်လို့စေကာကတ်တာအိနိုင်ရန်နေမှာအဲ့နိုင်ရန်ရှိတဲ့နေရာတွေမှာဆိုင်ကျော်နေရာတွေကတ်ဖို့ကတ်ပြရစီအာကတ်ပါကတ်ပါမကတ်သေးတဲ့ဆိုင်ကလည်းလာခေါ်တယ်သူတို့ဆိုင်ချင်းမကတ်သေးဘူးလာကတ်ပါအောင်ဆိုတာမျိုးပြောတယ်ပြောတော့လက်ဆောင်ပစ္စည်းကလည်းပါတာဟိုဒီမှာတခါတည်းသုံးပုံတစ်ထုပ်ပေးတယ်အိမ်တစ်ထည့်ပေးတယ်ဟိုအစ်စ်ထုတ်လုပ်ထားတဲ့အမောင်တို့ပဲမောင်အကြံမောင်ဆိုရင်အကြံမောင်စိမ့်မောင်ဆိုရင်စိမ့်မောင်ဒါရှိပြီလားဒါတင်ထားပြီလားဆိုတာမျိုးမေးပြီးတော့ promotion လုပ်ရင်းနဲ့ပေးခဲ့တယ်ပေးခဲ့တော့လူရက်ပို့ပြီးတော့ခင်မင်လာတယ်ပို့ပြီးတော့ညင်းပြီလားအော်ဒါငါတို့ဝင်နေကြဆိုင်ရာကြည်အောင်ဆက်ရှင်တွေကိုတိုင်းလာတာမလေးဒီခေါက်မှတော့တွေ့ဘူးဆိုတာမျိုးတွေသူတို့ကလည်းအဝေးကနေကြလှမ်းမာနေတာလေကာသမားနဲ့မာလိုက်တယ်ကာသမားကဝဲလာတယ်တင်ပြီးပို့လိုက်တယ်သူတို့ဆိုင်ရှင်ရောက်တယ်ဈေးရောက်တယ်သူအဲ့ဒါပါလဲဆို brand ရဲ့ impressionဒီ brand ကိုသူကအသိနေပြီသားဒါပေမဲ့အဲ့ဒီ brand ရဲ့နောက်ွယ်မှာသူတို့နာမည်ပေးထားတာရှိတယ်။ပဲမောင်းအစိမ်းဆိုရင်သူကညစိမ်းနဲ့ညစိမ်းဆိုတာမြန်မာနာထေးကပေးထားသောနာမည်မဟုတ်ဘူး။သူတို့ကိုယ်တိုင်ပေးလိုက်ကြတာ customer ကိုယ်တိုင်ပေးလိုက်ကြတာ consumer တွေကပေးလိုက်ကြတာညစိမ်းနဲ့မလို့နာမည်ကဖြစ်စရာလေးအဲ့ဘယ်လိုဖြစ်လို့နာမည်ပြောင်းလိုက်တာမပြောင်းပါဘူးစရာအဲ့ဒါသူကသူတို့ပေါ်တာ။မြန်မာနာထေးကပုတ်တော့ပဲမောင်းအစိမ်းအဲ့လိုဆိုရင်ရှိတာပေါ့ခေါ်ရတာရှိတယ်ပဲမောင်စိန်လဲခေါ်တဲ့ညရဏသေးရလဲနာမည်အဖြစ်ကိုက၄လုံးပြည့်၅လုံးပြည့်အဲ့တော့အဲ့လိုသာစကလုံးရှိတာကိုသူကဖြတ်ပြီးတော့ခေါ်လိုက်တယ်ညစိန်နဲ့ညစိန်ကနေထုတ်ပေးပါဆိုအလိုလိုနေနေအဲ့နာမည်ကတွင်သွားရောအဲ့ဒါဟာပါလဲဆိုတော့ brand ကိုဂုံသိက္ခာရှိသွားတဲ့အခါမှာသူတို့ကိုယ်တိုင်ဈေးကွက်ထဲမှာနေရာရသွားတယ်သူနေရာပေးလိုက်ကြနေရာပေးတဲ့လူတွေကမှတ်စိတ်ပိုင်ရှင်ကနေရာရသွားတယ်သာသောသူပါသူကိုနေရာပေးတာမရစီရဲ့ဂုံသိက္ခာကြောင့်ဖြစ်တာပါမရစီကပေးတဲ့ grid ဟုတ်ကဲ့အဲ့ဒီ grid ကပါလဲဆိုတော့ brand promise brand promise လို့ပြောလိုက်ရင်လည်းမရစီက grid တစ်ခုပေးရပါတယ်ကိုကိုစားပြုတဲ့အချက်ဒီပုံမှာရက်တည်ရတယ်ဘယ်ပေါ်မှာယက်တည်လဲဆိုတော့အရေးအသွေးဝန်ဆောင်မှုဈေးနှုန်းမှန်ကန်မှုယုံကြည်ရမှုအဲဒါတွေအမှတ်စိတ်ကိုကြည့်မယ်ဆိုရင်သူဒီအမှတ်စိတ်ဝယ်သုံးရင်တော့ဘယ်ဟာဘယ်ဟာတွေစိတ်ချရတယ်ဆိုတာမျိုးကိုကိုစားပြုတဲ့အချက်တွေပေါ်မှာယက်တည်ဖို့လိုပါတယ်ဒီဈေးကောင်းမှုလိုတဲ့ဝန်ဆောင်မှုကောင်းမှုလိုတဲ့ဈေးနှုန်းမှန်ကန်တဲ့ယုံကြည်ရတယ်ဆိုတာတွေအားလုံးဟာ brand ရဲ့ promise ကိုအမှတ်စိတ်ကပေးလိုက်တဲ့ကတိစကားပါအမှတ်တရရဲ့မူလပိုင်ရှင်နဲ့ဈေးကွက်ပေါ်ဆောင်မှုတွေကအဲ့ဒီပင်မဂရိကဝတ်ကိုပဲအချိန်မှာပို့ဆောင်နေရတယ်။ Shop လိုက်လို့မရဘူး။အဲပစ္စည်းကဈေးတက်လို့ quality နည်းနည်း Shop လိုက်မယ်နော်။အဲသွားပြီ။အဲဒါဆိုရင်မရတော့အရေးသေးတဲ့မှာညော့သွားပြီ။ငါဘာလို့ရတော့မပို့နိုင်တော့ဘူး delivery charges တောင်းမယ်တော့သွားပြီ။ဘုကဝန်ဆောင်မှုပေးနေတာဒီပစ္စည်းကိုရောက်ပို့နေတာနဲ့အခုကျတော့ကိုကတောင်းတော့မယ်တဲ့။အလိုလေးမဖြစ်ရဘူး။ဈေးနှုန်းမှန်ကန်မှုဈေးနည်းနည်းတက်မယ်။တက်ချင်တိုင်းတက်လို့မရအောင်ဈေးတက်တယ်ဆိုတာအချိန်ခါကိုကြည့်ပြီးတော့ညှိနှိုင်းပြီးတော့အားလုံးကိုတပြေးညီတညီတညွတ်တည်းတက်ပေးရင်ရနိုင်တယ်ဒီနေရာမှာတက်တယ်ဟိုနေရာမှာမတက်ဘူးဘယ်ကြတော့ရှော့ပေးတယ်မလို့ချင်ဘူးအဲမှန်မှန်ကန်ကန်ပြဖို့လိုတယ်ဈေးနှုန်းမှန်ကန်မှုဆိုတာဈေးတက်ခြင်းဈေးကျခြင်းကိုပြောတာမဟုတ်ဘူးတညီတညွတ်တည်းဖြစ်မှုကိုပြောတာပါကာလဒေတာအရလိုအပ်ရင်ဈေးတက်မှာပေါ့ဈေးတက်တဲ့အခါမှာတပြေးညီဖြစ်ဖို့လိုပါတယ်အားလုံးကိုတညီတညာတည်းဖြစ်ရပါတယ်ဒီတက်သွားတဲ့အတွက်အရေးသေးမှထိခိုက်မှုမရှိသေးဘူး။ပါဝင်တဲ့ content မှာမထိခိုက်စေရဘူး။ဒါတွေကသိရရင်ကြည်ရမှုဖြစ်တယ်။ကိုယ်အမှတ်စိတ်ကစားသုံးမှုကိုအကျိုးပြုနိုင်တဲ့ပင်မအချက်ကို
ပါကြောင်းကြောင်းမှာမပြည့်စည်စီကောဗယ်လူလို့ခေါ်ပါတယ်တကယ်တံခိုးအစစ်မှန်အဲ့တံခိုးအစစ်မှန်ကိုပြည့်စည်ပါတယ်ပြည့်စည်လို့မဖြစ်ပါဘူးကိုစားသုံးလူကဘာကိုစားသုံးနေတာလဲဒါကိုသိဖို့လူပစ္စည်းရဲ့ဘယ်အရာဒါကိုကြိုက်တာလဲဘယ်အပိုင်းကိုကြိုက်တာလဲအဲ့ဒါကိုတော့မပြင်းဘူးဖော်မြူလာကိုကြိုက်ရင်ဖော်မြူလာကိုမပြင်းနဲ့အင်ဂရီဒီယန့်ကိုကြိုက်ရင်အင်ဂရီဒီယန့်ကိုမပြင်းနဲ့
ไม่ได้เนี่ยเปียมาดาเลยที่ยาวเนี่ยดีดีกว่านี้เนี่ยดีกาลเนี่ยกระจ่างกูโทรลงไปติซีเลยอ่ะมาติเสกกูเลยคณะคณะมาเปียวมาเนี่ยโหอย่างด้วยกูเลยคณะคณะมาเปียวมาเนี่ยคาเลยอสาเลยอ่ะนี่ซึนๆซาๆลงจ๋าถ้าต้องดูหาเนี่ยตรุมะมัดมีเนี่ยมาติเสกกูไม่เข็นด้วยอ่ะติดดีติดดีคณะคณะลงนี่ติเสกกูไม่บอกกว่าสมไม่ต้องหรอกต้องเลยไม่ใช่เนี่ยแล้วซะๆเนี่ยๆสินี่มาต้องเนี่ย ကိုတစိတ်ကိုလူတိရောမှတ်မိရောနဲ့အောင်မြင်ပြီလို့မထင်နဲ့တော့သာတုံးကြီးအကျိုးတစုံတစ်ခုဖြစ်စည်းနိုင်ရတာဒါစားရင်ဘာဖြစ်လဲဒါဝယ်ရင်ဘာဖြစ်လဲဒါတုံးရင်ဘာဖြစ်လဲဆိုတော့အကျိုးရှိမှုအကျိုးတစုံတရားရှိမှရမယ်ဒါတုံးကြီးကျေနပ်မှုကိုဖြည့်စွမ်းနိုင်တယ်မှတစိတ်ကလည်းနေရာရမယ်နေရာရဖို့လိုတယ်ဒါတုံးကြီးကျေနပ်မှုမရှိရင်အဲ့ဒီမှတစိတ်မရအောင်တော့မှတစိတ်တစ်ခုလာလိမ
Brand management. Brand management ဘယ်လိုလုပ်လဲ? ကြည့်အောင်။အမှတ်တရစိတ်တစ်ခုကို fancy encounter နဲ့ထိမ့်သိမ့်တာမတူဘူးနော်။အဲ့နှစ်ခုစလုံးကိုဒီချာလုပ်နိုင်ရမယ်။ပေါင်းစည်းနိုင်ရမယ်။ fancy encounter လုပ်ကိုဒီချာလုပ်မယ်။အဲ့ဒါက innovative idea တွေတွေ့မယ်။ creative idea တွေတွေ့မယ်။ဒီစိတ်တစ်ခုကတို့ UX တွေလို UX တွေနဲ့လုပ်ပါမယ်။ထိမ့်သိမ့်နေဆိုင်ရာအမှုညာကိုအမှတ်တရစိတ်စီမံခန့်ခွဲခြင်းလို့ဒီအမှတ်တရစိတ်ကိုကြာမသွားအောင်ဆင်းမသွားအောင်ထိမ့်သိမ့်ရကြကြกว่าဆိုအဲ့လိုမဟုတ်ဘူးဒါဟုတ်ဒါပဲဒီပြန်ရတာမီဒီမှာ how we build the brand the brand ကိုဘယ်လိုတည်ဆောက်ကြတယ်ဆိုတာကိုကျွန်တော်ပုံနည်းနည်းချက်ပြပါမယ်ဘယ်လိုလုပ်ရင်ကြမလဲဟာနော brand ကိုတိဆောက်တဲ့အခါမှာဒီဆောက်ပုံတိဆောက်ပြီးအဓိကနှစ်မျိုးရှိပါတယ်။တစ်မျိုးက public relation လူအများသိအောင်ဆက်ဆံဆက်သွယ်ပြောဆိုရင်းနဲ့ကိုယ့်အမှတ်တရကိုတိဆောက်ရတယ်။နောက်တစ်မျိုးက communications marketing strategy marketing လုပ်ရင်းနဲ့ကိုယ့်အမှတ်တရကိုလူသိအောင်လုပ်ရတယ်။အဲ့တော့ public relation ဆိုတာကတော့ကျွန်တော်တို့တွေဟောပြောပွဲတွေseminar တွေမှာဆံကုန်ကြီးတွေထားအောင်ပြီးတော့လုပ်ထားတာတွေတွေ့နေတယ် sponsor ပေးတဲ့ပုံပေါ်တယ်เนาะ sponsorship down เนี่ยကျွန်တော်ကိုဒီဟောပြောပွဲအတွက်ပညာရှင်ဘသူကိုဖိတ်ပြီးတော့ဟောပြောပေးပါအဲ့ဒီဟောပြောတဲ့အတွက်သူကတာဝန်ယူမယ်ဒါပေမဲ့အဲ့ဒီမှာသူ့ကိုကြော်ညာပေးရမယ်သူဆံပုံကိုဘယ်နာမှာမြင်သာအောင်ထောင်ထားရမယ်ဆိုတာမျိုး public relation ကနေဆက်သွားတာဒါက communication marketing strategy ဒါ strategy နဲ့တောင်းတယ် communication လုပ်လူတွေကိုဆက်သွယ်မယ်လူတွေနဲ့ထိစပ်မယ်ဒီခွက်ထဲကိုရောက်သွားမယ်သွားပြီးတော့ကုပ္ပစီကိုအသိပေးမယ်ကြောညာမယ်မိတ်ဆက်မယ်ဆိုဒီလိုနည်းနဲ့လည်းလုပ်ပါလေအဲ့ဒီနှစ်ခုကနေဆင်းသက်လာတော့ရောက်ရတယ် create corporate id အဲခုချီက corporate id ဆိုတဲ့ identification တခုထွက်လာလိမ့်မယ်ဒါကတော့ဘာတစ်စိတ်ပါဘာလုပ်တာပါဆိုတာကိုသိလာလိမ့်မယ်သိလာပြီဆိုရင်နောက်တစ်ဆင့် logo ရအစားတွေကနေဒီခါကျဆက်ရနာပညာရှင်တွေနဲ့တိုင်ပင်ရေးပေးရမယ်ဒါသားတွေအဆင်ပြေအောင်ရေးရရမယ်ပြီးတော့မှအဲ့ရအဆင်ပဲဝင်တက်လာမယ်ဆို website တွေ product တွေ stationery package တွေ website ကဒီတိုင်းကြည့်ပါတယ်ကိုနာမည်နဲ့ website ယူတော့မယ်ပြီးရင် product ထုတ်လုပ်တဲ့ခါမှာလည်းကိုနာမည်နဲ့ထုတ်လုပ်မယ် stationery package ကိုကသူများကိုလက်ဆောင်ပေးတယ်စာရေးစရာဘောပဲမှာကိုနာမည်ရေးထားတာမျိုးစာအုပ်ကလေးတွေမှာကိုအစုစာအုပ်လေးတွေမှာကိုနာမည်ရိုက်ထားတာမျိုး stationery package newsletter တွေနဲ့ကြော်ညာတာမျိုး publications ကိုရှိရဒီပါရီ public လုပ်တယ်လုပ်ပြီးတော့မှအများအထင်သာကိုသိအောင် publish လုပ်ပြီးတော့တစ်ခုပြီးတစ်ခုစတဲ့ article တွေရေးပြီးတော့ပြင်ရတာမျိုး direct mail ဝယ်သူစီကို mail ပို့ပြီးတော့
ตัวเรามีบอปอยต์ที่จะเป็นเช่นเราจะทำบอปอยต์ตรงนี้ตรงนี้เราจะทำโฆษณาเอาแค่ที่เราจะไปอะไรเอ็ดเวอร์ทิสเมนต์ที่เรียกมาจวนยามเนี่ยนิยมตรงไหนจวนยามเนี่ยเอ็กซิบิทบูเอ็กซิบิชันนี่ใช่ไหมจะเอาไว้ใช่ไหมอะไรจะเอาไว้มาต้องซื้อจะเอาไว้มาใครอยู่เมื่อไหร่อยู่เมื่ออยู่กี่รอบก็พิสูจน์จะทำเองเอ็นเวอร์เมนต์กูเป่าวันเจ้าตายเอาเราเรียนเนี่ยกูใช้บุกมาเดียวแค่ตัวเองจวนยามเราไม่อะไรอย่างนี้เป็นเสียงเบลตั
video activity တွေကိုပါမယ်အမှားဆုံးကတော့ environmental awareness ရအောင်တို့တွေမိုက်ကောက်ကြမယ်တို့တွေ recycle လုပ်ကြမယ်ဒါတဲ့ environment လုပ်မယ်ပြီးအဲ့ဒီအနေမှာ lobby စေလုပ်ကြမယ်ဘယ်သူကဥဆောင်ပြီးလုပ်တာပါဘယ် company ဘယ် organization ကလုပ်တာပါဘာပစ္စည်းထုတ်လုပ်တဲ့အဖွဲ့အစည်းကလုပ်တာပါဒါတဲ့ပြောလာမယ်ပြီး conference material conference material ဆိုတာကconference တခုကျင်းပပေးလိုက်တယ်ကိုကကမ္မကထလုပ်တယ်သက်ဆိုင်ရာပညာရှင်တွေကိုဖိတ်တယ်အဲ့ဒီမှာသုံးမဲ့ပစ္စည်းတွေအားလုံးမှာကိုပစ္စည်းကိုနာမည်ထည့်ရိုက်တယ်ကိုကပံ့ပိုးရတယ် flyers ဆိုတဲ့စာရင်းတွေဝေတယ်ကြော်ညာတွေဝေတယ် video dvd ဘာပေါင်းရင်အစင်တိုးလာပြီးတော့ cd ဇက်တွေ dvd ဇက်တွေနဲ့ကြော်ညာတွေတိုးလာ advertisement flyers poster ဟဲ့ကိုစာရင်းနိုင်ငံကပြီးတော့ကြော်ညာမဲ့ဟာဒီခါဒီမှာ annual report publication လို့ပြောရင်နှစ်ပတ်လည်အစီရင်ခံစားလို့ဟာမျိုးကိုကြာကြာနာနာတတရရလှလှပပထုတ်ဝင်မယ် brochures ကိုလုပ်ငန်းအကြောင်းကိုပြောပြထားတဲ့လက်ကမ်းပြောညာတွေကိုအကောင်းဆုံးထုတ်ဝင်ပြီးတော့ stationery package လို့ပြောရင် folder တွေ folder ကောင်းကောင်းလေးတစ်ခုရလိုက်ရင်ဒီကပြည့်ပြည့်စုံစုံပူတော့တနည်းအားမှာသုံးပါပေါ့ပစ္စည်းထည့်လို့ရတာပေါ့ကိုပစ္စည်းထည့်ဖို့စားရဲစားလမ်းထည့်ဖို့ဘောပင်ထည့်ဖို့ refrigerator ထည့်ဖို့တယ်လီဖုန်းထည့်ဖို့ဆိုတာမျိုးကို folder တွေလုပ်ပေးတဲ့နဲ့ဒါလည်းကြော်ညာလေးပြပါ website ကတော့ intranet ကနေကြော်ညာမယ် e-marketing လုပ်မယ်အစီအစဉ်လုပ်မယ် e-newsletter တွေလုပ်ပေးမယ်ပြီးတော့ဘာလုပ်လို့ရလဲဆိုတော့ lobby เนาะ environment lobby ကနေ room တွေ story store တွေမှာဒီကဟုတ်အဝန်ကျင်ထိန်းသိမ်းမှုအတွက်တတိပေးတဲ့စာတမ်းလေးတွေတတ်ထားမယ်အဲ့ဒီ area တွေမှာလူအများစုစည်းနေတဲ့ lobby area တွေမှာသွားပြီးတော့တတ်ထားပြီးတော့ဟုတ် company ရဲ့ design လေး logo လေးတတ်ထားတယ်ဥပမာဆိုပါစို့ iOS ဟိုသာရွက်ဒီမင်းတောင်းနေတဲ့သာရွက်တံရဖို့အတွက်ကိုတစ်ပင်ပေါင်း18ပင်ခေါ်ရတယ်ဆိုတော့ဒီမင်းကြည့်ပါလားအဲဆိုတော့သာရွက်တစ်ပင်ထုတ်လုပ်တဲ့အဲ့ထုတ်လုပ်တဲ့အတွက်ကျွန်တော်တို့ A4 သာရွက်တံဖြစ်လာဖို့အတွက်ကိုတစ်ပင်ပေါင်း18ပင်ခုတ်သေးပြီးတော့အဲ့ဒီအရင်ပြောပါတယ်ထုတ်လုပ်ပြီးတော့မှဆက်သေးကိုထည့်ကြည့်ပြီးတော့မှဆက်ကူတံရတာပါအဲ့လိုဖြစ်လာဖို့အတွက်ကြော်ညာတဲ့အခါမှာဘလို့အခက်နဲ့သာရွက်ကိုမတုံးပါနဲ့တော်ပြီးရောမျိုးမှဆက်ထားလိုက်တော့printer ကိုသုံးရတာပြတ်သားသွားတယ်အဲဒါမျိုးတွေ rooms အဲဒီထဲမှာလည်းရေးရမယ် store လေးပါလေဥပဝင်ကျင်ပါလေကြော်ညာလို့ရပါတယ်ကြော်ညာလို့ရတယ်ဒီလိုက်နေ how to build a brand ဟောဒီ brand ကဒါလုပ်တာပါလားဆိုတာကိုသိလာအောင်စင်ကဲစင်ကဲလုပ်ကြတာပါမှတ်စိတ်ကိုသိမှတ်တယ်ဘယ်လိုသိမလဲ brand recognition brand ကိုမှတ်မိသွားအောင်လုပ်တယ်သိလိုက်တယ်မှတ်မိလိုက်တယ်ဟိုမနေ့မနေ့ကိုကားကြီးနဲ့လှည့်ပြီးတော့မိုက်ကားလာပြီမျိုးဆိုအော်နေတာကြားရတယ်။အန္တလေးမှာဆိုအဲ့ဒါတော်တော်ရိုးသွားပြီ။မိုက်ကားလာပြီမျိုးဆိုကားမမြင်ရလည်းသိပြီ။အဲ့ဒါပါလေဆို MCDC မိုက်လာကျုံးတာ။စိတ်မြင်ရမှာမဟုတ်တော့ဘူး။သူကအတန်ကြားတာနဲ့သိနေ။ brand recognition ကအဲ့ဒီလိုနည်းလုပ်ရပါ။ဈေးကွက်ထဲမှာမှတ်တဲ့စိတ်တစ်ခုကို social media နဲ့ကြည်ကြည်ပြန့်ပြန့်သိနေခြင်းကိုသိမှတ်ခြင်းဖြစ်ပါလေ။ brand recognition ။အဲကျွန်တော်အခုဒီ virus ဒါလာရဲ့နောက်တစ်ခါဒီမတည်ငြိမ်မှုတွေဖြစ်လာတဲ့အချိန်မှာကျွန်တော်အရင်အနည်းဆုံးမှအိန္ဒိယတန်ယုံကြီးရဲ့အိန္ဒိယတန်ယုံကိုကာဝယ်ပေးတဲ့အနေနဲ့လမ်းကိုပိတ်လိုက်ဘဝတည်းရဲ့တန်ဆူမျိုးကာတာအခုထိကာတာကနှစ်ကျော်သွားပြီဝင်ရထွက်ရဒီကလမ်းတွေပဲဝင်ရတယ်ဒီလမ်းမကြီးကတော့မချတော့ဟိုအဲ့ဒီမတိုင်ခင်ဒါလာတုန်းကမနေ့စောစောမှကျွန်တော်တို့တွေအိမ်ကမိဘများမှားလေးရှိတယ်နော်ငငယ်တုန်းကဟဲ့မင်းတို့ညမနေ့စီနဲ့I'm sorry sorry ညမနေ့စီနေမဟုတ်ဘူးပထမမှားတဲ့စကားဘုံမချုပ်စီနေတယ်လို့မှာဘုံချုပ်တယ်ဆိုတာနေဝင်ပြီးရင်မိုးစချုပ်တာဟုတ်နေဝင်ပြီးစအချိန်ကိုမိုးချုပ်တယ်လို့ပြောတယ်နေဝင်ပြီးမှောင်လာပြီဆိုရင်မိုးချုပ်တယ်လို့ပြောတယ်ဟဲ့ငါတို့ထွက်လဲတာဘုံမချုပ်စီနေတော့ဟုတ်ဆိုပြီးတော့ထွက်လဲတယ်ထွက်လဲတယ်ငွေချင်းနေနဲ့လဲလဲနဲ့တပြေးနဲ့မိုးချုပ်မိုးချုပ်မှတန်ရောက်လာရင်ဇူခံရတယ်နောက်ခံရတယ်နောက်ကျတော့အဲ့ဒါအကျင့်ဖြစ်လာတဲ့ခါကျတော့ထပ်မှားပြန်တယ်ကျွန်တော်ညမနေ့စီနေဟုတ်ဟုတ်
มุชุเตเซ็งก็จ่อแท้แค่นี้เนี่ยเตเซ็งอย่างนี้มันได้สิเนี่ยตาแล้วไม่อยากจะไปนี่เนี่ยเนี่ยดาวโหน่ะอีเซ็งน่ะอีเซ็งน่ะอยู่ยอกเนี่ยไม่อยากจะกล้าทําไม่ไปอ่ะนี่มันได้สิเนี่ยตัวละไม่ไหนเนาะตะคายแค่ปูโซล่ะเนี่ยอยู่ยอกได้ขนาดเจอแล้วถ้ามาได้ตะคายตะคอนแท้โมมลิ้นสิเนี่ยเห็นเนี่ยเพชรดอลเลยเลยจ้ะโหชุเตเซ็งก็เลยจ่อนี่เนี่ยเตเซ็งก็เลยจ่อโมมลิ้นสิเนี่ย นอกจากเนาะถ้าถ้ามาแล้วให้นี้เป็นทุ่งมามล่ะเนี่ยเนาะสุดาอะไรหลุยเปล่าล่ะจ้ะอะแล้วตนเราก็มันเนี่ยซ้อๆเลยหาเอาบาเนี่ยเปล่าเลยสุดาแกเลี้ยงเกเนี่ยนายอยากเปล่าๆจ้ะไอ้เปล่าๆเนี่ยคือซ้อๆเปล่าๆเดี๋ยวนี้ไม่อยากซ้อๆเปล่าๆเลยเปล่าๆเนี่ยอยู่เปล่าล่ะจ้ะจ้ะไอ้แค่ซ้อล่ะเราไม่ใช่หรอกเปล่าๆเนี่ยซ้อๆมั้ยอะคู่อยู่เลยมาตนเรา ငယ်ငယ်တော့မလုပ်ခဲ့လုပ်ပြီးလုပ်ကြရတယ်လုပ်ရင်းလုပ်ရင်းလုပ်ရင်းနဲ့ကျွန်တော်ဝါသနာစာရေးစာဖတ်ဖက်ကိုတိတ်ကိုအားတန်သွားတဲ့ခါကျတော့ဒီနေ့ဒီနေ့စာဖတ်တာလည်းများတယ်စာရေးတာလည်းပုံပြရေးတာရောအပါဝင်ပေါ့နော်ကိုရေးချင်တာတွေလည်းရေးတာဒါသာပြန်လဲစာရေးတယ်စာအုပ်ကိုတောင်းပါရေးတယ်ညာပြီးဘုရားဖြစ်တာရေးလိမ့်ရှိအဲ့ဒါတွေအချင်းကုန်မသိတော့ဘူးကွာဘယ်လောက်ကြီးကုန
ตอนนั้นออรอเวเลอร์โซออวิมลาโรก็เบนนี่ก็ทุบใส่ได้แล้วต่อไปจะลากุมลาโรอยู่ชื่อเนี่ยไล่ไว้อ่ะไอ้เจ้าสิมามาลาราดูลงตัวเองชื่อมาเผ็ดไปแล้วออเลชิดาก็มันอยู่รอปอซิเอปอซิเนี่ยลาแล้วสมมุติว่าเมื่อไหร่เนี่ยเผ็ดตัวละอยู่ชื่อมาสปีกาลิตาได้แล้วมันอยู่รอปอซิมันอยู่รอปอซิมันอยู่รอปอซิออวิเผ็ดตัวละไอ้เฉยนี่เจ้าน่ะนายอยากคนนายอยู่นะคนนายอ๋อคนนายกูบี อ่ะไปยืนเอวมาบ้างเลยเอเลยจ้าแต่นายจะนายมันรู้ละเออแล้วอะไรมันจะเสกอุติมาดูละแต่เช่นเอ็ดโอ้ลูกเมย์มันมีรอยเบาสีดำเลยเสกอีบ้างนายที่เดียวดูแต่ที่มาหน้าเลยแต่ยาเลยตุลาเลยเสียงคนนายเลยเออแล้วมันมีรอยเบาสีเดียวคนนั้นแค่ตัวละคนเลวเวซ่าละมันแค่ตัวละแค่ตัวที่แค่ตัวเองกว่าตัวเลซ่าเลวเลวเบี้ยซ่าต้องเลี้ยงที่เอ็ดโอ้ละเออมันจะเสกอุติมาดูละ ถ้าเป็นคนอะไรช่วยมาหมดดูออร์ดอะไรเช่นเช่นเลยมันมีรอยเบาสีอยู่แล้วออร์วิวรับชัดเจนตัวละทีเดียวเลยพูดว่ามาด้าเสียทีเดียวตัวนี้ตีนี้เองโอ้ตีนมาเช่นแบรนด์ก็เป็นเช่นรูปแบบเลยกูไอเช่นโอ้ตั้งมาปีต่ออัตตานีมันมีรอยเบาสีขึ้นแล้วมันมีรอยเบาสีดีจะน้อยแบรนด์ก็แบรนด์ก็มันมีสีต่อจะเอาอย่างกูเขียนไปเลยสิ่งที่เรามาสิ่งที่กูที่จะเป็นยังไง กูที่ทำได้มาดูสิการนี้ก็เช่นกูเอ็กซ์ที่คุยแล้วมั้งที่ดาบเทนชาร์สเองเนี่ยเราจะรอแบรนด์ออเรียนเทชันลูกเราว่ามาดูสิคุยอะไรเด็กกูเอ็กซ์ที่อยากไปเลยสิเราที่เซจเนี่ยอะไรข้ามาตัวแบรนด์ออเรียนเทชันลูกจะน้องเพื่อนที่อยากไปลูกเพื่อนที่มีว่าจะน้องรู้ว่าเอ็นจีโอว่าจะน้องรู้ว่าบริษัทลูกดาว่าจะน้องรู้ว่าดูนาริวท่องเที่ยวดาว่าจะน้องรู้ว่านายูกุญญาว่าแต่ตอนนี้เยอะเลยเป็นสิบบ้างเป็นรูปสิบนี้ว่า อะไรก็ได้เลยเพราะว่าแบรนด์ออเรียนเทชันคือแบบเดี๋ยวเส้นว่าตรงชามเองแบรนด์แฟรนไชส์เอ้กูพิสิกูเสียกูนั่นเองเปล่าเลยกูออร์แกไนเซชันกูดูตีลาวีกูลงงานกูดูตีลาวีกูทุกคนกูดูตีลาวีส่วนใหญ่จะบอกว่าใจดาวใจดาวกูเราแฟรนไชส์ไปรู้ยาวมาดูสิที่คู่เสียว่ากันเนี่ยใช่สวยยงจีและคันไลน์ไอ้มาดูสิกูเส้นว่าไหนเด็กเส้นว่ารู้ยาวอะไร แล้วแบรนด์แฟรนไชส์ถูกเพราะว่าอะไรไอ้ลูกเส้นว่าเราแบรนด์แฟรนไชส์เองถูกเพราะว่าอะไรพวกคุณนามเองต้องเป็นปีละแต่เป็นไหมตั้งมาเด็กสิการตั้งมาเจ้ากับคู่กรณีองค์การเดียวกันแล้วว่าอะไรเราบีร์ออกมาตัวเราทั่วโลกยอมทำเรื่องปีละแบรนด์แฟรนไชส์ไอ้ยังอีกเส้นนี่อะไรขนาดหรอแบรนด์อาจจะพิเศษเส้นนี่อะไรกลัวว่ารู้ยาวอะไรกับบาลูนสัญญามาดูสิ ตัวพาลูกจ้าเลยคุยมาดูสิตัดทาร์เรกองซีแต่มาไม่หุ่นสาวมัวแต่กับพาลูกมาตัดทาร์เทเวถ้าดูจ้าผู้มาพิมพ์มาส่วนเองจะน่ารู้สิมาชิมเลยเฮลเดนโฮเทลประมาณนี้เฮลเดนโฮจะน่ารู้ที่จ้าโฮเทลในเนี่ยที่เด็ดแต่ก็เฮลเดนเนี่ยมิวเซ่จะคู่กันเด็ดปารีสเฮลเดนสุราวที่จ้าเลยฮอลลีวูดก็จอมอ่ะเซ็กซี่มอดเลยที่เด็ดเดี๋ยวสองเลยเดี๋ยวสองมอดเลยมอดเลยตัว
ดูมามันไหนเนี่ยมันไหนเสร็จเลยวะดูว่ากูเฮลเทนเนี่ยมวยสักคันดูเจลาร์เลยเจลาร์พี่ก็ตัวอาจจะพูดเรื่องแบรนด์ที่คุณเขียนเลยเฮลเทนโฮเทลฮะเดี๋ยวก็ว่าเราไม่มาชี้เลยเฮลเทนโฮเทลมีดีโฮเทลเอาไว้ตัวเซมเซอร์วิสดีเซอร์วิสดีวันสามโมงเดียวอัพเดทยามเลยสุดเลยอาม่ากันนี่เนี่ยเจ้าหน้าบ้านเลยเจ้าจ่าเลยเจ้าจ่าบ้านเดี๋ยวว่าเราไม่ทัดดีจ่าเลยเป็นยังไงเป็นยังไงมึงว่ามึงสู้เด็กขันต้องไปเลย Facebook, Apple, Sony, Mastercard, Visa card, สุราเรียที่พวกกับเป็นยังไงมั่งสูตรตรงนี้ดูดูเบ้ที่พวกเลยสิ่งนี้ดูเบอร์แบรนด์นี้ที่ดูเลยดูดูเบ้เป็นยังไงที่พวกมั่งสูตรยาวเนี่ยที่สี่อ่ะยี่ดูดูเบ้เฟซบุ๊กอ่ะเป็นยังไงมาปูกามีเป็นยังไงมาเนี่ยเนี่ยอารมณ์เขาอารมณ์ด้วยเรื่องเยอะยากตามี อันนี้ยากเลยค่ะมาดูจริงๆเลยอ่ะปัจจุบันแต่ก็ว่าเราไม่ใช่เสียกว่าตีรีด้วยอันนี้อันนี้เขาดูยากตัวซาเท่าไรดูสิวันนี้ Apple ดูหันมือเท่าดูสิวันนี้ตัวนี้ไอ้เท่าไรปัจจุบันเราเฟิร์สลองดูสนับสนุนเท่าดูคือ standard practice ตัวเราอยู่สนับสนุนเท่าดู iPhone Apple iPhone ซาเท่าดูสิวันนี้ตัวปัจจุบันจะภาษาหน้าภาษาหน้าเดินมายาวเล่ายาวเลยสนับสนุนยาวคุยสนับสนุนอยู่ในสนับสนุนปัจจุบันเราต้องเจงซาเท่า ใช่ยังนะพี่นับไปก่อนนะรัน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 ไล่ล่าอะไรอย่างเงี้ยไอ้เว้ยแต่ก็ว่าเราไม่ต้องหนาดีนี่เนี่ยมาจุมาต้องนี่เลยไอโฟนเนี่ยอเมริกามาต้องนี่เลยไอโฟนเนี่ยดูดูเว้ยถือว่าดีดีก็แต่ก็ว่าเราด้วยยาวหนาเป็นเดือดเดือดเท่าโลซีจะด่าเลยเพื่อแจ้งไปกูซื้อกูเป็นหัวเรือดูเว้ยมาลานายอันด่าท่านเลยอันดีเสียแต่ก็ว่าเราแค่นั้นเนาะแม้เวลาตัวเองเซ็งกูเนี่ยเพราะนี่เหรอไม่เอาถือว่าทุบเอาเดือดเสียกันเลยจะด่า ก็ตีเนี่ยพี่ดาดูเรื่องโต๊ะจีนโลมาทันเจ้าเนี่ยดาแล้วดูตัวพี่สิว่าเด็กทุบเอาหูคงจะสิไม่รู้หรอกดูอะไรกันเนี่ยดีกว่าสิทุบออกมาให้สวยเนี่ยเว้ยว่าเซ็งเงี้ยเนี่ยดีกว่าเตียงคนเลยตัวมาเปียกปูสาวเนี่ยปุ๊บพี่สิวดาวเจ้าปูเนี่ยสับไรอะมาเปียกเสียเออกูมาดูสิกูปูพี่ดาวเจ้าจ้าสิเลยปูพี่ดาวมามีสิที่สิเปียกตัวอะไรสุดละไม่ใช่ไม่อยากดีเลยเจ้าว่ากูเลยแล้วกูรวยได้ว่าเราเลย ดีดีน่าเราไม่เอาดีโอเคไม่เอาดีพูดอะไรมาบอกว่าดูสิที่สิพูดอะไรบ้างที่พี่สิ่งที่เราเล่าอย่างเก่าหนาเลยเล่าเก่าเลยที่บ้านแต่ถ้าตัวอย่างโจจีที่เด็ดเอ๊ะน่าจะมีว่าโลคอลแบรนด์อีเวนต์ตรงมาดูสิโลคอลแบรนด์อะไรไปเลยที่เรียกมาโอ้โหพ่อไหนเนี่ยที่ว่าการตัดสินเนี่ยคำว่าโลคอลแบรนด์สุดท้ายโอ้โหสิ่งมันตัวเอาในงานเด็กๆในงานเนี่ยพี่แม่ก็ความรู้จะจบอยู่มาตัวไหน ดีกว่าการตัดสินเลยที่เอเรียเรียกมาเป็นตัวในงานตะคุกที่ตาตะคุกเรียกมาเป็นเอาเนี่ยที่เรียกได้มาดีกว่าสิ่งใจเกิดแต่มาที่ชาเนี่ยตัวยาวมาแล้วสิว่าเรียกว่าตัวอะไรแค่เด็กผู้อะไรแค่เด็กเพิ่งเดียร์อะไรแค่เด็กแต่สาวอะไรแค่เด็กแล้วมันก็ไม่กูนั่นเราเรจิเนลแบรนด์เนชั่นแนลแบรนด์ที่ตาตะคุกเรียกมาเป็นตัวในส่วนเราเรจิเนลแบรนด์ในงานตะคุกเรียกมาเป็นตัวในส่วนเนชั่นแนลแบรนด์ที่ตาเนี่ยโอเคถ้าตัวอยู่ใจมาหู เท่าโลกตัวใหญ่ใจแบบเช่นนี้เท่าเดียวหรือว่าใจเก่าที่เท่าจ้ะเท่าจ้ามึงรู้อะไรอย่างนี้เราต้องคิดแต่สุดเซลล์ในงานนี้ครับสุดเซลล์สุดเนี่ยนะงานเราอะไรต้องเท่าเช่นนี้หรือว่ามัวร่าชาไปเลยเดี๋ยวถ้าเท่าบ้าเท่าเดียวเท่าพี่ว่ามาสิว่าเดี๋ยวทำอะไรจ้าพี่ว่าจะเอาจ้ารู้มาสิมาพี่ก็เนาะนี่มาพี่ว่าเท่ากงตะคู่อะไรลูกจำเป็นเลย ตัวเดียวตัวรูปมาเปลี่ยนเปลี่ยนอะไรเนี่ยเท่าไม่เอาแล้วเต้าเสียมาชีเลยสตีฟยี่สิเท่าเดียวใช่ยังชีโซนี่เขียนนี่ได้เท่าเดียวอะไรกว่าเลยดีเดียวแต่เก่าหน้าเลยแต่ก่อนหน้าที่แบบเขียนมาเนาะที่แบบเขียนมาเท่าเดียวเลยแต่เก่าในกว่าเลยดีเดียวแค่เดียวแต่ไม่แม้ตัวรูปที่สี่เดียวทุกๆใบไม้นี่เลยเขียนนี่ได้แล้วตอนนั้นที่กับเราเราเลยสตีฟนายสวัสดีเลยโซนี่เขียนนี่ได้ต้องจำต้องเดี๋ยวเรา น้องในงานเนี่ยทราบว่าเรื่องมาเราส่งมาตรงตลาดถ้าในเขียนเนี่ยที่ตาซาจ่าเลยถ้าไม่มีมาพี่ฟาวเองใช่ได้มาเราส่งตรงนี้ตรงนี้สิครับที่เด็ดเว้ยส่งอะไรเท่าเด็ดเขียนอะไรเท่าเด็ดด่าอะไรเท่าเด็ดแต่แค่กูเล่นเล่นไปไหมทุกทีเลยสิเด็ดสิอะไรจะส่งมาทำไมอ่ะมันนั่นแต่ตาต้องอะไรจ้าสติ๊กเกอร์อะไรก็เอาเนี่ยจะยังไงจะรับไปเนี่ยอารมณ์ก็เอาเนี่ยถ้าพี่แม่จะนอนยังสิเดี๋ยวมาเซ็นมาพี่นี่ได้ว่า สติ๊กไนฟ์ลูกคอเลยตาลีดาเลยตาลีดาเลยอ่ะที่กูส่งเนี่ยเอาลูกค้าเลยเนี่ยกูได้เลยที่มา
ไอ้ ဖြားမှာနည်းနည်းကိုရတယ်မော့ထားတယ်ဥမော့ထားတယ်ပြီးတော့လက်ကင်ကင်လို့ရအောင်တက်သားလက်ကင်တက်ထားတယ်အဲ့ဒီလက်ကင်ကအထူကြီးဖြစ်နေသူစီပေါင်းတလက်မှမိပါ 나할래เลยだใบแม้ใส่หมดจนเราก็ปาပြောเลยใช่ป่ะเราก็ปုံစံกั่วก็อเตဖြစ်နေอเตဖြစ်နေပြီဖြစ်တဲ့အတွက်ဒါကိုကျွန်တော်တို့ပြန်လုံးမရတော့ဘူးအဲ့တော့အဓိကစားသုံးသူရဲ့အကြိုက်မဟုတ်ဘူးထုတ်လုပ်သူရဲ့အကြိုက်တာဖြစ်တယ်သူတို့တတ်မှတ်ထားတဲ့ပုံစံအတိုင်းပဲထုတ်မှာပဲဆိုတဲ့အဖြေကိုပြန်ရတဲ့အတွက်ဒီဘက်ထဲမှာအခုဆိုမပေါက်တဲ့အပြင်ပျောက်ကောင်ပျောက်သွားပြီလို့ပြောရတယ် ဘရန်နိမ်းကဘရန်အိုင်ဒီကွာချားချေဘရန်နိမ်းကပါလေဘရန်အိုင်ဒီယာပါလေဆိုတော့ပြောမယ်ဘရန်နိမ်းကမှတ်မိလွယ်တယ်ရှင်းလင်းတယ်ဒါဟာဘရန်နိမ်းဖြစ်တယ်ဒါမှအမှတ်တရားဖြစ်မှာဘရန်အိုင်ဒီယာပါလေစားသုံးသူမှတ်မိလွယ်ဖို့မူလရွယ်ရင်းရှိတယ်ကိုယ့်ရဲ့အမှတ်တရစိတ်ကိုပြန်ပက်ရဲ့အမှတ်တရစိတ်ကနေတိကျဖြစ်သွားအောင်ပွဲပြားချားနာအောင်သိတာသင်ရှားစေတာဘရန်အိုင်ဒီတီတီဖြစ်တယ်
ကောင်းစွာဆက်ဆံနိုင်အဲနာမည်နဲ့ထုတ်ကုန်နဲ့စိတ်ဆက်လို့ရတယ်နာမည်နဲ့ဝန်ဆောင်မှုနဲ့စိတ်ဆက်လို့ရတယ်သူ့လောက်ကတော့ဘာလို့တာပါလေသူ့ဆိုင်ရတော့သူ့နာမည်ကတော့ဘာထုတ်တာပါလေမှတ်သေးရဲ့သဘောတဘာပါဖြစ်ပါတယ်ဟောဒီမှာကြည့်ပါကိုကာကိုလာအောက်ကရေးထားတဲ့ကိုကာကိုလာဒီအင်္ဂလိပ်စလုံးကိုကာကိုလာဖြစ်အပေါ်ကရေးထားတဲ့ဟာဒီလေအဲ့ဒါကိုကာကိုလာပဲအဲ့ဒါဟီဘ
Brand parity. Brand parity. The brand and whole brand and back while a two ruba bequa, look, your name, brand parity, she a two ruba who, their brand tech, they pull your aha. Ye do him a cow, ye do him a two ruba. Rando, your lie, aha, brand parity, no. A new leo, near and way, mexa, a ye do it, two leo, yuzare, osu grandma, she did. แต่ที่สิจะไปสิเดียวแหละกวยเขียนได้ดูได้ตบอดบาวอนุเรเวจาเปียนะถ้าเนี่ยยืดด้วยตัวภาษีเลยสําเมเรเมเรคําอ่ะยืดด้วยตัวแบรนด์แพริตี้ลงได้นะไอ้อุสุเรมาโกดิไซปาวนตั้วไปส่วนเนี่ยยืดด้วยแทตูขึ้นมาอีกอ่ะหมดตัวกูกวยเลยหมดแน่ๆสิแหละลักษณะมันนี่จะแทบจะด่าบ่รู้เลยด่าแน่ๆเลยก็กวยเลยถ้าใบแม้ดีควอลิตี้ดีเลเวลเนี่ยที่สิเวสราวโหลอย่า แบรนด์เปิดนะครับตั้งดูอยู่ที่ด่ายาติชาเปิดนะอินดิวิดวลแบรนดิ้งที่ตั้งเปิดที่ตั้งเปิดได้คําว่าคอมมิชชั่นคู่ใหญ่เอามาเว้ยมาดูนี่แหละมาดูสิที่ทางเราอินดิวิดวลแบรนดิ้งลูกคอร์ดที่ชามาดูสิที่ละเลยคอมมิชชั่นอ่ะที่คอมมิชชั่นคู่เลยเว้ยไอ้เรามาดูนี่แหละมาดูสิเช่นเดียวกันเช่นใจอ่ะเช่นใจเนี่ยคําว่าที่ว่ากันไว้ทุกอย่างมาดูเรา โกแท้มาเปลี่ยนไปแท้ไม่เอาตัวไปเนี่ยโกแท้มาไปลาพี่แล้วกลับไปวิจารณ์อินดิวิดวลแบรนดิ้งแล้วได้เนี่ยที่แบรนด์โปรใจได้เลยเนี่ยถ้าเป็นแม้ที่อยากไปแฟดแล้วถ้าเนี่ยก็มีเอาไม่ไปดอกสิทธิ์คู่เนี่ยวิซูยัวว่าไหนเนี่ยถ้าเป็นแม้ก็มีเนี่ยสิว่าวิซูอ่ะโอบิไทม์มาลาเลยอาจารย์มาดูอินดิวิดวลแบรนดิ้งอะไรเลิกเต็มเลิกป่ะเลิกเลิกกูดูว่าไง Brand extension. Brand extension. Excavator, loader, heavy machinery,
safety boot delay to day, your naive let out day, get a pillar design into that. Marze go, check an hour. Adidas net, Puma is again, the go ye, tension, ABC, to look there. Dunlop diagon, eh? The cha, raba, don't want to see day, to look like. The Daria, Dina made design, eh? The cha, you see day, to day come up, brand extension. Covare, another car, not a new art, line extension. Line extension, paludaro. Kuya, Muyen, the same. Muyen, Lanjang, Amabe. Newsa, Santa Pira, check him out, line extension. Ubama, Coca-Cola, toge, Coca-Cola, ye, Alma, diet, coxum, toge, cherry, coxum, Coca-Cola, ye, Memma, Dambu, of Yangwau, Mula, Netara, Pide, a gem, a pare, Yamaga, Coca-Cola, Peroma, Yena Sabin Tobu, Licka-Cola, Yamato, Dua, Yamabau, Alcohol, Mabau, Mabau, toge, diet, coke, toge, sugar, freeze, lam, toge, Cherry Coke to get to Daria, Coca Cola, line extension. Not a car. PNG, laundry detergent. Procter and Gamble at Toga, laundry detergent in Kilare, world's largest detergent. Tied to the Namene Toga, focus up a Udale, good old everyday. Dirt, the kind kids get into. Clearly, you there, don't you are clearly, was I. Sore Kamale, don't lose Yava. Nizin Nirai, don't lose Focus, not to know, cheer. Effective cleaning on all worst temperatures. A punele soluyare, a enel soluyare. Cheer, so we are, PNG, a vector dollar. Don't read the agency. Not to know, oxidu, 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 so we told you, and I pay with wallets or contains color safe bleach first aid. Color safe. Young Mandarin Yanzibu, you are young to teach your safe party to the young Mandarin Dwang, the people. Now the new bowls to the nominate of body, focus the body, contain color enhances to brighten clothes. A young people, you are to create a quadrazi. The new are PNG at the get new sari. Line extension. All built on perception. Are you alone? Perception in it, do the yet. The canning it, an eight hane through to look at. Bami, a mother's a gap, the chima, are you objective at all? Brand dilution, kid that day, now brand dilution, are you over? The mule, can I cannot tell on it? You are a new chairman, knowing it, they were a piano. Piano, do I tell you that? You know, you told me that. ဟိုလိုလာဟိုအောင်လက်မိတက်ကကြိုက်တယ်ဒါကိုလည်းကြိုက်တယ်နည်းနည်းဝယ်နည်းနည်းဝယ်နည်းနည်းဝယ်နဲ့ဈေးကပြန်သွားပြီးတော့ အဲ့ဒါလေးလဲဝယ်သုံးမယ်ဒါလေးလဲဝယ်သုံးမယ်အကုန်လုံးတော့တပိုင်းလည်းလူရံဝယ်ဘူးတမျိုးပြီးတမျိုးဝယ်သုံးရင်ဝယ်သုံးရင်လည်းပြန်ကျဲသွားပြီးတော့မှတ်စိတ်ကိုယ့်ရဲ့မူလမှတ်စိတ်ကအာရော့သွားတယ်ဈေးကကိုပိုင်းနိုင်နိုင်မထိန်းချုပ်နိုင်တော့ဘူးအဲ့ဒီခါမှာအရေးတွေးလဲထိန်းလို့မရတော့ဘူးဈေးနှုန်းကိုလည်းထိန်းလို့မရတော့ဘူးအဲ့ဒီခါမျိုးကိုဘရန်ဒိုင်လူရှင်လို့ခေါ်ပါတယ်
iconic brand ဖြစ်ပေါ်လိုပါတယ် iconic brand ဆိုတာကတော့လက်အချိန်ကြီးလိုက်ကြည့်လိုက် icon ဖြစ်နေတာဒီတိုင်းနှုတ်ဖြားမှာအလွယ်တကူသိရှိနိုင်ကိုယ့်ရဲ့အမှတ်တံဆိပ်ကိုလူတိုင်းပြဿဖြားမှာအလွယ်တကူသိရှိမှတ်မိနေအောင်ဖန်တီးနိုင်တယ်ဝယ်ယူတဲ့လူကလည်းဂုံယူဝင်ကြွားစာနဲ့ဝယ်ယူပိုင်ဆိုင်လို့သိရှိတာဒါဆိုရင် iconic brand ဖြစ်ပြီးဘယ်လိုဟာမျိုးလဲဥပမာ Apple iPod iPad Apple လို့ပြောလိုက်ရင်ရပြီ iconic brand သူကလူတိုင်းစိတ်ဝင်စားတယ်လူတိုင်းလုံချင်လိုချင်တယ်ဝယ်ယူသုံးစွဲသူတိုင်းကသူ့ရဲ့ quality ကိုသိတယ်ဈေးကြီးမှလည်းသိတယ်ဝယ်ယူလိုက်သုံးစွဲလိုက်ရင်ဂုံပြတ်သွားမှလည်းသိတယ်အဲနောက်ဆုံးမှာ Apple မှာပုံလေးပြထားပါတယ်သဘင်ကရုံးတုံးတာတော့မှနောက်ကနေကွက်ပြီးတော့ Apple ပုံစံလေးလုပ်ပေးပါဆိုတာ
iconic kita. Multi-brand apa tuan tu le? Marriott Hotel Osu ye hotel ya, kau dah lau seji de. Eh, kujaro, ada seji de hari tu, lain macam mana ni kajaro? Jika dua cek si lari kama, fair fee and sebuga, hari tu dua si no cua cara de. Di tempat tuan ni, dia kau ni jika tu niu, andi lari, Marriott ye hari tu, mayau, mana dia? Oh, kulai mula apa dia? Happy New Year, Happy New Year. How about it? Hola. Oh. Down above, the Madero. Oh, okay, you don't like Emily. And then like Emily, no? Coffee, I'm a neck at down, Simon Lee, my daughter, Daddy. Simon Lee, come on. เนาะเข้าเส้นงานแล้วนะเสดงเส้นนั่นแหละถ้ามันเข้าอะไรก็ดีนี่มันเลยจะจ้างอะไรเนี่ยนะถ้าจะจ้างอะไรเนี่ยอาชีพอะไรโม่ไอ้จอมาทำโม่ไอ้จอเดี๋ยวทำสิจะนอนรักเขาไหมไอ้คำนั้นไอ้เปรี้ยวว่าไปสั่งเปรี้ยวว่าไปสั่งเนาะโม่ไอ้จอมาตามเนาะโม่ไอ้จอมาตัวเจ้าเนี่ยต้องเลี้ยงชีวิตพี่ก็มาอยู่ไทยนะพอไปสั่งทำอะไรจะนอนไม่ไรเปล่าไหมเนาะ โอเคเอาเนาะตามมาอีกสาวนี่เนาะไอ้มาสาวไอ้มาเรียกว่าไปสาวจะนอนรักเขาไหมเนาะเอามาอีกเอาไปเนาะมัลติแบรนด์เก๋จะนอนรักซาเต้นอะไรสีเอาเนี่ยเนาะมูวี่โจเอมูวี่โจมาเนี่ยผ่านพี่ตามมาสูงยังไม่สูงมึงบัวยาวได้ไหมสูงเท่สุดเลย ใช่ว่าเลยเสียโอเคเนาะเอ็มได้ผ่านไปใช่ไหมไปมาทางนี้มาเลยได้ไปเฉยเดี๋ยวสาวต้องส่งเสียกรีวัวสู่คนนั้นแทรกกูแรงอ่ะเสียนี้แม่เทนเนี่ยครับครับโอเคครับครับเดี๋ยวครับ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 คร
Marriott Hotel also ye hotel ye account ne account la sei ji de ye kwe lo a che si la de kha ja ro Fairfield Inn ni o tu daw pi ro a ri ma sei tet tet da ne down nai ne sei kwe ko thoro khan di la a ra ala ri we Marriott lou da a sem pi da twei la de kha ja ro Ramada Hotel also wa de lou de Roadway so de budget hotel ni thau la de thau pi ro sei tet da chin ne phaut de ri ko swet saung la a ra multi brand lo byo la yin ko brand ni ya taip pi sei ji ni da so yin le ဒီ line မတုံးနိုင်တော့ဒီ brand ရဲ့ umbrella အောက်ကနေနောက်ထပ် brand တစ်ခုအသေးလေးတွေကိုခံတီးလာတယ်သူတော်ပြီးတော့ multi brand ဖြစ်အောင် လုပ်တယ်ဒီကြီးကြီးမှရလိုချင်တဲ့လူတွေကိုကြတော့ထိတ်တန်း brand တွေကိုတုံးမယ်တက်တာလိုချင်တဲ့လူတွေအားလုံးကိုကြတော့လည်းတက်တာတဲ့ဈေးရှိအောင်လုပ်ပေးထားတယ်ဒီအောင်ဈေးမတူအောင်ပြေးလာ multi brand အပြင် private label own brand အဲကိုယ့်ရဲ့ label ကြည့်လိုက်တဲ့အခါမှာ and အားကောင်းတဲ့လက်လီဆိုင်ကြီးတွေအားတဲ့ကိုယ်ပိုင်အမှတ်တရကြီးကိုတုံးဥပမာ Marks and Spencer England မှာဈေးကြီးနာမည်ကြီးတဲ့ဟာပါအဝတ်ထည်တွေကိုရောင်းချတဲ့အခါမှာသူ့ရဲ့ကိုယ်ပိုင်ဈေးကိုပဲတုံးတယ်။ကြိုက်တဲ့ supplier လာတွင်သူ့တစ်စိတ်တက်ပြီးတော့ပဲရောင်း။supplier တွေအလွတ်လာတွင်ပေးတယ်သူကသူ့တစ်စိတ်တက်တယ်တက်ပြီးတော့ရောင်း။သူကိုယ်တိုင်ထုတ်လို့တာမဟုတ်ဘူးမထုတ်ဘူး။သူ့ဆိုင်ကအထည်တွေအားလုံးဟာအဲအားအကောင်းဆုံး brand ဘာကန်စပန်ဆာ MNS တို့တုံးနေဗမာပြည်မှာလည်းရှိပါတယ်အခုတော့စိတ်မကောင်းစွာနဲ့ပိတ်သိမ်းတဲ့အထက်မှာသူတို့လည်းပါပြည်နောက်ကျောင်းပြန်ခောက်ပါဘာကန်စပန်ဆာတစ်စိတ်ကိုထုတ်ပြီးတော့ကြောင်းနေတဲ့ဆက်ဆုပ်လုပ်ပြီးရောင်းနေတဲ့ဒေသစိတ်ဝင်နေအောင်မှာရှိတယ်အခုတော့ညနာထားတယ်ပြောင်များပြန်သွားကြပြီလားတော့မသိဘူးကျွန်တော်လည်းအဲ့လောက်အသေးစိတ်တော့မသိဘူးနောက်တစ်ခါ No brand ဖြစ်ဝင်သားကြတော့ခုအမှတ်တရကိုကြော်ညာတဲ့ဈေးကြီးတက်တာတဲ့ကြီးကနိုးဘရန်ဟောဗျာဘရန်ဒင်းကြောင့်အစအဆုံးပြောလာပြီးမရုစရာတော့လုတ်ပြီးနောက်ဆုံးကြမှာနိုးဘရန်ပြောတယ်အမှတ်တရမရှိဘူးနိုးဘရန်ဂျပန်မှာမူဂျီဆိုပြီးလူသိများတယ်မူဂျီရဲ့ကွန်ပျူတာစီးတွေမှာအမှတ်တရမပါဘူး
Florida male no at sunscreen ဆိုတဲ့ company ကြီးတယ်အတူကတော့ညာမလုပ်ဘူး sunscreen တွေထုတ်ရောင်းတယ်ထုတ်ရောင်းတဲ့အခါမှာအမှတ်တံဆိပ်ကဘာမှမရှိဘူးအဲ့ဒါကိုသူရဲ့အမှတ်တံဆိပ် no name လို့လည်းပြောကြတယ် no brand လို့လည်းပြောကြတယ်ဘာအမှတ်တံဆိပ်မှမရှိတဲ့ဟာကအမှတ်တံဆိပ်ဖြစ်နေတယ်ဒါပေမဲ့သူအဲ့ဒါလေးတော့ကြော်ညာ no brand လို့ no brand လို့ကြော်ညာလိုက်ပြည့်အဲ့မင်းတို့ကဘာ brand နဲ့ဘာ brand မှမဟုတ်ဘူးလေဒါပေမဲ့ quality ကောင်းတဲ့အခါကျတော့လူကအပေးပါတယ်လူကစန့်ကျင်ဘက်ကိုစိတ်ဝင်စားတဲ့သဘာဝရှိပါတယ်ဒါကြောင့်မလို့ဂျပန်မှာ Muji နာမည်ကြီးတယ် Florida မှာ No Ad ဆိုတာနာမည်ကြီးတယ် No Name No Ad ကြီးလာတောင်းပြီအောင်မြင်တဲ့အမှတ်တံဆိပ်တစ်ခုထူထောင်ဖို့အတွက်ဘာလုပ်ကြမလဲနှစ်ပေါင်းများစွာကနေရှေးကလေးကနေ Confucius ပြောခဲ့တဲ့စကားတစ်ခုကိုကျွန်တော်ဟူကားပြီးတော့အဆုံးသတ်ပါမယ် I hear and I forget I seeAnd I remember. So now, Java, Java like that, so now, make it like that. Java like that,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  make it like that. I see and I remember. So now, me and I, you know, mommy did, yeah. Me and mommy did. You need to go to Java, you know, really, do you see, I don't know, me and mommy did, yeah. So I'm good. And I do, and I understand. Look like that, so you know, go to Java, and I'll let go back.အဲကျွန်တော်ကြားယုံပဲကြားယုံကတော့ကြားတာကတော့မမှတ်မိနိုင်ဘူးမေ့သွားနိုင်တယ်မြင်လိုက်ရင်မှတ်မိတယ်ဒါပေမဲ့ကိုကိုတိုင်းတကယ်လုံးကြည့်လိုက်တဲ့အခါကျတော့ပို့ပြီးတော့ပြပြပေါ်ပါနားလည်သွားတယ် I do and I understand It's a journey not a project journey ပါအခုကျွန်တော်တို့သွားနေတာဒီလမ်းကြောင်းတစ်ခုပါ project တစ်ခုမဟုတ်ပါ It's a journey not a projectကျွန်တော်တို့ brand တစ်ခုကိုလုပ်တယ်တိစောက်တယ်ဆိုတာဟာ project တစ်ခုရေးလိုက်ပြီးတော့ brand ဖြစ်မြောက်ရေး project ဆိုရင်လည်းမရဘူးအဲ့ဒီ brand ကိုရှင်သန်လာအောင်ကြီးထွားလာအောင်အောင်မြင်လာအောင်မွေးယူရပါတယ်အဲ့လိုမွေးယူတာတည်ကြီးစဉ်တစ်ခုပါဝေးကြီးသွားပါတယ်တဖြည်းဖြည်းနဲ့မှ brand ကခိုင်မာလာတယ်နာမည်ကြီးလာတယ်လူသိလာတယ်အဲ့ဒီခိုင်မာလာအောင်တည်ကြီးစဉ်တစ်ခုကိုသွားရတာ project တစ်ခုနဲ့မတူပါဘူးရည်ရှိသွားတဲ့ပုံဖြစ်ပါတယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်ရဲ့သင်ခန်းစာက branding ဖြစ်ပါတယ်။မေးစရာရှိရင်မေးနိုင်ပါတယ်။အဲမေးစရာရှိရင်တော့ပြောရစ်စနိုင်တောင်ဖွဲနေပြီ။အဲမေးပါမေးပါမေးတာကတော့မေးတော့ဆိုကျွန်တော်ပြေးပါ။ Question please. အများမေးခြင်းစရာရှိသေးတယ်။ brand နဲ့ပတ်သက်လို့မေးစရာရှိမေးပါဗျ။အေးဒီခုလောက်မေးဖြစ်မှာလေ။နှစ်ခုရောဆရာကြီး။ဟုတ်ပုံမှန်ပြော။ဟုတ်မမေးခင်ပါတော့ဆရာကြီးအခု PowerPoint ကတော်တော်လေးအဲကောင်းတယ်လို့မြင်နေဆရာကြီးပါလဲဆိုတော့ပမာလိုလဲရှင်းပြထားတယ်ပေါ့နော်အဲအရင်တစ်ခေါက်တင်တာထက်အများကြီးကောင်းတယ်ပေါ့ဟုတ်ကဲ့ဟိုကဖြစ်နိုင်ရင်ဘာသာဂျုံမူတာလို့လုပ်ချင်ပါတယ်သို့တော့စိတ်မပြေဘူးအဲ့လိုတော့လုပ်လို့မရဘူးဒါကြောင့်မလို့ဒါတုံလို့လုပ်ထားတဲ့ဟာလေးတစ်ခုကိုဒီနေ့မိတ်ဆက်ပြင်မိတ်ဆက်ရင်းနဲ့ပြောပြဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးအမေခွန်ကတော့ဆရာကြီးဟိုပါပေါ့နော်ကျွန်တော်တို့ branding ဆိုတာကကျွန်တော်တို့ company ရဲ့ name လို့နားလည်ရတာပေါ့ဆရာကြီးကျွန်တော် company name ကိုမှတ်ပုံတင်ထားတာရှိတယ်ပေါ့နော်ဆရာကြီးဒါပေမဲ့ logo ကိုတော့မှတ်ပုံတင်ထားတာမရှိဘူးအဲ့ဒီ logo ကရောဒီမှတ်ပုံတင်ဖို့ဟိုမူပိုင်လောက်ဖို့အရေးကြီးသလားပေါ့မလုပ်လဲအဆင်ပြေလားပေါ့ဆရာကြီးအဲ့ဒီမိကုန်းတစ်ခုအောင်းနေမိကုန်းစိတ်ကိုအရေးကြီးတယ်မူပိုင်ရှိမှရမယ်ကိုဟာကိုသူများယူမသုံးစေခြင်းရင်အဲ့ဒီစိတ်ကိုမူပိုင်လုပ်ပါကုမ္ပဏီများစာချုပ်စာရမှတ်ပုံတင်ရုံးမှာတင်ရပါတယ်ဟိုကိုကုမ္ပဏီရောမှတ်ပုံတင်တာကကုမ္ပဏီမှတ်ပုံတင်ရုံးမှာတင်ရတဲ့ဟာကုမ္ပဏီတွေကိုမှတ်ပုံတင်တာကကိုယ်နာမည်ပြောလိုက်ရင်ရတယ်ဒါပေမဲ့စိတ်ကိုမှတ်ပုံတင်တာကျတော့စာချုပ်စာရမှတ်ပုံတင်ရုံးမှာတင်ရဒုတိယအဆင့်နော်အဲ့တော့ကုမ္ပဏီရောမှတ်ပုံတင်ပြီးရင် logo ဆက်ပြီးတော့မှတ်ပုံတင်ဖို့လိုပါတယ်အဲ့လိုမှမဟုတ်ရင်ကို logo သူများယူသုံးသွားလိမ့်တိုက်တယ်ယူတော့တယ်သူကအရင်ဥအောင်သွားပြီးတော့စာချုပ်စာရမ်းမှတ်ပုံတင်ရုံးမှာမှတ်ပုံတင်ထားလိုက်ရင်သူပဲရသွားမှာကိုမရတော့ဘူးခုနမဲ့စီးသီးတိုင်အောင်ကိုမရတော့ဘူးအဲဒါမှမဟုတ်အဲ့နှစ်ခုစလုံးအရေးပါပါတယ်ကုမ္ပဏီကိုအတိမတ်ပြုဖို့ကုမ္ပဏီများမှတ်ပုံတင်ရုံးမှာမှတ်ပုံတင်ရပါတယ်ကို logo ကိုတရားဝင်ဖြစ်ဖို့ကစာချုပ်စာရမ်းမှတ်ပုံတင်ရုံးမှာမှတ်ပုံတင်ရပါတယ်ကျွန်တော်ဒီနာမည်နဲ့ဒီဒီစိတ်ကိုသုံးပါမယ်အဲ့မှာလည်းအဲ့လိုပဲအလားတူ၃လေးမျိုးလောက်ထားဖို့လိုပါတယ်၃လေးမျိုးလောက်ထားမှဟိုမတမာသူစီရဲ့
two part of Chiani Gawain. Who left down the name, don't look at. How could I say? Not a cool as I know. The individual brandings are the dolly or the voja, whatever say. And individual branding or general, a kumi on show, tejo on the name was say. Since I mean like Daga, throw not an amet a kune, a diha, wet hello, tattoo pomade solution, or gum lava, zika with zoo, popo, biroma, jam lava, say, aluminum, and I gum lava. Brand dilutions around in a minute. The Yanni Tala, Rosari Quetavari, Branchy Quetavari, Quetavari, individual brand who net capital loaded. They'll be there, come up. The way on Soye, umbrella out there, Mabe, the PhD of Mabe, Rosari Quenia. But we met the Yadwine, Lydia. We have Abria Mamadiro in it. Where Yadwara, doesn't I see? A Susu Sizido, Sibazi. นําမျိုး3မျိုးလောက်ထဲမပို့စီနဲ့နှမျိုး3မျိုးထဲပို့များသွားရင်သူကစဉ်းစားရတာတွေ့ဝေသွားတယ်ဘယ်ဟာကိုအားပေးရမလဲဘယ်ဟာကိုဥစားပေးရမလဲငါပတ်စံဘယ်လောက်ပဲရှိတယ်ငါဝယ်ချင်တာအားဒါသူ့စီမှာဘယ်နှမျိုးရှိနေတာဘယ်ဟာကိုလုပ်ရင်ကောင်းမလဲဆိုပြီးတော့ဝေစွာဖြစ်သွားပြီးတော့နောက်ဆုံးကျတော့ဘာကိုဆုပ်ပါလဲဘာမှမရဘူးသူကပြောတယ်အဲ့ဒါကြောင့်မလို့နှမျိုး3မျိုးလောက်ကတော့ ဒီကွက်ထဲကိုရအောင်ဖြန်းပါဖြန်းသွားတဲ့အခါမှာဒီဒါမဟုတ်ရင်ဒါမဟုတ်ရင်ဒါဆိုတာဖြစ်လာလိမ့်ရွေးစရာနှစ်ခုသုံးခုတက်ဖို့မပေးနဲ့အဲ့တော့ class သုံးမျိုးရှိမယ် individual branding လို့ပြောလိုက်တာနဲ့class လက်ခွဲသွားတော့ခွဲသွားတဲ့အခါမှာအဲ့ဒီ Lombo is garment printing and distribution. A pian in it, oh, pian de pons and all. Say, I love you, alumio pons and toa, toa, me was at all, simply. I know Kua, quality do mala. Yet really or do mala. Do a cut to the same. Do name, say, brother, let do the quality. I don't know. အဲ့ခဲ့တဲ့အခါမှာသူများမဝင်လာမှာတော့ဒီကရယ်မဝင်လာနိုင်အောင်ကာကွယ်ရေးပြင်စီပါဒါပေမဲ့ခုအချင်းချင်းမှာတစ်ချိန်မှာတစ်ခုကအားလာတော့ရင်နောက်တစ်ခုလိုလိုက်တယ်နောက်တစ်ခုလိုလုံးဝမဝင်လိုက်တာမျိုးလုပ်တတ်ဖြစ်တတ်အဲ့ခုအချင်းချင်းပြင်လာကောင်းတယ်ဒါပေမဲ့မတူတဲ့ဇီဝတ်ကိုဖြတ်ပါဇီဝတ်ကိုတစ်ခုတည်းကိုသွားမလုပ်ပါဘူးဇီဝတ်တစ်ခုတည်းကိုသွားမလုပ်နဲ့ကိုမရောက်သေးတ
So what eco net elan Sigma environmental friendly environmental friendly ကြောင်းလုပ်ရဲလုပ်ပြီးတော့နည်းနည်းစီပုံပဲသူကတဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းမှာတောက်ခွဲပါဆိုတာမျိုးလုပ်ပြီးအဲ့တော့အဲ့လိုပြန်လာပြီးတော့ပြဿနာသိရှိဒါပေမဲ့နယ်ပယ်တစ်ခုရဲမှာပဲထိုးပေါက်မယ်ဆိုရင်ဟုတ်နယ်မြေနယ်ပယ်နဲ့နယ်မြေနဲ့မတူဘူးเนาะနယ်ပယ်ကဣန္ဒပ်စထရီကိုပြောတာနယ်မြေကရီဂျန်ကိုပြောတာဂျီယိုဂရဖီကိုပြောတာဘယ်နယ်မြေကလူတွေကဒီစိတ်ကိုကြိ
ยาวใจเลยนะမျိုးควาชาตัวนี้ไอ้ควาชาได้คํามาตัวสร้างมาแม้มีไม่ดูเยดูเยไอ้ตัวของมันดูไอ้ตัวของมันดูได้ดูเลยกูอ่ะไปแท้เปียทุกปีสิอ่ะดีด้วยก้าวหน้าอีก
ไอ้แมนนี่โหนอกจากปิสิตะคู่โอเสียทับถั่วไปแล้วแมนนี่ตั้วลุล่ะโหไม่รู้ไม่ถูกอ่ะไปถูกได้ด้วยดีแบบแบรนด์ตะคู่เกี่ยวแล้วตั้วให้นอกแบรนด์ตะคู่เซนเซนชื่อนี่แกล่ะรู้กูบอกให้มาแท้อ่ะไอ้แบรนด์ตะคู่ไอ้โหนี้เนี่ยแหละแปลงอ่ะครับตั้วไปแล้วแมนนี่ตะคู่แล้วแบรนด์ตะคู่ตั้วไปแล้วแปลงอยู่ล่ะรู้ไม่ใช่ด่ารอบดีป่ะอืมโอเคครับใช่เจซุบาสิโอเค next มัมมี่มัมมี่มีช่องมันน่ะกูจนเนเน่นี่นอกจ้าบ่เนาะกูไม่สวยเปียกูอยากยောက်ลาเลยไม่สวยอ่ะเพ่ตั้วตอกยาวขอนี่တော့จนกูน่ะอีทําเลยโดนได้กูน่ะอีคว้แท้တော့จนเอาไม่จ้าบ่ดีจ้ะจนอะไรแท้ปูซอซอถ่าดูสิตั้วมาตั้วไปแล้วตรุเพ่ตอกมั้ยเพ่ไกลมั้ยไอ้คําเนี่ยเปลี่ยนตรุเปลี่ยนลงไปแล้วจนกูลาบ่เนาะมัมมี่โอเคเสียฮะไหนเว้ยจนไหนเว้ยนอกจ้าเว้ย โอเคสิฮะ next ပြောမှာကြည့်ကြည့်စေကြည့်ကြည့်ပြောအားကြီးကျင်လားဆရာကြည့်ကြည့်ဟာဟိုဒင်ဆန်ကလိုက်ကလေးဆရာလိုက်ကလုံးဝဟိုကွာလတီဘိုင်းကိုယူသွားထားတာပေါ့เนาะဆရာအဲ့ကြတော့ဘာဟိုတွေ့ရလဲဆိုတော့ခါကြတော့ဒီပြန်ရောင်းတဲ့သူတွေနေရာနေဆိုလို့ရှိရင်လက်ရှိဒီဟို โอเซเน่แบรนด์นี่เนี่ยရှင်ไล่လို့ရှင်จูจูมาအခက်ခဲတစ်ခုတစ်ချို့တွေ့ရတယ်ဆရာအရင်တော့ကတော့ဒီဈေးနှဲတာကိုထုတ်ဖို့ရဟိုလုံးဝမစဉ်းစားခဲ့ဘူးပေါ့เนาะအခုကြတော့ဟိုမားကတ်အနေထားအရာရောတခုတည်းဟိုတောင်းခံမှုရခက်တာရောကြောင့်မို့လို့ဈေးနှဲတာကိုထုတ်ဖို့ရစဉ်းစားတဲ့ခါမှာဒီ live out ก็นี่เว้ยตั้วตื่นดล่ะเสียเปลี่ยนตาตาပြောอ่ะมาတော့ live เนี่ยนามแอ่ออกมาเสียช่อได้ปิสิบาตะคู่มาไม่เอาだใบแม้นอกถ้านามแต่คู่มวยบ่าคุณน่ะโหโหอเมยยัวรู้บ่ารู้มวยได้นามမျိုးบ่เนาะนามแต่คู่มวยแม้ไอ้นามที่ live ก็นี่คว้ถั่วลาတော့ นอกจากดันซ่าตะคู่ตัวเราตีอ๋อมวยอยู่ป่ะอ๋อဟုတ်ဟုတ်စေไลฟ์ကိုဒီช่อยောင်းတာမျိုးလုံးဝမဖြစ်ပါစေနဲ့ไลฟ์ဒီဈေးမချော့ไลฟ์စတန်ဒတ်ကိုလိုချင်ရင်ไลฟ်ကစီးကြည့်မယ်ไลฟ်စတ်ထုတ်တော့နောက်ထစတန်ဒတ်မျိုးရှိပါသေးတယ်ဈေးနှဲငယ်ခြုံရဲဟာရှိမယ်အဲ့ဒါကနောက်ထနာမည်တစ်ခုဖြစ်ဟုတ်ဒါပေမဲ့ဘောင်းစင်ပေးတဲ့အခါမှာတိတာအောင် ไลฟ์ไม่ได้ไลฟ์မဟုတ်ไลฟ์ควอลิตี้မဟုတ်ဘူးခုနရှင်းမှာပြောခဲ့တယ်แมรี่ရဲ့တိုဟီလ်တန်တို့ဆိုတော့ကုမ္ပဏီကြီးတွေอ่ะသူတို့ရှင်မှာไฮคลาสအတွက်တစ်ခုရှိတယ်မီဒယ်คลาสအတွက်တစ်ခုရှိတယ်လိုးคลาสအတွက်တစ်ခုရှိတယ်အဲ့တော့ဘယ်တန်းစားကိုကြိုက်တာလဲကုမ္ပဏီကတော့ဟာဒီကုမ္ပဏီပဲကော်ပိုရိတ်ကဒီကော်ပိုရိတ်ပဲဒီကော်ပိုရိတ်အောက်ကနေဆင်းသက်လာတဲ့အဲဒီမှာမတူတ
formula ကတောင်းဆိုထားတဲ့ ingredient တွေရှိတယ်။ဒါပေမဲ့အဲ့ဒီ ingredient ကိုကိုကဈေးဆိုပါဆိုပါတို့ဝက်သားပေါင်းထုတ်တယ်။ Drive to Dimson ဝက်သားပေါင်းခဲ့တယ်။အဲ့ဒီဝက်သားပေါင်းဒီခါးသားနဲ့ပေါင်သားကိုပဲအဓိကသုံးပါတယ်။ဘာဖြစ်လို့လဲဆိုတော့ live မလို့ဟုတ် live ကနေနောက်ထပ်တစ်မျိုးထပ်ထုတ်တဲ့အခါကျတော့ခါးသားတွေပေါင်သားတွေမဟုတ်တော့ဘူး။အသားတော့အသားပဲအစီတွေအောက်တွေမဟုတ်ဘူးပေါင်သားခါးသားမဟုတ်တော့တခြားအစိတ်ပိုင်းကအသားတွေဖြစ်လာတယ်လက်ကအသားတွေဖြစ်နိုင်တယ်ကြောအသားတွေဖြစ်နိုင်တယ်ပိုက်တာအသားတွေဖြစ်နိုင်တယ်ဒါပေမဲ့အစီတွေအောက်တွေတော့မထည့်ဘူးသားတော့သားပဲသို့တော့ life မှာတုံးတဲ့ပေါင်သားနဲ့ခါးသားဆိုတာတော့မရဘူးအဲဒါလို့တော့ပြောရအောင်အဲပေါင်သားမှကြိုက်တာခါးသားမှကြိုက်တာဆိုတော့ life ကိုပဲတုံးမှာ life ကထုတ်ပေးတာပါ life ကပင်မကုမ္ပဏီကထုတ်တဲ့ဒီစီအဲ့ဒီစီဟဲ့ဒီစိတ်ကတော့ဒီစတန်ဒတ်တိုင်းလိုချင်ရင်ဒီဖြစ်မယ်အဲ့ဒီသွေးဒီဒီစီပဲအဲ့ဒီကိုတော့ပြင်ဒီမပြင်ဟုတ်ဒီမချော့ပြင်ဘူးဒီချော့ချင်ရင်ကားပေါင်းတော့ဟုတ်တယ်ဒီလိုချိန်ကြည့်မလားဝချိန်ကြီး brand weight တူတူပဲဟိုတုံးထားတဲ့စီရဲ့နေရာအနေထားပွာသွားတယ်လက်ကထွက်လာတဲ့အသားဖြစ်ခြင်းဖြစ်မယ်ကြောကထွက်လာတဲ့အသားဖြစ်ခြင်းဖြစ်မယ်အဲ့အသားရဲ့
quality mah kuat mana? Tahu tak? Ya, cukup juga. Kalau saya tahu mana, buat si semua mulu je, kau mulu je, kau tahu tu mah? Ada juga, ada lebih lagi ya. Oh sih. ที่ว่าส่วนยังจู่ๆอ่ะเพื่อสกุบไปตรงท่าราเสียยูยูงั้นจริงๆส่วนลูกศิษย์ว่าแต่ตั้งจอบไปเสียบ่เนาะยูไลฟ์มาตรงเนี่ยดิมซันจารองเพื่อลงวันนี้งั้นเพื่อสกุบไปจู่ๆตรงท่าราหน้าตั้งสิทธาไปอะไรเสียโอเคบางส่วนเลยจู่ๆว่าความวิธามาเวอเอ็มมาตั้งแต่วันนั้นงานยาวท้าวิโยก็มาตกุบไปขวาราว่าเสียแค่ท่าราวจู่ๆมาใจเดือด โอเคตัวการีอาคุยอาตาเจ็บดีๆไออาตาเจ็บดีพอทุกวิจารณ์งาส่วนเองมาเพย์ตรงเนี้ยอะไรไปเลยสิหรอไลฟ์ประส่วนส่วนเองมีประส่วนก็มาขวาดีเราตรงเนี้ยอะไรไลฟ์เอ้ยน่าจะมีอยู่ท่องเชนเนี่ยส่วนเองมันเจนเจ็บพิจารณาเลยเนี่ยงาเราโอเคไอ้แม่มันเจนเจ็บอยากทำดูไหนเราไม่ดูเลยอยากเราสิช่วงเราไปยังมาสิช่วงอยากทำดูไหนเรา แต่ขาเล็กจริงๆนะพี่ดาจริงๆพี่ก็ยาวนะพี่แต่สุดที่ช่วงนี้พี่ชอบยาวแต่ว่าที่ก็ยังตบตาบ่าวว่าเป็นยังจริงๆนะเลยนะเลยเลยโอเคกู๊ด next เยี่ยมเลย ฮัลโหลจ้าบาร์เรียวมาเลยดูบาร์เรียดูเมนี่จ้าบาร์เรีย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 จ้าบาร
ော့ဝတ်ထားပြီးတော့လောက်ကမှာလားအဘယ်ဟာမျိုးလို့ဝတ်ထားတယ်လို့ဒီဘာဖြစ်လာနိုင်လဲโอเคသူ့မှာနှမျိုးစလုံးရှိတယ်ကောင်းကျိုးလည်းရှိတယ်ဆိုးကျိုးလည်းရှိတယ်နော်ကောင်းကျိုးကဘာလဲဆိုတော့အမွေဆက်ခံပြီးတော့ပြောင်းလာတာပါဆိုတော့ရှေ့မှာရှိခဲ့တဲ့နာမည်ကောင်းတစ်ခုကိုအမိပြုလို့ရဟုတ်နော်ဥပမာ baby ပြောရရင်တို့နယ်ပယ်တစ်ခုကိုချင်းကတ်တဲ့အခါမှာအဲ့ဒီနယ်ပယ်မှာရှိပြီးသားကြော်ကြားပြီးသားအမိပြုလို့ရတဲ့နာမည်တစ်ခုကိုအမိပြီးတော့နောက်ထပ်နာမည်တစ်ခုကြောင်းငွေခွာတာအဲ့ဒါကရှိပြီးသား parent name ပေါ့နော်ရှေ့မှာရှိခဲ့တဲ့ parent brand တစ်ခုကိုယူလိုက်တဲ့အဲ့ဒါရဲ့အရေးကိုယူပို့ပြီးတော့သွားတာနောက်တစ်မျိုးကလုံးဝလွတ်လပ်စွာကွဲထွက်တာကွဲထွက်ပြီးတော့သွားလို့ရတယ်ဘယ်နဲ့သွားတဲ့အခါမှာကိုယ့်ရဲ့အရေးတွေကတကယ်ကိုပဲ TikTok ဖြစ်နေမှာရညာနဲ့မတူဘူးဘယ်လောက်ထိမတူဘူးလဲဆိုတော့သူများနဲ့မတူတဲ့အပြင်ငါငိုရှိခဲ့ဘူးတဲ့ brand နဲ့တောင်မှစင်တူရောမဟုတ်ဘူးတီချာဖြစ်နေတာဒါမျိုးကွဲထွက်သွားရင်အဲ့ဒါကတီချာနာမည်တခုဖြစ်သွားပြီလွတ်လပ်စွာ entrepreneur ဆိုတာအဲ့လိုလူမျိုးဖြစ်တာတကယ်ကိုပဲလွတ်လပ်လပ်ကွဲထွက်ပြီးတော့ဘာနဲ့မှမတူတော့ဘူးဆိုတာမျိုးဖြစ်နေပယ်ထဲမှာဒီနေပယ်ထဲမှာဒီ industry ထဲမှာဟုတ်တယ်ဒါပေမဲ့brand လုံးဝမတူပဲဖွဲ့ပြားထွက်လာတဲ့ဟာကကြတော့ feature ရက်တည်တာပါလုံးဝ individual brand ဖြစ်ပါတယ် entrepreneurial brand ဖြစ်ပါတယ်အဲ့ဒီခါကျရင်ဘယ်သူအမည်ကိုမှမပါတော့ဘူးဘယ်သူနာမည်ကိုမှမသုံးတော့ဘူးလုံးဝဖျောက်ထားပြီးတော့နာမည်အစ်တစ်ခုသုံးအဲ့ဒါမျိုးကပေါက်ပြီဆိုရင်တကယ်ကိုဟုံးဟုံးတောက်စိတ်ဓာတ်ဝင်ရောက်လာမယ်ဟုံးဟုံးတောက်ပြီးတော့တက်လာနိုင်မယ်ဟိုဘာမှမီခိုစရာမရှိတော့ဘူးမရှိတော့ပဲね feature ရက်တည်နိုင်တဲ့အခြေအနေတစ်ခုဒီရောက်လာပါလိမ့်မယ်ကြရတယ်မိကြရတယ်ဆိုကြရတယ်ဆိုရင်တော့နည်းနည်းတော့ကြောက်ဖို့ကောင်းမှာပေါ့နော်။ဟာတည်ကြတာပေါ့နည်းနည်းမဟုတ်အများကြီးကြောက်ဖို့ကောင်းအများကြီးကြောက်ဖို့ကောင်းအဲ့မှာကအစဆုံးကိုကြည့်ကိုလက်ကိုရဲ့ယုံကြည်မှုအကုန်အဲ့ထဲမှာထည့်ထားတယ်ထည့်ထားရတာပြောဖြစ်ကိုဖြစ်ရမယ်ငါဖြစ်နိုင်တယ်ဆိုတာမျိုးကိုဘယ်သူမီခုံမှမပါဘဲနဲ့ငါဖြစ်အောင်လုပ်မယ်ဆိုတဲ့အနေအထားတစ်ခုပါ brand လုံးဝအစ်တစ်ခုကိုပေါ်ထုတ်တာသူပါသူဟိုဆိုင်ဒီဇိုင်းကိုလူတွေကြိုက်ကြတယ်။ဆိုင်ဒီဇိုင်းကိုလူတွေကြိုက်ရဲ့အတွက်ဆိုင်ဒီဇိုင်းရဲ့သမီးလေးတစ်ချင်းဆိုတာကိုအားပေးတယ်။အဲအဲ့ဒါဆိုရင်သူကအရေးမလွတ်တော့ဘူး။အရေးမလွတ်တော့။နောက်သူကရှိလာ။အလားတူပဲဟိုသူ့အိမ်တင်
doing them on the jacket. Doing them, put it a Chinese jar on it. But to the millet sense of measuring, we are happy jack. I don't know, doing them at the me mono, as a ramu. Hey, now got no more, she needed that. I eat a jibu, a pair in it, a young like ramen to me. Okay, right? That's an answer you. Have you met? Don't want better to me, so you know. Be happy, the me at the meal. Better. Better. ดูดีตัวเกเรตัวนั้นเจ้าเนี่ยมาลงอ่ะมาป่ารู้ที่ชาลันเดตกูอ่ะนี่ตะลาครับอ้าวอะนี่ที่ชาลันเดตกูอ่ะนี่ตะลาดาบาสุดาอะเนี่ยลักษณะนี้ส่วนตัวที่ทุกคนไปเตลันเตลันเตตะบาที่จะว่าไปดูไปดูครับแล้วอ่ะไอ้ชาเนี่ยเราได้สัญญาณอะไรหรือเฮาเลยจนเนี่ยตัวอ่ะปูบิ๊ออันนี้กินน่ะนะบอดี้เกตัวอ่ะอันนี้ปูกินน่ะนะ อ๋อตัดชนะส่วนเวอร์ติคอลตัวละกันอันนี้กันอ๋อตัดชนะครับซึ่งเนี่ยตัวเกล้าบ่ไฮราร์คีไดตัวเกล้าบ่ฮอริซอนทัลยืนยืนนี่ตัวรอดมั้ยส่วนที่ที่อ่ะอเส้นลาตัวนี้ไล่หน้าจังรู้อเส้นลาตัวจริงอเส้นลาไล่หน้ารู้เจียวบ่เข้าดอกกูอ่ะกูลั้นจ้องอ่ะอารมณ์เนี่ยตะเบี้ยนี่แต่แม้ดีเนี่ยแหละตะเบี้ยนี่ขึ้นนี่ขึ้นนี่ขึ้นได้ด้วยไอ้เฉยมาเว้ยกูทูพ่อรอ ทูพ่อได้คํามาฮอริซอนทัลอ่ะอันนี้ปูญาติคอลการ์ก็อันนี้เนี่ยล่ะอ๋อๆๆแล้วแม้อะไรไอ้ชาเชลงอยู่เนาะฮอริซอนทัลยอบาดี้เกยอนักคู่ลงโหลกออกมาเนาะยังมีบ่าวตะมีอาจารย์เนเน่โตนี่ลูกเนเน่เลเสียบีเมบาล่ะว่าว่าดิอะไรไอ้ชาเชลงแค่ทีจ้าลงสิฮอริซอนทัลยอบาดี้เกยอนักคู่ลงลงโหลอาจารย์เอาดาบ่เอาดาบ่ brand ตัว extend ลงต่อมาสุดท้ายคําเราดูดิโหเป็นญาแท้เอา 4x4 horizontal vertical เนี่ยมันก็ 360 เนาะตะคาก็ตะปัดลงเลยนี่มากูคิดไปปองซุครับๆครับครับจ้าล่ะมีจะเปล่าจ้าล่ะ ดูนี่ลูกดีมาหน้าถองหน้าจ้าล่ะดูนี่ลูกจะกูပြောได้ตังค์ก็จ้าได้ล่ะลูกครับจ้าได้สิครับโอเคครับโอเคเน็กซ์อามีอยากชี้เลยเนี่ยโยมอ่ะเอ้มันนี่ญาเยรนาที่แฟกายหมองหินนี่ดูบ่เปีย Individual branding multi brand multi brand multi brand brand multi brand Individual brands are Individual brand, individuals, they were who are each up to be general, they were. Multi, they were. Amyai bounds of kiddies, rather. A part of one. Individual brand of Mala, Multi Loma. Multi at the board of our, Panamasu, when Sane, Pamsanine, Nai left it there. Individuals are not in the new way. ဒီတမျိုးတွေပဲရမှာတဏ္ဍာမြ။ဟင်။ဟုတ်။ဇေအဲ့ကြတော့လေခုနဟိုအင်ဒီဗီဂျူအယ်ဘရန်အောက်မှာနောက်ထပ်ဘရန်လုံးလို့ရတယ်ဆို။ရတယ်လေ။အင်ဒီဗီဂျူအယ်ကအင်ဒီဗီဂျူအယ်ခွဲထွက်သွားတာတစ်ခုပဲ။ခွဲထွက်သွားပြီးတဲ့အခါမှာအဲ့ဒီအောက်မှာနောက်ထပ်ဘရန်ကြီးလာအောင်ပါပေါ့။လာပေါ့။အဲ့တော့အင်ဒီဗီဂျူအယ်ဘရန်တစ်ခုတိဆောက်ဖို့ကငါးနှစ်ကနေ15နှစ်လောက်ထိကြာ။
Individual brand ခုပြောပြီဆိုရင်သူကမိခင် brand ကြီးခွဲထွက်လာပြီခွဲထွက်လာပြီးတော့ကျွန်တော်တိချရက်တီရောမှာပါအဲ့တော့အစပိုင်းလေးမှာတော့ကျွန်တော်စောင့်ရှောက်တဲ့အနေနဲ့ဒီနာမည်လေးကိုတွဲပြီးသုံးခွင့်ပြုပါဆိုတာမျိုးပြောကြတယ်ဆိုပါစို့ဗမာပြည်မှာအမြဲတမ်းထင်ရှားခဲ့တဲ့
ลูเปลี่ยนတော့ဗရမညာဆိုတဲ့တွေးစီအကြောင်းပြောပြလူเปลี่ยนတော့ဗရမညာဆိုတာတကယ်ကိုနာမည်ကြီးခဲ့သေးလဲကြီးသူနဲ့ခစ်ပြိုင်ကပါလဲဆိုနဝရရေစင်တွေးစီတကယ်ကိုဘာမှပြီးတဏ္ဍလျာမှာဥစ္စာအများကြီးတုံးပြီးတော့ကျောညာတွေလိုက်ရေးတဲ့ခစ်နော်ကျောညာဆရာပကြီးဆရာအနားမှာသူကမွေးထားပြီလားကြီးတဲ့အဆောက်သူသူတစိမ့်ရှိရမယ်နဝရရေစင်တွေးစီ อินดิวิชวลคิดဒါပေမဲ့သူပါလှုပ်လိုက်တယ်မာတစ်ခုလှုပ်လိုက်ပြီတမျိုးပဲထုတ်တာနဝရရေစင်တွေးစီရလွန်ဘာမှမထုတ်ဘူးကြောင်းနဲ့စီရလည်းမြင်တယ်တကယ်ကိုပဲမြင်တယ်ထုတ်လိုက်တဲ့အရွယ်စားလည်းတည်တည်လေးပလင်းတည်တည်လေးနဲ့ဈေးနည်းနည်းလေးနဲ့သူဟာသိဖိုးတန်တာပဲဆိုတာပြောင်းလှုပ်လိုက်ဟုတ်တယ်တံပိုးကြီးတယ်အဖိုးတန်တယ်လူတိုင်းမတုံးနိုင်တဲ့ခါကျတော့ဒီနေ့ နဝရရေစင်ဆိုတဲ့ဟာဘယ်သူမှတောင်မသိတော့ဘူးနဝရရေစင်ခက်ကာလကိုမှီခဲ့တဲ့လူကြီးတွေကိုမေ့ကြည့်ရင်မန္တလေးမြို့မှာရှိတယ်မန္တလေးမြို့မဟုတ်ပါဘူးမြန်မာပြည်တနံတလျားမှာရှိတယ်မြို့ကြီးတွေမှာဆိုင်းဘုတ်လိုက်ရေးတဲ့အလုပ်ကိုနဲ့ကိုစမ်းတာဆိုတဲ့ဒီလိုအများကြီးသူဆိုင်းဘုတ်လိုက်ရေးပေးတာဘာလို့လဲဆိုတော့နဝရရေစင်ကပုံစံတစ်ခုတည်းပဲ 1 logo เนาะโลโก้ตะคู่เด้อก็ไปตรงน่ะไอ้โลโก้เนี่ยแหละดูนามเปลี่ยนออกลงอยู่ไล่แกตะเกเลยนามเปลี่ยนจี้เด้นามเปลี่ยนจี้ล่ะไปแม้ดูอายยี่ห่าวไว้ไม่ตรงไทบุโพไปทําไม่กုံตัวได้ผัดติตู้เนี่ย marketing strategy กว่าช้าตัวได้ประมาณไอ้อแค่ๆโหตู้จုံไล่อ่ะเลยจုံပြီးတော့ဖြစ်မလာတော့အဲตู้နောက်มากัดပြီးไล่လာတာကခုနလူပြန်တော့ဗရမညာဆိုတာပါလာလူပြန်တော့ဗရမညာตู้เนี่ยရှင်ရင် ရှင်နိုင်တယ်ပကုန်းချင်းရှင်နိုင်တယ်တွေးစီဒါပေမဲ့သူ့ကြတော့ဘာပြဿနာဖြစ်လာလဲဆိုတော့ညီကိုချင်းနေရာလူကြတယ်သူကလည်းလူပြန်တော့ဗရမညာကိုကလည်းလူပြန်တော့ဗရမညာဆိုပြီးတော့အမွေခွဲလိုက်တဲ့အခါမှာပြဿနာကြီးကျက်လာပြီးတော့မရတော့ဘူးဘယ်သူမှမရတော့ဘူးဘယ်သူ့ကိုမှအားမပေးကြတော့ငကားကွာဒီ brand ချင်းချင်းညီကိုချင်းချင်းတတ်နေကြတာတော်ရီမွယ်ဘူးဆိုတာမျိုးတွေဖြစ်သွားလူတွေရဲ့စိတ်ထဲမှာအဲ
ဒီနေ့ TW ဆိုတဲ့နာမည်တစ်ခုကြားလာဖို့အတွက်တော်တော်လောက်ခဲ့ရတော်တော်လောက်ခဲ့ရအဲ့ဒီဟာမရခင်စကြမှာဟိုသားတို့တမီးတို့ချွေးမတို့ဆိုတဲ့နာမည်တွေတက်ပြီးတုံးကျင်ကြဘသူကစလောက်ခဲ့လဲဆိုတော့ဒေါ်ရှိမှာစအဲ့ဒီကနာရှိတယ်ဒေါ်ရှိသမနဲ့ဘုရားမှာလည်းကဲ့ရမှာဒေါ်ရှိသားဦးစိမ့်မောင်ဆိုပြီးတော့ထွက်လာဒေါ်ရှိဆိုတာယူအကြီးကြီးတာလေ သားဦးစိမ့်မောင်ဆိုတာကိုဒေဒီလီရေးတာအဲ့တော့အလဲတဲ့တဲ့ဟာဒေါ်ရှိနဲ့သမီးဆိုတာဖြစ်လာတယ်ဒေါ်ရှိကဒေါ်ရှိသူသမီးနဲ့သူနဲ့ပေါင်းပြီးတော့ဒေါ်ရှိဖြစ်နေဆက်ပြီးနေခဲ့တယ်ဟိုဘက်ကခွဲထွက်သွားတာကဒေါ်ရှိသားဦးစိမ့်မောင်ဆိုပြီးသမနဲလို့ငန်းကိုပဲခွဲထွက်သွားခဲ့အဲ့လိုခွဲထွက်သွားမှသာဦးစိမ့်မောင်ကလည်းဦးစိမ့်မောင်သမနဲဆိုပြီးတော့သူမလုပ်ရဲဘူးမလုပ်ရ
ပါပါကွာမင်းနာမည်မင်းထူတော်မင်းနာမည်လောက်ပါလားသူကမျိုးမလောက်နိုင်တဲ့အခါကျတော့ဒီနာမည်ကိုပဲအမိပြုတယ်အမိပြုပြီးတော့ပွားထုတ်လိုက်တယ်ပွားပုံပွားနီးမှန်ခဲ့ရင်တော့ကိုယ်နာမည်ကအင်ဒီဗျူအယ်အောက်မှာနောက်ထပ်ဖြစ်လာမှာလေညာကြီးပေါ့ပွားပုံပွားနီးမမှန်ခဲ့ရင်တော့ပြဿနာတွေရှိတာပေါ့ညာကြီးပဲညာကြီးပဲဒီရှင်းရမယ်ပြဿနာညာကြီးအလားတွေပဲအိမ်ရှင်မငံပြားကြီးမန္တလေးမှာတစ်ချိန်လုံ
generation ဒီကိုမရောက်ဘူးအချင်းချင်းမျိုးမောင်နှမတွေဟိုကလည်းအင်ရှင်မဒီကလည်းအင်ရှင်မအင်ရှင်မအဲ့ကြသူကဘာလုပ်တော့ဆိုတော့နည်းနည်းဖွဲလိုက်တယ်ဟိုဘက်ကကြောင်မဲတီဘောလာရှိုးဆိုတဲ့ရှမ်းမြောက်ကိုရောင်းတဲ့အင်ရှင်မဒီအကိုကြီးရဲ့အင်ရှင်မဖြစ်အဲတခါဒီဘက်ကဟိုအညာရီတမှာရောင်းတဲ့အင်ရှင်မဒီညီငယ်ရဲ့အင်ရှင်မဖြစ်တယ်အဲဆိုတာမျိုးအဲ့လိုခွဲထုတ်ပြီးတော့အင်ရှင်မပဲရောင်းကြရတယ်နောက်ပိုင်းကျတော့တယောက်ကအလျှော့ပေးလိုက်တယ်တော်ကြီးကမလုပ်တော့ဘူး။ဒါမလုပ်တော့မင်းမဲလုပ်တော့တယ်။အဲ့တော့တကယ်နာမည်ကောင်းနာမည်နဲ့အလုံးနဲ့လည်းအမတန်ကိုက်ညီတယ်။အင်ရှင်မတိုင်းငံပြာရီသုံးကြတယ်။အဲ့တော့ငံပြာရီသုံးခြင်းရင်အင်ရှင်မကိုတရီရတာ။အဲဒီလိုမျိုးဖြစ်သွားတယ်။အဲ့အဲ့နာမည်နဲ့
ဒီစီနဲ့ကိုက်နေတာကိုကိုက်နေတဲ့ခါကျတော့ဒါပေမဲ့အဲ့ဒီဟိုဝေချမ်းရေးတွေမမျှတာတဲ့ခါမှာအဲ့ဒါလည်းဘာကြောင့်လဲဆိုတော့မြန်မာမှုကြောင့်မြန်မာမှုပြုလိုက်ကြတယ်မြန်မာတိတ်ဆန်လုံးကြတယ်ငါတို့ဟာမိသားစုငါတို့မိသားစုတွေမှာမိသားစုချင်းချင်းပဲဖြည့်ရှင်းမယ်အဲ့လိုဖြည့်ရှင်းဖြည့်ရှင်းတော့မနိုင်တဲ့ခါကျတော့မနိုင်တဲ့လူကလုံးဝအစော်ပေးပြီးတော့ဇီရိုဖြစ်သွားတယ်ဒါကြောင
Go Midazu. Time may be Roma. Bear the Zay, pay how Maru Ian way you may. Way you be the Kama. Ari, way you look while are a line extension over you may. You let Kama, they will drama today. But that mamma. That's not how we do it. Sydney, she and a mabo didn't have a do it. Ubri, ya, hanging mamma, Pion, look how we do. Malay Dar, oh ya, made our own Maria, Dar on Nile Dread. So we do. Paging the passway, a sorry, a quetta. He did a quetta. The major main brand year, Alma, branch Benacusi Bame, eh? A branch Benacua, bear branch up to do who's on, we do, but do Tolo Mava. ดูลงมาเปียวตั้วมาเอลุวามาขึ้นเอลุลงมาเปียวเลยอ่ะอุบมาสุบาสุอองตมารีอองตมารีเยอะเอามาอองตมารีสุดะเอามานโกร้องอองตมารีอองตมารีบาลุดาเลยชุยตั้นเส้นลงเอ้นาวดูเขาอองตมารีใส่ชุยยะระนาสุบิรอโตล่ะใส่แลปาบิชุยแลปาบิยะระนาแลปาเอ้ไอ้เทมาเป้ชั้นใส่ตาเลยคาจารอแกตะมีอจีเยตะมีจีอ่ะแม้ชุยอบังกองเนี่ยอลุกูเลุเฮ ช่วยไปไม่ยอมช่วยเกษตรด้วยไปนี่ไปนี่ไปนี่ทุกทีอันตรายเนี่ยช่วยไปไม่เอาแต่มีที่อยากเอาไปลงเลยแต่มีอีกแล้วก็สิ่งละสิ่งยังสิ่งยังเนี่ยลูกก็ลูกเองเอ้สิ่งนี้ลูกเองดีกว่าเนี่ยเทียบผมไม่มาพูดอะไรสักอย่างหนึ่งอันตรายเลยอันนี้ลูกเข้าในเลยก่อนอะไรก็รอแบรนด์ก็เอ็กซ์เทนลูกเองข้ามาที่สีมีโอซานเนี่ยไปด้วยอันนี้มาเข้าหู ดีอะไรดีจะมีว่าดีดีอะไรทำไว้ทุกอย่างแล้วก็อะไรทำไว้ทุกอย่างเงี้ยอะไรทำไว้ทุกอย่างส่วนตัวที่ทำเอาเป็นเองมาจะทำดีจังอะไรแบรนด์เนี่ยจะทำแบรนด์เนี่ย problem ที่มาดีเนี่ยเต็มจ้าผู้ชายเลยใช่ไหมแต่problem of the brand ใช่ไหมแต่คุณมาไม่เปล่ามาเปลี่ยวเราอะไรแบบนั้นน้องไปใช่ไหมถ้าหูที่ชาติเนี่ยนี่เราไม่เห็นด้วยดีเนี่ยจะเปลี่ยนแค่ไหนแบรนด์คุณที่ชอบเชนบาลีลงมาเลยเราเว้ยที่ตัว หลายรูปแบบแบรนด์ไดเรกชันมาพิจารณาเอาไปลูกค้าเวมเลยสุดาวที่เจ๊จิ้งลูกน่าสนใจมากแต่เบื่อท่าละเอ็กซ์เทนชันลูกค้าเต็มยาด้วยแบรนด์ไอดีเต็มยาด้วยไอรูปเคลียร์เต็มหน้ามาแต่ตอนนั้นเต็มแต่ทำมาดูยูดิไซน์เข้าถูกปะกูลงเอาเข้าเจเน่ลงงานที่เดลี่อยู่ซึ่งมองมาลูกเจเน่ส่วนอ่ะสาเรียเป็นยังเส้นเส้นบีเส้นเดียร์จารีบางส่วนจีเอากันนี่เข้าถูกปะ ตอนนี้ยี่ยี่เอากันนี่เพื่อเช่นนี้ส่วนนี้ทีนี้ไลฟ์มาจู่ๆสวยลงนี่เลยอ่ะคุณเนี่ยดูอาปีทาร์เร่ไม่ยัวสุดเลยฮะว่าจังว่าไอ้โรงงานนี่ไลฟ์เยอะโรงงานกวยทุกคนไลฟ์มาหกไลฟ์เงาปีเยอะตัวมันลงเนี่ยไม่เอาไลฟ์กับเดมซันยาวนะเดมซันสุดาเดมซันเอ๊ะคุณภาพดีกว่าตั้งแต่ไหนนะที่ไลฟ์เอ้ยอะไรนี่จะขาดเราจะมีโอทุกเช่นนี้เลยเดมซันเซคันด์ ควอลิตี้ทุกชนิดเลยเขาเลยอยากทำให้เมื่อไรไลฟ์เขาเลยไม่อยากหรอกเราใช้อินดิวิดวลไอดีทุกคนไม่อยากหรอกอินดิวิดวลแบรนด์ทุกคนไม่อยากหรอกอะไรแบรนด์เนี่ยไอดีไอไอเดียบาร์เลยสุดอุบลีเยอะอะไรแบรนด์เนี่ยอุบลีเยอะดีพอตัวเราโอ้เดมซันเนี่ยดูไลฟ์เยอะเดมซันเราง่าส่วนเลยโอ้ไม่เผยไปตรงไหน ที่ช้อปปิ้งที่ช้อปปิ้งรู้ยากที่อะไรปูยูรู้ไม่ยากตัวสีปูยูมาไม่เข้าโอ้ยันน่าจะกันเนี่ยพี่เอ๋ทางด้านเจ้าทางด้านเจ้าตึ้งด้านเจ้าสุรานุตึ้งเจ้าไก่เนี่ยรู้ว่าทางเจ้าไก่รู้ไม่ยากตึ้งเจ้าไก่ทางเจ้าไก่รู้ไม่ยากทางเจ้าไก่เนี่ยรู้ว่าเลยโบ๊ทไก่รู้ไม่ยากไอ้ที่รู้ไม่ยากตามมาเฉลี่ยสุดที่ได้แต่เราดีเนี่ยไปดีดีมาเลยแบรนด์คู่ที่เช่าได้ขามาแต่เลสอะไรสักเรียกผู้เบย์เบลเลอร์ แบกเร็กมาลงมาบาสเราคู่กูจะพิจารณาสัมผัสยังไงที่หาดีดีด้านนี้เขาไม่เสนอเราถ้าแบรนด์คู่ไม่อยู่เนี่ยไม่อยู่ก็อะไรแบรนด์เนี่ยสแกนคลาสวิสิโอทุกอย่างดิลูเว็บเชีย
Yabila money ni e me jene me gon ye api ya e la. Next. ကိုနိုင်သူတော့မှာကဲတော်လောက်ပြီးထင်ပါတယ်ဒီနေ့ဖို့တော်လောက်ဆိုရင်ဒါပါပြီနောက်နေ့တွေနောက်နေ့တွေမှာလည်းကြာပါသေးတယ်အဲ့တော့မနေ့ကပိတ်လိုက်တဲ့အတွက်ဒီနေ့အချိန်နည်းနည်းပို့ယူရတာပေါ့နော်မနေ့ကတည့်ရပိတ်ပြလိုက်တဲ့အတွက်တောက်ကြာစနေနေ့ကနေစနေနေ့ကနေရပဲရှိတော့မှာဆိုတော့ဒီတပတ်စာပါနော်ခရင်နောက်ပတ်တရားရရှိပါအဲ့ဒါပြီးရင်ဆရာကြီးထွက်ပါမယ်ရှေ့တပတ်ဟိုမတည်သေးဘူးလေမ
ตีอย่างเนี่ยด้วยมาที่พอลาบาลิเมะตะนี้ตีอย่างเนี่ยมันไม่ผ่านตีอย่างเนี่ยตีอ่ะละได้คําจูจองเปล่าบาเมะโอเวอร์ซีทริปตั้วมาบาตั้วเย็นเนี่ยแหละควอรันทีนวินนี่แหละเฉยนี้มาอะคูโหลเวออนไลน์ก็นี่สาเต็นนี่มาครับโอเวอร์ซีคีย์ถั่วตั้วเลยมาสามเต็นเนาะรู้หมดแต่ว่าสาเต็นอ่ะแม้เฉยอ่ะเลยยังไม่ยောက်นี่เนาะดาไม่เต็นน่ะรู้หมดแต่ว่าตีจ๋าอะไรที่กูก็รอชื่อบาลิเมะอะเราเลยจะเราจูเปล่ามาจูเปล่ามาญังกูม
tin ye yau la de so yin de da tin ma ma lo lo ma le u ba si phat kwa twa bi ku ba ko yau de a ton so le yin si de chain na na yi che ma ko ba na na yi pi lo tat san ya de khu ya me na ni ya me hu de yau bi so da ne da sa bian bian lo ya de kai cha da online ma tin yu chin ye a ta che online ni tin pe chin ye a ta che ka a la a lo lu ri we ni lai me to do a khu lo be တပီခွဲလောက်ပဲဝေးတာမျက်နှာစာနဲ့ကိုယ်နဲ့တပီခွဲလောက်ပဲဝေးမှာတကယ်တမ်းတော့သူကဒီမှာရှိမနေတော့ဘူးဒီထွက်သွားတဲ့ခါမှာအဝေးတနေရာကိုရောက်သွားပြီနိုင်ပါအောင်ညာစီထောင်ချီဝေးသွားနိုင်တယ်သို့တော့ဒီ screen ပေါ်မှာတော့တပီခွဲထက်ပိုပြီးဝေးပါမြင်နေရမှာပါပြောနေမှာပါရှင်းနေနေမှာဒါပေမဲ့အဲ့ဒီကြာရင်တော့အခုလိုကင်မရာမျိုး setting တစ်ခုလုံးလုံးမှာမဟုတ်တော့ဘူး web camera ဒီကကွန်ပျူတာမှာပါတဲ့ web camera နဲ့ပဲအလုပ်လုပ်မှာဖြစ်တဲ့အတွက်ဒီလောက်တော့ကြီးကြီးလင်းလင်းဖြစ်ချင်မှာဖြစ်မှာလင်းအောင်လည်းတော့လောင်းချင်မှလုံအောင်ပါပဲဒါတော့ရှိနေအဲ့ဒါကလည်း25ရက်နောက်ပိုင်းမှာပြန်လာမှာပါပြန်ရောက်တော့ပြန်ရောက်လာမှာအားဒီ trip ပါတခါတည်းထည့်သွင်းစဉ်းစားထားရမယ်အရေးပိုင်းတွေအတွက်ပါကျွန်တော်ဒီက12ရက်17 12လောက်ကစပြီးတော့ထွက်သွားမှာ25 26ကျမှပြန်ရောက်တော့ဒါမှအဲ့ကြားထဲမှာရှိနေတဲ့ရှိလာမယ်စာတင်ရည်တွေလည်းတက်နိုင်တယ်များမပြက်ကွက်အောင်ကျွန်တော်ဒူလာပို့ချပါမယ်။ Okay. See you. Bye bye. Good night. Happy New Year. Happy New Year. Happy New Year ပါဆရာ။ Yeah, but as in the net. ဟောဆက်ကိုဆိုင်မှာအပြေးပါနော်။ဘာမှမဖြစ်ဘူးကျွန်တော်ကျွန်တော်ကို6ခွဲအထိစောင့်ပြီးပါ6ခွဲမှကျွန်တော်အရောက်လာပါเนาะပါပီပါပီပါပီ stop sharing